มิงลาบ้าอารมณ์แม่มิงลาบ้าGood evening มิงลาบ้าลูกน่าสาวไหนแม่เนาะฮะมิงลาบ้าข้อแม่ไหนก็ไม่ตุยอะไรบุฮะเนเน่ตุยอะไรมิงลาบ้าฮะแม่สุนันดามิงลาบ้าสิ่งแต่จ้าละขนาดที่แต่เนเน่แต่เราได้เจอซงไหมแต่เราได้เจอซงไหมฮะแม่เมี่ยเมี่ยเอมิงลาบ้าฮะJack Clean Angel มิงลาบ้าเชลโลมิงลาบ้าซาจิโกมิงลาบ้าฮะนั่นเมียลีจะช่วยเหลือจ้าหรอเช่นเมียอย่างนี้ซิงจอตัวมาสู้ลุเนาะจอตัวไหนเนี่ยจอตัวอย่างเนี่ยซิงมาเก่าเนี่ยเนาะฮะซูอิโมมิงลาบ้าฮะนายโยมิงลาบ้าส่วนพี่มิงลาบ้ามองนี่ฮะแม่เชลล์มิงลาบ้าจีซูบ้าฮะอีอามิงลาบ้ากับยามิมิกับยามิมิอ่ะมันเนี่ยทอฟแฟงเนี่ยมาฟงบีปังเตเนี่ยจูเวลเนาะไอ้ดับปงลีจูไลเดโหไนด้าอ่ะเนาะแม่ไนด้าเนาะทีมงานไนด้าป่ะทีมงานไนด้าซึ่งดับปงลีไลจีอ่ะตะชู่ริยาจ้าเนาะกูเนี่ยโหอันนี้อเมเยได้ลีเอนเกจลงได้ลูกริบาริยาจ้าเนาะกูอ่ะอะกาวนี่โหไม่มีเนี่ยนอกพี่เอเนจีวอล์คเทียลูกริสอตะชู่อะกาวนี่อ่ะไม่มีเนี่ยขาจ้าเนาะลีอะห่าโมลูกว่าเฮาไคเซมมิงลาบาแคอะมิกามิงลาบาเนาะเฮาพโยอี้เงมิงลาบาดานำแม่บลูถั่วแลไม่ติฮะซายเวมิงลาบาอีเอปริลมามิงลาบาเมลีมิงลาบาฮะตีเลเยมิงลาบาเนาะไซชูมิงลาบาอีชอมิงลาบาไอ้รอไซดีนี่ก็จ้ะรอโหไลฟ์เซสชั่นนี้ตะคู่โหลงแม่ป้อเนาะลงแม่สร้าปีเก้เลยตอตะลิ้นลาภีกู้เยนี่ก็รอซับโหอาจารย์ป้อเนาะท้องแต่อันใดที่ဥษาเยดีลาภีนี่เยเอฟเฟคดิเยตะชาဥษาดิเยပြောချင်တာเนี่ยอธิกะก็รอไอ้เนี่ยย่าได้ดีสปิริตชวลคอนเนคชั่นป้อสปิริตชวลคอนเนคชั่นก็รอไอ้เนี่ยก็อธิกะก็รอดีวิสารีบักกะปอเนาะวิสารีบักกะย่าได้คอนเนคชั่นเนี่ยซิงก็นี่ပြီးတော့ပြောခဲ့တာပေါ့เนาะအဲ့တော့ပြောခဲ့တာပေါ့အဲ့တော့ဒီနေ့ဒီစနေတနင်္ဂနွေတွေကနှစ်ရက်လုံးတော့အတော်တော့မအားဘူးမအားပြီးတော့နောက်ပြီးတော့ဟိုနေ့တွေကဆို energy walk ထဲကလူတွေတည်ရဲ့အတန်းနေပြီးရတယ်အရန်နောက်ကြတာရဲ့ client appointment တွေက client appointment တွေကအရန်နောက်ကြတာရဲ့လေပေါ့เนาะအဲ့ဒါနဲ့ဟိုတခြား post တွေပါလေလည်းမတင်ဖြစ်ဘူးပေါ့အဲ့ဒါနဲ့ပထမဒါကိုစဉ်းစားတယ်အဲ့ဒါမနေ့ကမှ idea ရတာပေါ့နော်မနေ့ကမှအဲ့ဒါမို့လို့ဒီ announcement လုပ်တာတောင်မှဟိုအစောကြီးမလုပ်ဘဲနဲ့နေ့လေ12နာရီတနာရီကြာမှတက်သွားတာပေါ့နော်နေ့လေ12နာရီတနာရီမှတက်သွားတာ။အော်ညကျရင် live လုပ်မယ်ဆိုတဲ့ဟာပေါ့။အဲ့တော့မနေ့ကစိမ့်ရနေပြီးတော့ဟုတ်အမတ်အေးမြင့်ဦးကျေးဇူးတင်ပါတယ်။စိမ့်ရနေပြီးတော့အလှူလေးတစ်ခုသွားလုပ်တယ်ပေါ့နော်ဒီရန်ကုန်မြို့ပြင်ဘက်မှာပေါ့အလှူလေးတစ်ခုသွားလုပ်ရင်းနဲ့အဲ့မှာလမ်းမှာကွက်ကိုပဲပေါ့နော်တွေးလိုက်တဲ့အတွေးလေးတစ်ခုရှိရဲပေါ့အဲ့အတွေးလေးတစ်ခုကိုပြောပြချင်တာနဲ့စိမ့်ရနေပြီးတော့ပထမတော့ team ကိုပြောသေးရဲ့ဟိုဗီဒီယိုတွေဘာတွေကတော့ရိုက်ဖို့ရှိတာပေါ့နော်ဒါပေမဲ့ဗီဒီယိုရိုက်တာကြတော့စိမ့်ကတေချာရိုက်တဲ့အခါကျတော့ဟိုဘယ်လိုပြောမလဲဒီဗီဒီယိုအဖွဲတွေကိုချိန်ရမယ်ဗီဒီယိုသွားရိုက်ရမယ်ဆိုရင်ဒီ concept ကပြောဖို့อ่ะကြာမှာလीကြာမှာဆိုတော့အဲ့တော့အတန်ဖိုင်မဲဟိုဟာပဲ podcast ပဲလုံးဝမလားပေါ့ audio ပဲလုံးဝမလားဆိုပြီးတော့မှမထူးပါဘူးလို့ဟိုဟာညဘက်ကိုပဲ live လုပ်လိုက်တာပို့ပြီးတော့အဆင်ပြေပါတယ်ဆိုပြီးတော့ဟိုဟာပေါ့เนาะ live session လေးလုပ်လိုက်တာပေါ့လုပ်လိုက်တဲ့အခါကျတော့ဒီနေ့ပြောမယ် live session ကတော့ the power ပေါ့အဲ့တော့ဒီနာမည်ကိုလည်းမနှက်ကမှာပေါ့เนาะစင်စားရင်စင်စားရင်းနဲ့ဒီပါဝါဆိုတဲ့ဟာကိုပေါ့ဟိုကြိုက်သွားတာပေါ့နော်ခဏရင်တော့ဆေးလေးတလုံးလောက်ဝင်လာအောင်မယ်အခုတော့အစုတ်တရားလည်းတိတ်မကောင်းဘူးနော်နည်းနည်းထိရယ်ယာလီဥလူရောက်လားဘာလားတော့မသိဘူးအော်ဒါပေမဲ့တခုတော့ရှိရယ်စိဒီစနေတနင်္ဂနွေမှာ energy healing မှာကျန်းမာရေးကိစ္စတွေလောက်ထားတဲ့အခါကျတော့အခုကဖျားတဲ့လူတွေနဲ့ဟိုချွဲထွက်တဲ့လူတွေနဲ့ရင်ဘက်မကောင်းတဲ့လူတွေနဲ့ဒီနှာစီးလန်းဟိုအသက်ရှူလန်းကြောင့်မကောင်းတဲ့လူတွေအများများနေတော့ခါလေကြရင်မတိမတာနဲ့ကိုယ်အဲ့လိုမျိုးလေးတွေတော့ connect ဖြစ်တတ်တယ်အဲ့စနေမနေ့စနေညလုတ်ပြီးကြတယ်ကမနေ့ကညတယ်ကနည်းနည်းလေချောင်းရားချက်နေရပေါ့နော်ဒါပေမဲ့ anyway ရပါတယ်ဒါတွေကကိုယ့်ကို healing ပြန်လုပ်လို့ရတယ်ပေါ့အဲ့တော့ဒီဘာပဲပြောပြောစနေတနင်္ဂနွေထဲမှာဟိုနေကောင်းသွားကြတယ် healing session ပြီးမှတယ်တချို့တော်တော်များများတိတိတတ်တာကိုချွေးရင်ထွက်သွားတယ်ပေါ့သွားတယ်ဆိုတဲ့အတွက်လည်းဝင်သားပါလေအဲ့လိုပဲ healing လုပ်ရင်တော့နည်းနည်းလေးတော့တခါလေကြာရင်ဘလို connect လုပ်လိုက်မိမှမသိဘူးပေါ့เนาะကြံခဲ့တယ်မနေ့ကညပြီးတဲ့ကလေเจ้าကနည်းနည်းတမျိုးဖြစ်နေရယ်ပေါ့เนาะအဲ့တော့စကားပြောလို့တော့ရပါတယ်အော်ဒီနေ့အတန်နည်းနည်းတမျိုးဖြစ်နေရင်လည်း
เออหกหกเจ็ดเนี่ยเนเน่ที่แข่งไปมาแล้วเนาะเออเซ็งโน่เลยทีนี้จ้ารอ the power ป่ะเออ power สุรากาเซ็งอ่ะคือสับปีบยบยารอมเองป่ะเนาะสับปีบยบยารอมเองสุรโหอารมณ์เลยเนเล่เลยดูมีอันนี้สุรเลยยบยาไล่ป่ะไม่ตุ้มยาเฉยเนี่ยเลยยังไม่พิองเฉยเลยป่ะเนาะเออที่ power สุรเนี่ยหาป่ะเออ power สุรเนี่ยหาเซ็งโน่เลยหก anti zone มิงกลาบ่ะหก power สุรเนี่ยหากูเซ็งโน่เลยอ่ะนะคะแล้วสุกันหน้าไหลได้หกเดี๋ยวไอ้สายอ่ะลุกไปหายังมาเพราะว่าบ่เนาะ power สุดได้หาโอ้สิ่งนู่นเลยอะเงี้ยเงี้ยกระเดียบ่เนาะเงี้ยเงี้ยกระเดียก็จ้าบูจ่าเลยบ่อมิวมิวบ่ที่สกัลลงอ่ะอังกฤษสกัลลงแม่พิพิโหเมียนมาสกัลลงแม่พิพิโหลู่ท้ายเนี่ยอทูตะเลยินนี่แหละสกัลลงบ่เนาะอ่ะឧបมา power รู้อาชีเยรู้อ่ะตัวตะคุกๆชื่อนี่เยรู้ซะทะเพิ่นบ่เนาะ power นี่อมายที่เว้ยโหอทูตะเลยินนี่จ่าเลยบ่เออยินนี่จ่าได้เฉยมาตะชู่เนี่ยก็เนาะดิพาวเวอร์ဆိုတဲ့ဟာကိုစိတ်တို့ရဲ့ live value တဲ့မှာလဲပေါ့เนาะဘဝရဲ့တန်ဖိုးတွေကိုစိတ်တို့ live value section တွေရှိတယ်စိတ်မှာဆိုရင် live value section တွေ one on one တွေလုပ်တဲ့အခါမှာဘဝရဲ့တန်ဖိုးတွေကိုရွေးချယ်တဲ့အခါမှာလဲတချို့ client တွေဒီ power ကိုရွေးချယ်တယ်ပေါ့အဲ့တော့ဒီနေရာမှာမေးစရာရှိတယ် power ဆိုတာဘာကိုပြောတာလဲပေါ့ဘာ power လဲပေါ့ဥပမာကိုယ်မှာ backing ရှိနေတယ်ဥပမာအဖေကဘယ်သူအဲ့ဘယ်အဖွဲ့အစည်းမှာလောက်တာအဲ့ဒါမှမဟုတ်ဘယ်ဟို company ကဘန်ကဘလို့လူမျိုးဘယ်နိုင်ငံသားကုမ္ပဏီကဘလို့လူမျိုးဒါမှမဟုတ်မိဘအရန်ချမ်းတာဘလို့ supporting လုပ်နိုင်တာစသဖြင့်အဲ့လိုမျိုးပေါ့နော်ဒီအာနာရှိရစသဖြင့်ဒီအာနာပါဝါတွေကိုလည်းတချို့တွေကပါဝါလို့ယူဆလေးရှိကြတယ်ဒါပေမဲ့စိတ်ဒီနေ့ပြောချင်တဲ့ပါဝါဒီအဲ့ဒီပတ်စံရှိရာတွေယာဒူးတွေကွန်ဒရက်တွေမျိုးရိုးကောင်းတာတွေအစစ်မြစ်နယ်လို့လူအများစုယူဆထားတဲ့အပြင်ကဘာမှာယူဆထားတယ်ပေါ့နော်အဲအဲ့လိုပြောရင်တော့တမျိုးဖြစ်မယ်ဒါပေမဲ့စိတ်နဲ့ပတ်သက်တဲ့လူတွေစိတ်နဲ့ frequency ရှိတဲ့လူတွေအဲစိတ်ရဲ့ pattern set တွေကတော့သိမှာပေါ့စိတ်ဒီဘတော်မှာအပြင်ကဘာမှာအလုံးမလုံးဘူး outer world မှာအလုံးမလုံးဒါကိုလည်းပြီးခဲ့6ရက်နေ့ live မှာတော့ကားတစ်စီးမောင်းတာနဲ့ဥပမာပြခဲ့တယ်ပေါ့နော်ကားတစ်စီးကိုဟို score ဆေးလို့ရဆေးခြင်းရအပြင်ဘန်းမှာဟိုငှက်ချီးပေးနေတာအထက်အပြင်ဘန်းမှာရေမဆေးရသေးတာအထက်ကိုယ့်ရဲ့အထဲကဆက်ကောင်းမှု alignment တွေကောင်းမှု gear တွေကောင်းမှု brake တွေကောင်းမှု lever တွေကောင်းမှုအရေးကြီးတဲ့လိုမျိုးစိမ့်တို့တွေဒီကိုယ့်ရဲ့ power ဆိုတာလဲစိမ့်ကဒီနေ့ပြောချင်တာကကိုယ့်ရဲ့အထဲမှာရှိရဲ့ inner self ပါ inner power ကိုပြောချင်တာအဲ့တော့ဒီ inner power ကိုပြောတဲ့အခါမှာ maybe စိတ်စွမ်းအင်ကိုပြောချင်တာလားလို့ယူဆချင်လဲယူဆလို့ရတယ်ဒါပေမဲ့စိမ့်ဒီနေ့ပြောမဲ့ power ဒီအဲလူအများစုပြောနေတဲ့စိတ်စွမ်းအင်ဆိုတာထက်စိတ်တကူဆိုတာထက်အများကြီးဟိုလေးနဲ့ပါတယ်အများကြီးအကြောင်းတရားရှိတယ်ပေါ့နော်အဲ့တော့ဒီနေ့ live ကလည်းစိတ်ဒီဘရောမ live session တွေကိုဟိုဒီလိုပေါ့နော်စိတ်ကူးပေါ့ရင်ပေါက်တယ်လို့တော့ထထပြီးတော့လုတ်တက်တယ်အဲတခါလေကြာရင်လည်းဟိုတလလောက်နေရင်တောင်မှတခါလုတ်ဖြစ်ချင်မှလည်းလုတ်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကိုက live တစ်ခုလုတ်တယ်လူတွေကို sharing လုတ်တယ်ဆိုတာနံပါတ်1ဘလို့ပဲကိုချစ်ခင်ကိုဘလို့ပဲကိုကြည်နေဒါသူများရဲ့ဟိုဘလို့ပြောရမလဲအချိန်တွေကိုယူထားတာပေါ့နော်သူများရဲ့အချိန်တွေကိုယူထားတာဖြစ်တဲ့အတွက်စိမ့်ဒီဒီထဲမှာရှိရတူတယောက်ချင်းစီရဲ့လူဟိုအချိန်တွေကိုလေးစားရမယ်နံပါတ်1နံပါတ်2ကတော့ဗာလဲဆိုတော့ sharing လုပ်ကြလိမ့်မယ် share ကြလိမ့်မယ်ဒီ live တွေကိုအဲ့တော့ share ရဲ့အခါမှာလဲကိုကသွားပြီးတော့ဟိုတန်ဖိုးမရှိတဲ့ဟာတွေအာကိုမျက်နှာမြင်ရရင်ပြီးတော့ပျော်နေတဲ့ဟာမျိုးတွေကိုကိုကမလုတ်ချင်ဘူးပေါ့နော်မလုတ်ချင်ဘူးလူတွေကြိုက်တဲ့လူတွေကိုစိတ်ခွန်အားရစေတယ်ဆိုတော့အာဟိုခဏတာတော့စိတ်သက်သာသွားတယ်လို့ဖြစ်တဲ့အဲ့လိုမျိုးဟိုဘယ်လိုပြောမလဲဟိုနည်းနည်းစိတ်ကိုလှုံ့ဆော်တယ် manipulate လုပ်တဲ့ဟာမျိုးတွေ motivation မျိုးတွေလည်းအစရေကဝါသနာမပါဘူးအဲ့တွေစိတ်အင်းဒီအငြင်းတဲ့ inner self မှာပဲအလုံးလုတ်တယ်အဲ့တော့ inner self မှာအလုံးလုတ်တဲ့အတွက်စိတ်နဲ့အလုံးလုတ်တဲ့အခါမှာဥမာ live တွေပဲကြည့်ကြည့် video ပဲကြည့်ကြည့်အတမ်းပဲရှိရှိပေါ့နော်တခါတလေကြာရင်တော့နည်းနည်းနာတတ်တယ်ပေါ့နော်ဒါ energy work တဲ့လို့ one on one section ကလူတွေဆိုရင်သိတယ်။ဘာဖြစ်လို့လဲဆိုတော့စိတ်တော့အပေါ်ရန်လှအောင်လုပ်နေတာမဟုတ်ဘူး။အဲ့တော့အဲ့ဟာတွေကိုဒီနေ့ the power ဆိုတဲ့ဟာမှာအများကြီးထည့်ပြောသွားပါမယ်။အဲ့တော့ power ဆိုတာဒီအခုပြောချင်တာကတော့စိတ်ဒီနေ့ဖွင့်တဲ့ power ဆိုတဲ့ definition ဒီကိုယ့်ရဲ့ inner self ရဲ့ power ကိုပြောတာ။အဲ့တော့စိတ်တကူထက်အများကြီးကြီးကျယ်ပါတယ်။အဲ့တော့ဒီ power ဒီဘာလဲဆိုတော့ကိုယ်မှာရှိနေတဲ့ဟိုငငယ်တော့ကကြည့်တယ်တိုင်းကားတွေလို့ပြောရရင်တော့အတွင်းအလို့ပဲပြောရမှာပေါ့နော်အဲ့တော့ဘာဖြစ်လို့လဲဆိုတော့စိမ့်တို့ကဟို
ทางกูอ่ะเชื่อใจจ่อกูเสรีมามวยแกเนี่ยลูดันซ่าสูรโหตะยกตังกาฤเนี่ยปอเนาะไงๆตรงอ่ะก้อเจนโหบายเลยโหก้อเจนโหบารู้เลยชื่อ่ะนักนายด้ารู้บารู้เลยอะไรเนี่ยជីแกอ่ะได้อาคาจ้าแล้วอะต้วยอ่ะริบาเลยส่วนใจ๋เลยปอเนาะเราดีโหลမျိုးแล่นเนี่ยลงไล่ตาเนี่ยพรุกันเนี่ยล้วนตัวได้หาမျိုးฤส่วนใจ๋เลยปอไงๆเนี่ยใจ๋เลยไม้ไม้เลยปอเนาะโหคงเปลี่ยนจ่อทวาฤโหใจ๋เลยเออจ้ายนูฤดีนี้อ่ะนี่ซะပြီးတော့ဒီနေ့ปอเนาะစိုင်းကအဲ့ဒီကိုရဲ့ဒီအต้วยอ่ะဆိုတာဟိုအော်မေးไกနေဝူတန်ไกနေมาမှာရှိတာမဟုတ်ဘူးကိုစီမှာလဲအတွင်းအားတစ်ခုလေအဲ့လိုမျိုးပဲကိုစေလို့ရစီအဲ့တိုင်းကားတွေမှာအတွင်းအားကျင့်တယ်လို့မျိုးဟိုတောင်ကနေဒီတောင်ကိုခုံလိုက်ကိုသွားလို့တဲ့နေရာကိုအဲ့အတွင်းအားတွေသုံးပြီးသွားလိုက်ကိုနာမကက်စေချင်တဲ့ရန်သူတွေကိုဒီလိုလေးကာလိုက်ရုံနဲ့အတွင်းအားနဲ့ဟိုကိုစီကိုမလာအောင်ပေါ့နော်ဖယ်ရှားလို့ရတယ်စသဖြင့်ပေါ့နော်ဒါခလေးလိုမျိုးလွှဲအောင်ပြောလိုက်တာဘာဖြစ်လို့လဲဆိုတော့စိတ်ကစကားပြောတဲ့အခါမှာဟိုလူအများနာနေတဲ့ဘာသာစကားနဲ့ပဲပြောချင်တယ်အဲ့အတွက်ခလေးလိုမျိုးလွှဲအောင်ပြောရင်ဒါဒီနေ့ကိုရဲ့ကိုတွင်းဆွမ်းအားအတွင်းအားပေါ့အဲ့တော့စိတ်လို့လူတိုင်းလူတိုင်းမှာနံပါတ်1သိရမှာကလူတိုင်းမှာမွေးကလေးကပါဝါရှိပါတယ်အဲ့တော့ဥမာပေါ့နော်ဟိုတချို့တွေကတော့ထင်လိုက်မယ်ပေါ့နော်ဥမာနည်းနည်းအနေထားတစ်ခုရောက်နေတဲ့လူတွေနည်းနည်းအဆင်ပြေနေတဲ့လူတွေအာဒါမှမဟုတ်ပတ်စံနည်းနည်းရှိနေတဲ့လူတွေတချို့တွေလုံတိုင်းဖြစ်နေတဲ့လူတွေဆိုရင်ဟဲ့သူတို့ကကံကောင်းလိုက်တာဒါမှမဟုတ်ဘာဖြစ်လဲဆိုရင်အသူ့ရဲ့ energy ကကောင်းလိုက်တာသူ့ရဲ့ power ကကောင်းလိုက်တာသူ့ရဲ့စိတ်စွမ်းအင်ကကောင်းလိုက်တာဆိုပြီးတော့လူတွေကထင်ကြတယ်ငါတို့ကတော့သူ့လောက်ပါဝါမကောင်းဘောเนาะငါတို့ကတော့သူ့လောက်တိတ်ဆင်မပြေဘူးပေါ့စသက်ဖြင့်ပေါ့เนาะအဲ့လိုမျိုးကြီးပြောလေပြောထားရှိကြမယ်ပေါ့ဒါပေမဲ့အခုအားလုံးကိုပြောချင်တာကဒီမှာလူတိုင်းလူတိုင်းဒီအကုန်လုံးမှာမတူညီတဲ့ပါဝါတွေရှိပါတယ်မတူညီတဲ့ပါဝါတွေပေါ့အဲ့တော့စိတ်တို့တွေဒီအဲ color တွေအရောမတူသလိုပဲပေါ့အနီအဝအစိမ့်အပြဟိုလိမ္မော်ရောင်ခရမ်းရောင်စသက်ဖြင့်မတူသလိုပဲတယောက်ချင်းစီမှာလည်းမတူညီတဲ့ပါဝါတွေရှိတယ်အဲ့ဒီပါဝါတွေရဲ့အခြေခံ background အခြေခံ concept ကတော့တဘာဝကတော့အတူတူပဲဆိုပေမဲ့အဲ့ဒီတဘာဝကိုသုံးလိုက်ရင်ထွက်လာမဲ့ power တွေသည်တယောက်နဲ့တယောက်သည်မတူနိုင်ဘူးပေါ့အဲ့တော့ကို့မှာဘလို့ power ရှိရလဲကို့ရဲ့ power ကဘာလဲဆိုတာမျိုးအရင်ဆုံးသိဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ဒီ power ကအသုံးပြုရမယ့်အရာပေါ့နော်ဆိုလိုချင်တာကို့အတွက်ဒီဟာကိုကြိုင်ပြီးတော့ရှိဆက်ရှောက်ရမယ်ဟာမျိုးပေါ့အဲ့တော့ကိုယ့်ရဲ့ power ကဘာလဲပေါ့ဘာဖြစ်လို့လဲဆိုတော့ကိုသိပ်ပြီးတော့ powerful မဖြစ်တဲ့နေရာကိုသိပ်ပြီးတော့အာမတန်တဲ့နေရာကိုသိပ်ပြီးတော့အာဘယ်လိုပြောမလဲဘယ်လိုလှုပ်လှုပ်အစင်မပြေဘူးစိတ်ရဲ့ဘဝမှာလည်းရှိတယ်တခါတလေကြာရင်လူတွေကပြောကြတယ်ပေါ့နော် practice make perfect ပေါ့ဒါငငယ်လေးကကြားမှုတဲ့စကားတွေပေါ့ခဏခဏကြင်အစင်ပြေသွားနိုင်မယ်အဲ့တော့ practice makeperfect မဟုတ်ပါဘူးစိတ်ပြောဖို့ပါတယ် practice make permanent ခဏခဏလုပ်ရင် तू อ่ะအဲ့နေရာမှာပဲအကျော်တည်သွားတာဘယ်လိုမျိုးတိုးတက်လာတာမျိုးမဟုတ်ဘူးဥပမာစိတ်ဒီစိတ် power မဖြစ်တဲ့နေရာမျိုးအဲ inner self ကစိတ်မဝင်စားတဲ့နေရာမျိုးဘလို့မှအာရုံစိုက်လို့မရတဲ့နေရာမျိုးမှာမနဲ့အာကနေညအထိပဲလုပ်လို့မအိတ်မနေပဲအသေးလေးပဲစူးစားစူးစားဘယ်တော့မှအဲ့ဒီနေရာဒီမှာတိုးတက်လာမှာမဟုတ်ဘူးအဲ့တော့ power သည်အရင်အရေးကြီးတယ်ဥပမာစိမ့်ဆိုရင်ဒါဥပမာပြောရရင်စိမ့်သည်စည်ရင်းနေအင်းနေပလင်းနေလုံးဝစိတ်မဝင်စားအောင်အဲ့ခဏန်းနေတွတ်တာအရင်ဘာရင်းညာစိတ်မဝင်စားအောင်ဒါပေမဲ့ဟိုတစ်ခုတော့ရှိရယ်ပေါ့နော်ဒီဟိုဟာပေါ့နော်ဒီဟိုဘာလဲဟိုဘွဲ့อยู่တော့က MBA တက်တုန်းက Master တက်တုန်းကတော့ဟိုမဖြစ်မနေ Accounting တို့ Finance တို့သင်ရတော့အဲ့မှာတော့လောက်ရတာပေါ့ဒါပေမဲ့တစ်ခါလေကြာရင်လည်းဟို Master Level ဆိုတော့ဟိုလိုမျိုးတွတ်နေရတာမဟုတ်ဘူးလေ तू ကဒီ Financial Concept တွေသဘောတရားတွေကိုသင်တာဆိုတော့နည်းနည်းအဆင်ပြေသေးတယ်ပေါ့နော်ဒါပေမဲ့မကြိုက်ဘူး I know မကြိုက်ဘူးအဲ့တော့ Practice Make Perfect ပေါ့နင်းတို့မစူးစမ်းလို့စူးစမ်းရင်ဖြစ်ရမှာပေါ့မစူးစမ်းလို့မဖြစ်တာဆိုတဲ့ဟာကကြတော့ဒါက awareness level ဒါအပြင်ကဘာမှာဟုတ်ချင်ဟုတ်မယ်အဲ့တော့စိတ်ထွက်တယ်အတွင်းကဘာကိစ္စပဲပြောမှာပေါ့နော်အပြင်ကဘာမှာတော့ဟုတ်ချင်ဟုတ်မယ်ဟာစူးစမ်းမှာပေါ့မစူးစမ်းရင်ဘယ်ဖြစ်မလဲစသက်ဖြင့်ပေါ့ဒါပေမဲ့ကိုကဘလို့အားတွေကိုသုံးပြီးတော့ဘလို့နေရာမှာသွားစူးစမ်းနေရလဲဆိုတာရှိသေးတယ်ဥမာစူးစမ်းတိုင်းဖြစ်မယ်ဆိုရင်စိတ်ကအဲ့ခုနလိုမျိုးစည်ရင်အင်းမှာစည်ရင်အင်းမှာတော်တဲ့လူတွေဆိုစိတ်အရင်လေးစားတယ်ဘာလို့တစမ်းမှမလုံနိုင်လို့အဲ့ဒါကိုလုံးဝငါမအိပ်ဘူးဟဲ့ငါညသွားပြီးတော့လုံမယ်ဆိုလဲဘာမှအကျိုးမရှိဘူးဟိုကြာရင် depression ဝင်ပြီးတော့ခေါင်းထောင်ခေါက်လာနိုင်တယ်ကြာရင်ဘာဖြစ်လို့လဲဆိုတော့အဆင်မပြေဘူးအဲ့လိုမျိုးပေါ့နော်လူကလေဟို anxiety တွေများပြီးဟာငါမကြိုက်တဲ့အလုပ်တွေလုပ်ရတယ်ဒီလားငါဘာတွေလုပ်နေရလဲမသိဘူးငါဘဝကြီးကအတိတ်ပဲမရှိဘူးငါအချိန်တွေတနေ့တနေ့ကုန်လိုက်တာငါ energy တွေကုန်လိုက်တာစသဖြင့်ဖြစ်လာတတ်တယ်စိမ့်တော့စိမ့်ရဲ့ဘဝမှာအဲ့လိုမျိုးတွေဖြစ်ဖူးတယ်တခါလေကြာရင်ဘာဖြစ်လဲဆိုရင်လောက်တိုင်းမဖြစ်ခဲ့တဲ့ဟာတွေပေါ့နော်အဲ့တော့ဒီထဲကလူတွေလေဘဝမှာရှိပါလိမ့်မယ်စူးစမ်းတာပဲဘာဖြစ်လို့မဖြစ်တာလဲ
ตุ้มยาเลยลงแต่ลงเราด่าเลยบ้าเช่นลงไม่เช็ดด่าเลยตัวดีเอาลงเราเดี๋ยวขามาฮะยังหัวบ่อเนาะหัวลู่เดียวน่าจะฟ้าเช่นเนี่ยเปียงตัวจะลงอยู่ยังหัวส่วนนี้จะลาบีอ่ะยังหัวบ่อเนาะหัวบ่อว่ามาหัวกูยังไม่ตีแต่ลงไปหัวยังหัวงวยเจี๊ยดสีลาละอันนั้นไม่ได้จีลาละซาตเพียงทำมาหมดตัวจีอ่ะยังฟ้าเช่นเนี่ยเลยมาดูยังน้องว่าจะหัวมาทงแต่ตีเนี่ยคู่จ้าเราทำยูเล่เช็ดตัวเลยปวดลาเลยปวดหลาลาเลยซาตเพียงสีแดดเออตัวลงเราเยี่ยมอ่ะเส้นพี่มาล้างสูบีดอตอตอมยามยามดีเราแต่จ้าเลยบ้าเช่นลงเลยส่วนลู่เรียมาไม่ตีไม่ตาอาจารย์ตัวเลยสีเส้นลงมาใช่ป่ะถ้าพี่แม่บาปเช่นไรส่วนถ้าขาดอะไรใจอุบมาบ่เนาะสกินแก่ต้องหน้าจามาเซ็งส่วนเซ็งต้องเนี่ยเซ็งอ่ะตาเนี่ยที่ป้าหรือมาเช่าแต่เทมาป่ะที่อสีเปลี่ยนเนี่ยหนูต้องเนี่ยหามิวกูเซ็งตัวต้องรู้ไม่ยาวอะไรเช่นส่งอุบมาเลยที่สกินแก่ต้องเองล่ามาล่าสูบีตัวต้องเลยล่าเจมาล่าอะไรที่กูเย่เทียป้าวกูเย่เอเนจีกูเย่ประสานิวเพียงดีไรด้านเนี่ยดูดูไปอะไรเปลี่ยนกับบ้ามาเปลี่ยนเนี่ยโจซ่าใจเช่นแม่ส่วนโจซ่าได้ดาบเช่นแม่สุยอากงลงอ่ะเป็นลูกยามเลยแต่ข้าพี่ผู้บ่าวเอ๋ยโหมันนักการีญาติอารมณ์เราเนี่ยลูเรมันนักการีญาติถ้าเกิดลูกพี่ราดีลูแดนซ่ากูโอ้เควช้าเสสันนะตะคุกคู่ discriminate แล้วกันลงว่ามันหอบผู้ถ้าเกิดอุปมาพี่ผู้บ่าวโจซ่าได้ดาบเช่นแม่สุยโหเป็นลูกพี่มาเลยอันนี้เนี่ยมันเองมันนี่อารมณ์เราเนี่ยดูดิโหเองที่คนอยู่ได้อยู่อยู่ลาบิโอญาติเชิงลงเล่าเนี่ยลุยแต่มาหมดตอนนี้คงตอนนี้แกพิซซี่ที่เตนี่ยังคงแทนตมาเรียอาลงดีไอ้ยังโหผมว่ามาเส้นเดียบิโอลุ่มยาวบิโอเส้นเดียเอชันบิโอเชนานี่ยามาบ่แบบเช่นเราโจ้ได้จากเช่นแม่สุยอากงลงอ่ะลุ่มเช่นนี่ยามาบ่อารมณ์เฉยยาเรดูดีอ่ะปูบิโอเส้นพีนี่ยามาบ่อารมณ์เฉยยาเรดูดีก็ปูบิโอลุ่มยาวนี่ยามาบ่อปูบิโอเอเชนนี่ยามาบ่อแบบเช่นเราแบบเช่นตาเลยสุยเอที่เกะกูเป็นเนี่ยกูตัวปีรอป่าวตรงนี้อ่ะเลยอุบมากูว่ามิคเลาสุยเป็นปลาเขาของตัวปีรอแต่เนี่ยเลยอุมาเซโนสีมาทูทเวนตี้ตรงเป็นแม่ที่ชุดญี่ปุ่นก็ลาเรพิซีในงานช้าก็ลาเรพิซีเลยสุยวันเดนสุยฟูอาร์ดีดีอะไรมาต้องตะคุกแข่งอะไรเอาต้องตะคุกแข่งอะไรพี่เจ้าด้วยอารมณ์ยูริชีเอาเอาแม้ดูดูเวมิงลาบ้างเอออารมณ์ยูริชีด้วยกูเห็นป่าวกูเพื่อมาต้องนี่ได้เลยสุรากูตีบุลูเลยเออปัจจุบันสองอันนี้เนี่ยที่ป่าวลูกเบลไลเดอเช็คมาง่ายป่าวพาเลสุราเช่นสองตีบุลูเลยเออที่ป่าวดีเอ็นอาซับเช่ป่าวปอนงาก้าเบนิยามาตัวละเลยอุมาป่าวสุรเนียมาเราเบลน้ำยูชีบาร์จำยูดีดิบัวมากว่ากูตีนี่ผ่าวะจำยูดีบัวบ้างมีอาสวามาเจงเจงเทเทเล่าลาเรปารมีสุราชีเออดิบัวมาเจ้าเดียดูดูพี่เดสุยเดาวมาบัวบ้างมีอาสวาเจงเจงเทเทเล่าลาเรปารมีกว่าเองอจูบีกว่าเองเอร่าก็ยังเช่นเนี่ยบ่เนาะเออแต่คราวนี้จ้ะเองเล่าดูดูกูดิปงเซนได้ดิบเวรอยู่พี่อ๋อดามิวเล่าตาดาวดิเล่ามาดิจะอู้ว่าปวดตัวนี่เลยส่วนเองตัวเย่พาวะก็ไอ้ที่เนี่ยมาชี้เลยอ่ะดิยงมาดิปงเซนเนี่ยเว้ยเทรนแข่งอ่ะพี่อ๋อดิโลตินเนี่ยเนี่ยเว้ยจะลาพี่อ๋อดิโลเวรเว้ยอยู่ลาพี่อ๋อโกก็ตุ้มยาแท้ปูปีรอไอ้ที่เนี่ยมาตะคุกคุกทุทุชาชาผิดนี่แหละอลุผิดเลยส่วนกูเยปาวากาไอ้ที่เนี่ยมาชื่อนี่ล่ะสัตว์ทะเพอะเย็นซงกูเยปาวาเบนามาชื่อนี่ล่ะเลยสู่เราอะเย็นตีโบโลเลยอะกูอ่ะอะเปญกะบามากาบาผิดนี่แหละสู่รอตุ้มยาอังกฤษสาอังกฤษสาส่วนอะกองละอังกฤษสาเดี๋ยวสาถ้าอุบมาပြောอ่ะเนาะอังกฤษสาอะต้องป่วนโลပြောอังกฤษสาไม่ยาเบ้เนี่ยเลยสิ่งที่ตัดนี่เลยฮาร์ดอีส่วนอังกฤษก้าวหน้าเนี่ยไม่ก้าวหน้าเนี่ยยังกว่าถ้าแม่นั่งเยอะแล้วอังกฤษที่ระหว่างไม่หาบ่เนาะ international language เพียร์เนี่ยเออตุ้มยาถ้าว่าเราคอมพิวเตอร์ส่วนคอมพิวเตอร์ตุ้มยา ID ส่วน ID ตุ้มยา digital ส่วน digital ตุ้มยา energy ส่วน energy ตุ้มยาบรรลุยอดมาเลยอุบมาหูบ่เนาะหูกงลงบ่เนาะอุบมาตัวดารีเล่าเตดารีเตะที่ปงใจเนี่ยเล่าเล่าเต SMG เลยไอ้ตัวงาเลยที่รู้มีไล่เล่าไล่ไหมซาตเพียงสี่บ่เนาะเอออะไรที่พาเลยส่วนกูกูโอ้บรรลุยอดเลยเพย์ป่าวเอาเพย์เนี่ยไม่มาตีดาบ่ไอ้นุ่มส่วนกระบะบ่มาสกินแคร์เนี่ยเลยจะมีเวยาวหนอมาบ่ซีรีส์อ่ะแหละปုံสันจะมีเว้ยทุบออกมาบ่เตียงเนี่ยเตียงติดีซีรีส์ดีอลาเปลี่ยนปิซีรีส์อะพอมาตองต้องเปลี่ยนในปုံไม่ดูไอ้นี่ไอ้ตัวตะชาปาวาฤดิเบลูปะดูเบปาวาရှိเลยสุดาลงว่าไม่ดูดาดิตู้โตตั้วพี่ยองาตู้หลูปาวาไม่ရှိผู้สุพี่ยออ้างเหงเสียเอาเปล่าราไม่ถูกผู้อะเยจี้ดาก็ไส้เป้เจินเนี่ยป่วยอ่ะกูปาวาเบน้ามาเลยสุดะหาอูช้ามาอุมาไส้เปียวตะหลูเว้ยไส้คนละหลูမျိုး
อ้ลูกเซียนเอ็นเนี่ยบาริญญาดีตัวลูกไอ้ตรงเนี่ยเราเนี่ยจงจงจับไปแต่ละเรามา depression หุ่นพี่ว่าแต่ละเรามาเกาหลีเราล้วว่าเป็นล้วมาลงลุยมาหมดฮะโจ้ซ่าโจ้ซ่าหัวนั่งเงี้ยนะก็ท้าว่ารอหัวแต่แกนั่งเงี้ยจีกบ้าเอ๋หัวแต่แกตัวเรสเซนฟูรีฮาร์เวิร์ดเนี่ยเป็นยาชนิดแบบกูลาเตนลาเตนเป็นล้วมิวส์เพเชอร์เทรนนิ่งเนี่ยแบบล้วเป็นล้วแบบอินเทอร์เนชั่นแนลหัวเป็นล้วเยอะมาเลยเจ้าเนี่ยแบบแต่พอเนาะดีป่าวดีป่าเลยส่วนกูมาเป็นล้วมาไม่ยานาไหนกูเป็นล้วมาไม่ยานาไหนกูพับเชลโลเลยสุดรอกูดีไอ้ที่เนี่ยมาป่าวมาชิบเอ็นเดแต่เหยียบปารมีไอ้เนี่ยมาปามาลาวไอ้นี่แอดเรสไอ้นี่ปอเนาะที่อุตส่าห์ปอโหยงมาโรงงานสุดเลยกูว่ามาร์เก็ตติ้งลงได้อาคามากูว่าปูปี้รออ่าตุนยาแท้เหมี่ยนแท้ๆอ่ะจอญญาริลงเองแล้วปูปี้เหมี่ยนแท้ๆกูมาอาร์ติสติกอนุปัญญาเซนส์ตะคูชื่อกูที่ครีเอทีฟဖြစ်တယ်ဆိုတာအဲ့ဒါ၄ကပါလဲဆိုရင်စိတ်ရဲ့ပါလာတဲ့ပါဝါတွေပဲအဲ့တော့တချို့ပါဝါတွေဒီလေ့ကျင့်ယူရတာပြီးတော့လှဟိုဟာပေါ့နော်ဒီလှလှပပနဲ့ထွက်လာတဲ့လူမျိုးတချို့ပါဝါတွေဒီအေးနာပါဝါဆိုလိုချင်တာကငကိုတဲကပါလာတဲ့ဥစ္စာတွေရှိတယ်ငကိုတဲကပါလာအဲ့တော့ကိုကတော့အပြင်ကဘာမှနေပြီးတော့အပြင်နေပဲအာယုံဆိုင်နေပြီးတော့ဟိုဟာဖြစ်နေမယ်အပြင်ကစကားတွေပဲနားထောင်နေပြီးတော့အပြင်ကိုပဲကြည့်နေမယ်ဆိုရင်တော့အဲ့ဒီအေးနာပါဝါဒီမသိနိုင်ကိုဘယ်နေရာမှာပေါ့နော်ဟိုဟာဖြစ်နေလဲဆိုတဲ့ဟာမျိုးဘယ်နေရာမှာကိုလုံလိုက်တာ ਨੇ ဖြစ်မယ်ဆိုတဲ့ဟာမျိုးဒီမသိနိုင်အဲ့တော့ပါဝါရှိတဲ့နေရာနဲ့ပါဝါမရှိတဲ့နေရာနဲ့ကွာတယ်ပါဝါမရှိတဲ့ကိုကပေါ့နော်ပါဝါမရှိတဲ့ပါရမီလည်းမပါဘူးတဲ့အလုတ်ကိုလုတ်တဲ့အခါကျရင်ဘာဖြစ်လဲဆိုရင်အယမ်းပင်ပန်းနေအလုတ်မဖြစ်ဘူးစိတ်တက်ကြတယ် value နဲ့လည်းတစမ်းမှမကပ်ကိုက inner power ရှိတဲ့အလုတ်ကိုလုတ်ရင်ကြတော့ဘာဖြစ်လဲဆိုရင် तू ကညောင်စည်းလောက်ထည့်ပြီးတော့ညောင်ပင်ကြီးလောက်ရတယ်ဆိုလိုချင်တာဒဇက်ထည့်လိုက်တာနဲ့ဆယ်စားလောက်ရတယ်အစတရာပွားတယ်နောက်ပြီးတော့အဲ့ဒီပါဝါတိဘဝပေါင်းများစွာမှာလုတ်ခဲ့တဲ့ပါရမီတာဖြစ်နေမယ်ဆိုရင်ပို့ပြီးတော့အစပေါင်းများစွာပွားပါတယ်အဲ့တော့နံပါတ်1ဘာဖြစ်လဲဆိုရင်ကိုယ့်ရဲ့ပါဝါကိုရှာဖို့လိုတယ်ကိုယ့်ရဲ့ inner power ဘယ်နေရာမှာရှိနေရလဲကိုယ် life မှာဆက်ပြီးတော့ရှင်သန်ဖို့ဘဝမှာဆက်ပြီးတော့အလုံးလုံးဖို့အတွက်ကိုယ့်ရဲ့ inner power ဒီဘယ်နေရာမှာရှိနေတာလဲဆိုတာကိုရှာဖို့လိုတယ်အဲ့တော့ကိုအားကြတာကိုနားလဲတယ်ဖြစ်ချင်တာကိုနားလဲတယ်နောက်ပြီးတော့ဒီခါလေးကြာရင်လူတွေကဘယ်လိုပြောရမလဲဟိုပေါ့နော်ဟိုဒီလိုလုံးလိုက်ရင်ငွေရမယ်ဆိုတာမျိုးတွေကလည်းရှိတယ်ဒါအမှန်တိုင်းပြောတာဒီလိုလုံးလိုက်ရင်တော့ငွေရမယ်ဥပမာသူများ online shop လုပ်ရင် online shop သူများကိန်းမုံဆိုင်ဆိုရင်ကိန်းမုံဆိုင်သူများ online မှာကိုကနန်းဟင်းရောက်ရင်ကနန်းနဲ့ငါလည်းချက်တက်ထားမယ်ကနန်းနဲ့ပြည်ကြီးငါနဲ့ရောက်မယ်သူများဥမာစိန်းတို့လိုမျိုး online မှာဒီလိုအလုပ်လုပ်ရင်လုပ်မယ်စသဖြင့်ဒီလိုလုပ်ရင်တော့ငွေရမယ်ဒီလိုလုပ်ရင်တော့စီးပွားဖြစ်မယ်ဆိုတာမျိုးလည်းရှိတယ်ဒါပေမဲ့တကယ်တမ်းသာအာဘယ်လိုပြောရမလဲအကုန်လုံးသာဒီလိုလုပ်လို့သာအကုန်လုံးကဟိုအတူတူအလုပ်ဖြစ်မယ်ဒီလိုလုပ်လို့သာအကုန်လုံးကအတူတူစီးပွားဖြစ်မယ်ဆိုရင်ဥပမာဆိုင်ကဟိုဘယ်လိုပြောမလဲပထမဆုံးဘွဲ့ကဟိုစေပညာနဲ့ဆိုင်တဲ့ဟိုဘွဲ့ကိုယူခဲ့တဲ့အခါကျတော့ဒီဥပမာနဲ့ပဲပြမယ်စေးကြောင်းတစ်ကြောင်းကထွက်လာတယ်ဆရာဝန်တွေအားလုံးကအကုန်လုံးကပမောက္ခဌာနမှုဖြစ်နေမှာပေါ့ဒီစေးကြောင်းကပဲဒီလူတွေကိုမွေးထုတ်လိုက်ပြမယ်တယောက်နဲ့တယောက်စိတ်ဝင်စားတဲ့နေရာတွေတယောက်နဲ့တယောက်ဖြစ်လာတဲ့အနေအထားတွေတယောက်နဲ့တယောက်ရဲ့အာဘယ်လိုပြောမလဲတချို့ဆရာဝန်တွေဆို GP ကောင်းတယ်patient ကိုဆေးတစ်ခုခု online တာနဲ့ဒီ patient ကတက်တာတယ်ပျောက်တယ်ဟိုဘယ်လိုပြောမလဲအဲ့လိုမျိုးကြီးရှိရလေ GP ကောင်းတဲ့ဆရာဝန်ဆိုတာရှိလို့ရှိရဒီဥစ္စာပေါ့နော်ဟိုဆေးလိုက်တယ်ပေါ့နော် तू ဟိုစာရည်ကတော့ဒီတိုင်းပဲတင်ထားတာပဲဘယ်သူကမှအာစာရည်ကိုထုတ်ခဲ့ပြီးမတင်ထားဘူးကျန်တာကကြတော့ဒါကိုညံနဲ့ကိုလွှာသုံးတာဖြစ်မယ်ကိုယ့်ရဲ့ experience နဲ့လောက်တာဖြစ်မယ် and then ဘဝပေါင်းများစွာမှာ तू ဘယ်နှခါဆေးကုခဲ့လဲမှမသိတာအဲ့ဒီညံနေအဲ့ဒီညံနေဒီလောက်တဲ့အချိန်မှာလာပြီးတော့အကျိုးပေးလိုက်မယ်အဲ့တော့အာကိုကစိတ်မဝင်စားဘူးကိုကစေးပညာနဲ့လုံးဝစိတ်မဝင်စားပဲနဲ့ရက်ွက်ထဲမှာအောင်မြင်တဲ့လူကိုတွေ့ပြီးငါတို့ဒီကြောင်တက်လာရင်တော့သူ့လိုတိတ်အောင်မြင်တဲ့ဆရာဝန်ဖြစ်မှာပဲဆိုရင်တော့ကြက်ကန်းဆန်အိုးတွေ့ရင်တော့အလစ်ထက်မှန်ကျင်မှန်ဝါးလိမ့်မယ်မသိဘူးဒါပေမဲ့များသောအဖြစ်တော့တိတ်ပြီးတော့ဂိမကြိုက်တာမျိုးကြီးရှိတယ်ဥပမာစိမ့်ဆိုရင်ဟိုပေါ့နော်စိမ့်လုတ်တဲ့အလုပ်တွေပေါ့နော်စိမ့်ဒီစေးချောင်းကကျေးဇူးရှိပါတယ်စိမ့်ဟို9နှစ်6နှစ်လောက်တက်ခဲ့တယ်ပေါ့နော်အမှန်တိုင်းပြောလို့ဘာဖြစ်လို့တက်ခဲ့လဲဆိုရင်အဲ့ဒီတော့ငါလည်းအနေအထားရာအမှတ်များရရင်မိန်းကလေးကမြန်မာပြည်မှာဘာမှတက်စရာမရှိဘူး။နောက်ပြီးတော့မြန်မာပြည်ရဲ့မိမတော်တော်များများဒီဆရာဝန် psychology ရှိတယ်။အဲ့လိုပဲအိမ်ကလူတွေကလည်းအိမ်မှာလူတစ်ယောက်ဆရာဝန်စေချောင်းတက်ဖို့ရှိချင်တယ်။ဘာမှလည်းမသိဘူးဆရာဝန်လုံးဝပဲအိမ်မှာရှောက်သွားတာပေါ့နော်။ဒါမှမဟုတ်စိတ်အိမ်မှာ
งาดางาใจดามาหอบผู้สุดเลยค่ะสุดเลยนะเสียสิสาลีบาลีหูตาพยาละลูลูเยขนากูลีลาละสาจ้าหนิวลีลายาละเสียงาใจดิไอ้ใจเด็กข้าจะรอพับเสลยสุดรอสาลีบาลีส่วนโตเรทมาป่าตั้งไงเจนี่ส่วนตีพับเสลยสุดสิเจ้าหนูนิยามยุ่งมากงูทั่วผู้โตเรดูรีลาสุนีโตเรลุตั้งแม่ทายดูรีบ่เนาะโตเรสุอาแม่ยาละบ่ลาสุนีดูรีจ้าเรมากงูทั่วผู้รู้หูเป็นรูปย้อมเลยสกอลเลชั่นป่าผู้รู้สุดยังแค่เลยสิ่งที่อันลุติแค่แค่เลยหูตั้งไงงานลงมาแต่ยังแค่อยู่เลยสกอลเลชั่นตีเลยป่าแค่เลยหูกูมาเป็นยาเย่ป่าเรามีตะคุ้มอารมณ์ชีลาบ่งยาเลยแต่เมื่อตะเกียร์อันลุเล็ดด้วยลงมาเลยค่ะมากูเป็นรู้มาเซมาเปลี่ยนเป็นรู้มาจำไม่ได้จำไม่ได้ป่ะเนาะอะไรเนี่ยที่ลุงมีบอกลุงเต็งซิงกันเลยอ่ะที่ลูกค่ะง่าลุงมาหอบผู้สุราไอ้เทียตีตัวเลยถ้าง่าลุงบอกไอ้ตัวเซิงดีเซิงมันเน้นเน้กาวเนี่ยเงียบจะคู่รอเสียอะไรพาเลยสุยป่ะเนาะเน้นเน้กาวเนี่ยแกลูกแบบจะว่ามาละเงียบลูกแบบจะว่ามาละป่ะเนาะแต่ข้าจะเลยจ่ายเซิงเนี่ยที่เตยเนี่ยแกเนี่ยกูน่ามาส่องเฉาเนี่ยไกด์แดนซ์สิที่ลูกค่ะลุงมาพิชผู้สุราตีอะลูลูเซิงอยู่เพ่ตัวละมีอยู่เสียไอ้ไอ้เจ้าเอร้องว่าแต่การนั่นเซ่ปั่นเลยเว้ยสิ่งเดียขามาโรไอ้ลองจีทานิวติ่งดีรามิวมโหถ้าอินจูเชนลาบาลานยาลาติ่งดีรามิวมโหตลุซึ่งเอาไว้แค่นี้เพื่อเคเรนี่ดีนัทเอาเสฉาดีคนเอาลุสปริจูเรมันท์แอนดีเนตุยเอชเชนีเอาทุกข้าสาวเวเนเอชเชนจามาเอาไว้แค่เพื่อคลีเลียนี่ไอ้นางเลจานี่เพื่อเดือดไอ้ลองเงยเงยลีมาซึ่งบ้าเอาไว้ขามาเลยมาเพื่อผู้เพื่อนี่ละเพื่อนี่ยันดาวมาซึ่งมาติมาติถ้าไม่แม่บาลเลยสุดที่หายอ่ะงาใจดำหูงาที่เราไม่เพียบผู้โซรามิวหรอติถ้าไม่เราได้เฉยมากังกังเราได้พิเศษในวัยสุดและกังกังเราได้ไอ้สี่แก่ในวัยและเสียสี่แก่มาปัดใจในนี้เนี่ยลูกเสียสี่อาม่าไอ้สี่แก่มาตัวไทยไรติถ้าไม่เอ็งเราเนี่ยเราเนี่ยในภาพเช่นไรสุดหรอกปกติเขาเลยใจเอ็งเอ็นจูเชนี่กูตัวพิพูลเลยเน้นๆเลยปอนอ่ะหูรับผิดชีวูเลยปอนอ่ะแต่ข้าเลยใจดูเรียบภาพเช็ดแต่เลยส่วนเนี่ยเราการทำมันหอบูเนี่ยอาตาเรียนยาทำหอบส่วนเส้นสีอันแม่มวยอาบาชีถ้าเป็นแม่ดูเรียกาที่เปลี่ยนกระบาดเยอะเว้ยก็ยุ่งใส่ปีรอเปลี่ยนสกัดเลยเว้ยน้าทางปีรอดูเรียกาเนี่ยใจเมเนงาดาเราเองกำลังหัวเราเองกำลังสูบใจเมเนป่วยเล่นเล่นเยอะว่ะแม่ยักษ์กว่าเทียตั้งไงเช่นนี้เนี่ยใจเมนลูเจเนี่ยดูเนี่ยใจเมนลูกูเนี่ยกว่าตีจ่าเลยเปลี่ยนไปร้องมาไม่ยาบ้าจะเชิงเชิงจ้าอย่างตีเลยไหมไอเชิงมาเราใส่เอเชนหนาเก่าที่เชิงเชิดตัวเลยไหมเป็นรู้เลยกองลงไหม career อันเรา education เป็นยังไงไปยังประตูอยู่ว่ามันเลย relationship สัตว์เพียงกองลงดีก็ยัง inner self มาเว้ยเพียงชีนั่งบีไอยาอารมณ์ดีผิวเนี่ยแม่ไอตัวเดินรู้เว้ยสู้เนี่ยเก่ากองชีไปหาเก่ามาเชียงเก่าเนี่ยไปหาเก่ามาเชียงสู้เลยสู้เลยหามอยู่ไม่ชีวูแต่ไม่แม้จะขาดเลยจ้าอย่างใช่หนูยัง life มาเนี่ยที่เล่าเล่าว่ามาเนาะทีนี้มาเชียร์มาเนาะที่ปองเซมิวลงมาเนาะสูเรฮามิวกูลาเปียวเรกูเย่ป่าวกูท้าวปีอะไรอินจูเชนไอรีอินจูเชนที่ maybe กูว่าลูลูตั้งลารามิวเลพิชเช่พิมเอกูน่ากันที่จีนี่เดฮายาไกด์เดนส์เดียวยาวสองชั่วแต่มาโมพยาตะเข็งอยู่จีเอดูดีอัดด้วยพยาตะเข็งยูนิเวอร์สกูอยู่จีเอดูดีอัดด้วยยูนิเวอร์สกูมาดีลูกกูดูดีอ่ะมีอะไรด้วยกูไว้ใจตัวเราเองนี่ประธานเซอร์มีเนี่ยสองชั่วเดียวส่วนยังประธานเซอร์มีสัตว์พิมพ์บอโน่เอานุ่มอยู่เอาสารีกาลาเลยถ้าเป็นแม่ข้าตากาลูดีกากูตัดตะลงตีลาดากูเบ้อแม่รู้เถอะกูตัดตะลงตีลาดาเว้ยแม่รู้เถอะเนี่ยอุมาเสียเจ้ากับคนอื่นเส้นเนี่ยเสียส่วนแทนแถวกาลีตัวเสียเวลีแล้วตัวเสียเวลีเนี่ยบาเบ้เปียวเปียวหัวพี่เดลี่หัวตัวลูกเปียวเนี่ยตัวเสียกูตามูดีกาเส้นพี่เดลี่หัวเสียโนดีเงี้ยเงี้ยร้องว่าส่วนหัวจังเต้นร้องว่าส่วนแต่แกกูจีบีเก่าเนี่ยหัวไอ้ยันเช่นน่ะเลยว่าเสียวันเสียยี่เสียมาเย่พยายามอยู่อาจารย์บอกน้องไอ้เชิงน้องไอ้น้องเลยกว่าอ๋อที่ลงลงไปอ๋อตัวเราเช่นนั้นเช่นไรด่าตัวเราในงานช้ามาบ่อยพยายามอยู่เช่นไรด่าที่เราไม่รู้ professor พี่เช่นไรด่าสัตว์เพียงสิ่งเกอก็เลยด้วยนั่นสิอ่ะถ้าเป็นแม่ไอ้หูเลือดแต่ละปีละปีว่าฮะทายามาหอบผู้เนี่ยดูเลยสุดเลยฮะไอ้น้องอัตตาเปล่าชิมาเลยนั่นสั้นเนี่ยบ่ 22 บ่ 22 มาไอ้สั้นจะผู้สายอ่ะแค่ทำไมกูมากันเดียร์ทุกคนพาเลยสุดหรอไอ้เชนเนี่ยก็กูก็ทีนี้เนี่ยเชี่ยเนาะเซียนเปียวเนี่ยเชี่ยเชี่ยรวมหูไอ้อะไรส่วนนี้เซียนมากูยังไม่สามารถไปยามาเลยลูกอะไรเปลี่ยนกระเป๋าสกายลามาเปียวเลยเปลี่ยนกระเป๋ามาลูกวันนี้ดีลงมาเลยไม่สามารถไปยามาเลยเนี่ยบัวไอ้บัวจะตีมาเลยเนี่ยลงเชนไอ้ช่างลงเนี่ยโอ้บัวเปียวเลยมวยตัวมาบ่อยไปเปลี่ยนกระเป๋าเอาใส่มาเปียวเนี่ยเนาะเซียนเอ็นอาซับกูเปียวเนี่ยไอ้เนาะไอ้เชนมาแบบเช่นไรสุดหรอ
ปอนอนักแกนที่ยาตะคูอ่ะนักตะคูอ่ะชอบหลายชอบหลายสัตว์อื่นไปปอนอ่ะทุกคู่อ่ะอื่นเลยมันลุกขึ้นแต่ขาจะเสียงอ่ะสายอ่ะไอ้ที่ที่จังซีจังแต่ปีเดียพาลงมามันลุกเข็มซีแกถ่ายหน้าเราฉีดแจ้งไอ้อื่นไม่ก้าวไม่หายไปเลยมันวิ่งผ่านมาเลยวิ่งผ่านมาเลยมันลุกปั๊บขึ้นลุกเลยสุดไอ้เฉยเนี่ยที่ลุกที่กูเนี่ยกี้มันไข่กูสัตว์กูอ่ะแน่แน่ตีที่ลุยติดฉันตีมันนี่ระดับฉีอ่ะแล้วอ่ะตัวอ่ะเลยอื่นไม่ปอนอ่ะ business master อู้ entrance วิ่งพีจีบไม่ใช่อยู่อภิญญาสูตรที่ชาวเราไปเชียร์ซีไว้แต่กลุ่มมาแบบแมネจเมนต์สเตอร์มาแบบแต่ยาอีแต่สูตรเราเลยแต่ปอนอ้าหนีได้แบบไม่ยายานาคิสพิเศษเนี่ยปอเซียงเสียวเวียร์เนี่ยในการทำชิปนาคิสพิเศษเนี่ยมาที่โลเวเวนพีไล่เดอเอาตัวอะไรปอลี่แค่เจอเอ็มบีอะทำไปไม่ที่โลเวเอาหรอไอ้แบบนั้นจะเอายอดตัวเปล่าไอ้ที่ก้าเราซิมปูสุยอภิญญาซีไว้เราอะแม่ซีไว้เราเนี่ยเสียวเวียร์จะป่วยเลยเทสไซอันนั้นก็ดีพี่โอที่เสียเงินสุราก็ซีไว้เป็นยาเต็นลาร์มหกคู่เลย management เป็นยาเต็นลาร์เลยมหกอันนั้นก็ดีที่รวมยูริปายก็ยังเปลี่ยนมาโกมันดีมา corporate ดีมาเราเนี่ยเท่าเป็นเพียงแม่บอสุเลยหามีลูกเขยเราไอ้แบบไลน์กูดี marketing ไลน์กูยากตัวอะไรบ่เลยอันนั้นที่เอาสารีอาลงดีอันนั้นยูริชิเกะอันนั้นไอ้จ้าเราเลยทุกที่อันนี้เนี่ยหาทางงานเนี่ยแบบสุดพี่โอพี่เจ้าพี่เจ้าเลยสุดเราเสียอันนั้น marketing นี่เราว่าเราว่าจะน่าไปไอ้ที่ก้าก้าเราพาเลยสุดก็ยังพาวาดีcreativity มาชี้เนี่ยแต่เฉพาะเนาะตัว power ที่มีอะไรชี้ but one of the power ที่ creativity มาชี้เนี่ยถ้าพี่เด็กเอ็ดด้วยปุ๊บเป็นเรื่องจะว่าเองเส้นปัญญาที่อาจารย์เก่าเนี่ยถ้าพี่แม่เส้นปัญญาที่ creative ลงรู้ไม่ยาก solo เช่นน่ะบอกเนาะเส้นเนี่ยเรื่องจะว่าตัวเลยอุปมาถ้าว่าเนาะไปกูที่รู้คุยอะไรบ้างอุปมาเส้นนู้นตัวหนูด่าบอกเนาะตัวหนูจะปรุสีจางชี้อุปมาติดพาร์ลว่าไหมทงสีตัวว่าไหมเนี่ยแพ้อะไหมต้องเป็นนักที่เป็นนักที่อยู่ทัวร์ไหมพี่เองพี่เชื่อว่าเป็นลูซานอะไหมพี่เชื่อทงลาบีส่วนเป็นลูเทคนิคเนี่ยเป็นลูนัวไหมส่วนลูจะน่าติดเนี่ยต้องเลี้ยงอาชาคนชิดดีตัวเนี่ยตัวเส้นลายพาร์ลว่าไหมสุราชีบีด้ากูว่าชาชีบีอ๋อทงแต่บีอ๋อเฮ้ยทงสีมาทัวร์ไปเนี่ยยังทงลูไม่ยาวแล้วรู้คนอ่ะดีน่าฟูมหกเนี่ยคนน่าฟูทัวร์ลูไม่ยาวแล้วคนลูรีเล่าลูไม่ยาวแล้วดีลูรีเล่าลูไม่ยาวแล้วสักอายังไม่ชิวปอเนาะตัวตัวซาสูเลดีใจแม่ลิซึ่งเราซาเจียร์อ่ะอ่ะซาเองอ่ะดีเนียสูดีเนียเวลิกูว่าครีเอทีฟพี่บีซาเองโหเช่าช่วยดีเช่าช่วยเล่าลูยามดีโยกามาดีซีส่วนอ่ะเชื่อกันดีซีส่วนดีซีเวโหโยกามาดีแอนติบาร์ติกูดีลูปงเซมิวไตยามเลยสูดีลูปงเซมิวไตยามเวปอเนาะซึ่งเนี่ยเทมาปาลาเรพาวเวอร์ตัวคู่อ่ะครีเอทีฟดีส่วนดีทวินเจเนี่ยลูซูเซนเจเนี่ยหามิวพี่เนี่ยอ่ะขาจารอmarketing มาเสียอย่างเปียวแล้ว marketing อ่ะ create ลงรู้ยาเลยกูป่วยเลยลงรู้ยาเลยจ้องญาเลยกูสร้างรู้ยาเลยกูเนี่ย brand กูดูเลยบลูမျိုး present ลงมาเลยกูเนี่ย brand กูดูเลยสีมาบลู positioning ลงรู้ยามเลยสุดาตีเลยป่ะเนาะตีแล้วอะแล้วเปียวเลยป่ะที่ marketing มาเออไอ้เฉยอ่ะซะพี่อ๋อถ้างาลงเฉยเนี่ยอလုံးเนี่ยแน่ๆตู่เลยสุดาမျိုးซะผิดล่ะงาบัวออกทีโลปုံสันตั้วฉันน่ะป่ะไอ้มา10เนี่ยเราจ่าว่าได้ป่ะเนาะจ่าว่าเนี่ยเฉยมาบาผิดเลยสุดาไอ้เฉยมากูเนี่ยที่อแท้อ่ะโหไล่ไล่เลเลผิดนี่อ่ะอแท้อ่ะปาวเวอร์อจี้ดิไอ้เฉยที่ไม่ถั่วตีだเม10เนี่ยจ่าตัวเลยสุเนี่ยคุณน่ะรู้ป่ะ2015 2016ลောက်มาซะพี่รอเปียงล่ะได้ป่ะเนาะกูเนี่ยปาวเวอร์ก็ปုံสันตะမျိုးเปียงล่ะเปียงล่ะพี่รอโหงงๆเลเลเดียวดิโลกัมเมียสันๆนี่ติล่ะโหบลูပြောอ่ะมะแลดิสปิริตจูเลยป่ะเนาะอคุขะสกาเนี่ยပြောอ่ะมั้ยสนสปิริตจูเลยป่ะだเมดิโลป่ะปုံมันไม่ห่มแต่ไอ้โหลป่ะเนาะตบาวะลอยูยูป่ะเนาะ logically a b and b ล่ะมั้ยติเนี่ยติเนี่ยป้องยิง2ยามเอ3เนี่ย4เนี่ยป้องยิง9ยามเอสะทะเพียงไอ้หลูမျိုးမဟုတ်ခဲ ਨੇ ဒီလိုမျိုးပေါ့နော်ဟိုစွမ်းအားတွေနောက်တစ်ခုကကြတော့ဒီလို spring ကျူတဲ့အလုပ်တွေငငယ်လေးကထွက်ခဲ့တယ်ဟိုသူရင်းစားရင်နက်ခတ်တာရင်ဆိုင်ရနောက်ပြီးဆရာမင်းတိန်ခါ fan လीအဲ့လိုဟာမျိုးတွေငငယ်လေးကတော့အရင်ကြိုက်တယ်ကြိုက်ပေမဲ့လည်းကိုလည်းတိတ်ပြီးတော့အဲ့ဒီတော့ကတော့ကိုကတိတ်မနစ်ဆက်ဘူးပေါ့နော်ဒါကြီးကဟုတ်ရဲ့လားမဟုတ်ရဲ့လားအဲ့လိုမျိုးတွေပဲရှိပေါ့နော်ကိုတိတဲ့ဟာအမှန်ဆိုပြီးတွေးတာလीကိုတိတဲ့ဟာအမှန်ဆိုပြီးကိုတသက်လုံးမှတ်ထားတဲ့ဟာတွေကမမှန်နဲ့ကြိုင်တဲ့လူတွေဟာမမှန်ဘူးဆိုတဲ့ဟာမျိုးတွေးတာပေါ့နော်တွေးတဲ့အခါကျတော့အဲ့လိုမျိုးမဖြစ်ဘူး။ဒါပေမဲ့16လောက်မှာသူဒီအဲ့ဒီ power ဒီတခါတလေကြရင် timing ကြတဲ့အချိန်မှာလှုပ်နှိုးတဲ့အချိန်ရှိတယ်။နေ power ကဒီနေရာမှာရှိတာ။နေရဲ့အာတာချက်ကဒီနေရာမှာရှိတာ။ကိုသွားရမယ့်ဘဝကဒီလိုပုံစံသွားရမှာဆိုတဲ့ဟာမျိုးကိုလှုပ်နှိုးလိုက်တဲ့အချိန်ရှိတယ်။အဲ့ဒါကိုတချို့လူတွေခံစားမှုလိမ့်မယ်။စိတ်လက်ခံစားမှုတွေရုပ်တရက်ကြီး walking environment မှာမပြောတော့တာ။လုပ်ငန်းခွင်မှာပေါ့နော် working environment မှာမပြောတော့တာမပြောတော့ကိုယ်ယုံကဘာဖြစ်နေလို့လဲဆိုကိုယ်ယုံဒီကိုယ်ကိုအင်မတန်ဦးစားပေးတဲ့ယုံပြီးတော့တိုင်းနိုင်ငံလုံးရှိရင် top 3 to 5 ထဲဝင်နေတဲ့ယုံအင်မတန်ရှင်းရှင်းပြောရရင်ဘူ salary ကောင်းတဲ့ယုံအင်မတန် flexibility ကောင်းတဲ့ယုံအင်မတန် flexible ဖြစ်တဲ့ယုံ
หูนักเงินจ้าก็แมネจเมนต์เนี่ยคอร์เปอเรทลงอยู่เรื่องนี้เนี่ยโชว์มิวรีบ่เนาะหูหูสูรุชนะแต่แกกูหูนักเงินจ้าเลยไปบ่ที่ลงมิวจันนี่จันนี่เนี่ยโชว์มิวรีบ่เออป้ามาไม่เพียวน่าไปกูมาลูกไปคุยอันยาไอชีกูว่าไอฐานะมาแค่ดินฐานะมากูว่าเนี่ยจะคุยกับทีมลีดเดอร์ลงมิวแมเนจเมนต์เนี่ยนี่เนี่ยด้วยชีพับเช่นนี้รู้เลยสูรุป้ามาพิมพ์มาเลยถ้าพิมพ์ป้าเลยสูรุถ้าก็งั้นมันน่าจะคุยชีเลยบ่เนาะโอ้นอกตะคูชื่ออะไรอ่ะบาเล่တော့မတည်ဘူးဆိုတဲ့ဟာမျိုးကိုစပြီးတော့ဖြစ်လာတယ်အဲ့တော့စပြီးရဖြစ်လာဆိုဆိုလိုချင်တာအဲ့ဒီကြမှာတကက်ပါဝါတစ်ခုတည်သူအထဲကနေဟိုပြူတက်ပြူတက်ထွက်ချင်တယ်လို့မျိုးဖြစ်လာတယ်ပေါ့နော်အဲ့တော့ဘာလဲဆိုရင်တခါတလေကြရင်ကိုယ့်ရဲ့ဘဝဘဝတွေမှာပါလာတဲ့ပါရမီတွေဒါမှမဟုတ်ကိုတချို့ဘဝတွေမှာဆိုခဲ့တဲ့တစ္ဆာတွေစုတောင်းနေအကျိုးပေးတဲ့အချိန်ဆိုတာရှိတယ်အဲ့ဒီချိန်ကြရင်ကိုကိုယ်တိုင်သိလာတာမျိုးဖြစ်စေကို့လက္ခဏာလာပြတာမျိုးဖြစ်စေကို့နောက်ကနေအိမ်မက်တွေဒါမှမဟုတ်ဟိုအိမ်မက်တိုင်းကမှန်နေတယ်လို့ပြောတာမဟုတ်ဘူးเนาะတခါကြခရောင်ချောက်ချမက်တဲ့အိမ်မက်ကိုပြောနေရမဟုတ်ဘူးကို့တိလာတဲ့ဟာတကူကအချက်ပေးနေတဲ့ဟာမျိုးတွေကပေါ်လာတယ်အဲ့တော့အဲ့လိုမျိုးဖြစ်တဲ့အရာပေါ့เนาะအဲ့လိုမျိုးဖြစ်တဲ့ဥစ္စာကိုကို့ဒီသတိထားရမယ်ပေါ့ဒီ power ဆိုတဲ့ဟာအဲ့ဒီ power ဒီအမြဲတမ်းလာတယ်ဒါပေမဲ့ခုနလိုမျိုးပေါ့ဥမာဟိုပေါ့နော်ဟိုစိတ်ချောင်းတက်တိုင်းကအရန်တော်ပြီးအရန်အောင်မြင်နေမယ်ဆိုရင်စိတ်ဟာဒီအချိန်မှာဟိုဘယ်လိုပြောရမလဲတိတ်အောင်မြင်နေဆရာဝန်မလေးပဲဖြစ်နေမှာပေါ့ဒီလိုပုံစံပဲဖြစ်မလဲအဲ့တော့တခါတလေကြာရင် तू ကဒီနေရာမှာဒီလိုចောင်းနေတက်ပြီးတော့ဒီလိုတွေလေ့လာလိုက်ပြီးဒီလိုတွေလုံလိုက်လို့ဒီလိုတွေအောင်မြင်သွားပြီးဒီလိုတွေငွေရသွားပြီးဒီလိုတွေတော်သွားတယ်ဆိုတိုင်းကိုပါဝါကအဲ့ဒီမှာရှိရလားဆိုတာကိုသိဖို့လိုတယ်။ဆက်ဆက်ချင်းတော့ကတော့စိတ်ကြောင်းတက်တော့ကတကယ်ပမောက္ခဆရာကြီးဆရာမကြီးတွေကိုအားကျတယ်လို့ပဲ။အော်ငွေကြီးကြီးစင်ပြေလိုက်တာ။အော်ချမ်းသာလိုက်တာ။အော်နိုင်ငံခြားဘွဲ့တွေအများကြီးရတာပဲ။ဒီခါကျအင်္ဂလန်တို့ဂျပန်တို့ကအော်ငါလဲလိုချမ်းလိုက်တာ။ဖြစ်ဖူးတယ်။ဖြစ်ဖူးတယ်။ဒါပေမဲ့မဖြစ်ပါဘူး။ကိုသွားလောက်လည်းဖြစ်မှာမဟုတ်။စာအနေနဲ့တော့ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့စိတ်ဒီဘလို့မှ practical မှာအစင်မပြေမပြေဘူးဆိုတော့ဘလို့စုပ်ပြက်နေရမျိုးပြောတာမဟုတ်တိတ်ပြီးတော့ feeling မလာဘူးပေါ့နော် feeling မလာကိုကိုကိုတိတယ်ဆိုတဲ့အခါကျတော့တခါလေကြာရင်လူတယောက်ကိုကြည့်ပြီးတော့ဥမာ energy fee ဆိုလဲအဲ့လိုပဲအော်ဒီ energy တွေလောက်တာမိုက်တယ်အစင်ပြေတယ်အောင်မြင်တယ်ပေါ့နော်ကိုလဲ light လောက်လိုက်မယ်ပေါ့ဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးဥစ္စာတွေဒီတခါတလေကြာရင်ရောကိုရဲ့ power ဒီအဲ့နေရာမှာဟုတ်ရဲ့လားကိုကကိုရဲ့ power ဆိုတာမျိုးကဘယ်နေရာမှာလဲဘာဖြစ်လို့လဲဆိုတော့ရေဘူးတဘူးလို့ပဲစိတ်တို့ရဲ့ energy က limit ရှိရဲ့အကန့်အသတ်ရှိရတုံးချင်တဲ့နေရာမှာရှောက်သွားတုံးလို့မရအောင်ရှောက်သွားတုံးရင်အဲ့အရာတွေကိုလိလာတည်ယူပြီးတော့ကိုယ်လည်းဘာမှလည်းလုံးမမဟုတ်ဘဲနဲ့ကိုယ့်ရဲ့ပါဝါကလည်းအဲ့နေရာမှာမရှိဘဲနဲ့ဘာဖြစ်လဲဆိုရင်အချိန်ကုန်တယ်လူပင်ပန်းတယ်အဲ့ဒီအတွက်စိတ်ဆိုရင်ဥမာ bakery အခုဆိုရင်အလုပ်ဖြစ်တယ်လीမုံမုံအိမ်လေးမုံလို့တိတ်ငယ်ချင်းဆို bakery လောက်တာတိတ်တော်တာတခါဟိုမနစ်ကမွေးနေမှာလက်ဆောင်ပေးတော့ငါတို့ bakery ကနေပေးတာလीအဲ့အရာမျိုးစိတ်သွားတက်ကြည့်ပါလားခုနလိုပဲနှစ်ရက်လောက်နဲ့ထွက်ပြေးလာမှာအဓိကစိတ်ကhands game မရအောင်ဘာဖြစ်လို့ dental မလုပ်ဖြစ်လဲဆိုတော့ fine motor skill မရအောင်စိတ်ဒီလက်နဲ့လေအဲ့လိုအလှစင်နာတွေဟိုဘယ်လိုပြောမလဲ designer fashion designer တင်နန်းတို့အဲ့လိုမုံလုပ်တဲ့ career စိတ်ဘတော်မှလုံးလို့မရအောင်အဲ့လိုမျိုးအလုပ်တွေလုံးဝအဆင်မပြေဘူးအဲ့တော့ကိုကတခါလေကြာရင် makeup လိမ့်တာတောင်မှသူ့လိမ့်တော့မှပူလှသွားတာဒီ artist လိမ့်တော့မှပူလှလာအော်ဒီ makeup ပြင်တဲ့လူเนี่ยပဲပြင်ချင်တာဆိုရင် makeup လူတိုင်းလိမ့်တတ်တယ်လीတင်နန်းစင်းတဲ့လူတွေလိမ့်တတ်တယ်ဘာဖြစ်လို့ဒီလူကမှပို့ပြီးတော့တော်နေတာလေဒီလူကမှပို့ပြီးတော့အဆင်ပြေနေရလဲဆိုသူ့မှာအဲ့ power ရှိလို့ပေါ့အဲ့ဒီ power ဒီသူဒီဘဝရဲ့ power plus ဘဝဘဝတွေရဲ့ power တွေအများကြီးပါတယ်ပါရမီအများကြီးပါတယ်အဲ့တော့အခုမေးကြတယ်အဲ့ဆိုကိုယ့်ရဲ့ power ကိုသိအောင်ဘယ်လိုလုပ်ရမလဲဆိုရင်နံပါတ်၁ဒီကိုကိုကိုသိရမယ်ကိုကိုကိုမှန်နေကြည့်တယ်လို့မျိုးသိရမယ် English လို့ self reflection လို့ခေါ်တယ်ကိုကိုကိုသုံးသပ်နေရပေါ့နော်ဟိုသူများကိုသွားပြီးတော့တိုင်မင်နေရမျိုးမဟုတ်ကိုကိုကိုသုံးသပ်တဲ့ self reflection မျိုးတွေရှိရတယ်။ငါကဘာကိုကြိုက်တာလဲ။ဘာကိုမကြိုက်တာလဲ။ဟိုဘယ်လိုပြောရမလဲ။ဘယ်နေရာဆိုရင်အလုပ်ဖြစ်မှာလဲဆိုတဲ့ဟာကိုသိရတယ်။ဒါပေမဲ့ self reflection ဒီတအားကိုဟိုဘယ်လိုပြောမလဲ။အရေးကြီးတယ်။ self reflection ကညာလို့မရဘူး။ဟိုသူက motivation မဟုတ်အော်ဟိုဘယ်လိုပြောမလဲငါလေးသနာပါတယ်ဟိုအဲ့လိုမျိုးလေးလေငါလေးသနာပါတယ်လို့အဲငါကကံသိပ်မကောင်းလို့ဖြစ်မှာပါငါနဲ့နဲ့စ조사လိုက်ရင်ရမှာပါအဲစသက်ဖြစ်ပေါ့တော့ညာလို့မရအောင်တခါလေကြာရင်ဂလူတွေကကိုအလုံးဝအလုံးမဖြစ်တဲ့ဟာမျိုးလေတိတ်အလုံးဖြစ်တဲ့ယောက်ညာတက်တယ်တခါတလေကြာရင်ဘာဖြစ်လဲဆိုအမှန်တိုင်းပြောရင်ဟာဝုန်းဝုန်းနဲ့ဒါရီကိုတင်လိုက်လို့ဒါအရင်အစဉ်ပြေသွားမယ်ဒီလိုမျိုးဟာရင်ငါတို့လေးလာလိုက်မယ်ဆိုပေမဲ့အမှန်တော့တိတ်တောင်နားမလဲတာမျိုးရှိရဲ့
really ใส่ถังน้ำเลยทำอยู่เชียใส่น่าเชียคนน่ารู้อยู่บ่ใส่ไอ้ลูกใส่ยังเอ็นี่มองพ่อเต้นนี่ตัวเด็ดจีบ่าละเอ็ดีมองพ่อเต้นนี่อ่ะยังก้าวหน้าไปจะมาเอ็งบอกว่าบลูมีปอนเอาเมียเอาลูกปอนจะมาดีลงงานเนี่ยตั้งแต่นี้บลูย่าเราไม่รู้ยงจีไอไปทำไมกูกูกูยาลูกไม่ยาวกูทิ้งมาทิ้งเสร็จมาเปลี่ยนอุสากูไปตีทำไมแม่จะตัวมียาดีอ่ะเปลี่ยนกระเป๋าใจเด้ขนาดนี้เนี่ยในแม่จีเราใจเด้เออไอ้ลูกมีปอนเราเชียเชียด้วยแบบเช่นเลยส่วนนักบีลูเรมาไซคอลจีตะคุชีลูไดก็ดีมาเส้นเปลี่ยนเลยส่วนยังงารู้เลยเส้นเปลี่ยนเลยลูกเปลี่ยนมาเพิ่มเลยแบบเช่นลูเลยส่วนลูดีอันเย่เลย one of them เพิ่มเช่นเลยกูเดียวเทเพื่อทุนนี่มาแบบเช่นเลยส่วนยังจับเด้จังเจด้วยแบบเช่นเลยส่วนยัง one of them เพิ่มเช่นเลยไอ้หน้าก็ลูก็ดีอุสุเดก็งามาเข้าตัวบุส่วนลูก็ลู insecure เพิ่มตัวไอ้ดามูลู facebook ปอมาจีจีFacebook ปอมาจีจีแต่คาดเลยจ้าเองลูเดียวกับโพสต์คู่แชร์ไลน์เลยอุมาป่วยเวทาวาร์ป่วยเวทาวาร์คุณจะรอเลยบ้าเลยกูคลีมีเนี่ยมีนมีเนี่ยพับเช็ดเดียวสูเลยไม่ติดอยู่ใช่อดีตจ้าเราไม่ติดทำไมแม่จะช่วยเปลี่ยวลูติดอ่ะไอ้ลูกเฉยมาพับเช็ดเลยสูลูว่าที่ใกล้สาวติดอยู่ติดอ่ะไม่พอเนาะไม่ติดลูไม่เพียบผู้พอไม่ติดลูไม่เพียบผู้สูบีอ่ะวันจีรารูวันสวัสดิ์ดารูเปลี่ยวรารูแชร์รารูสาธิตเพียงนี้สิบ้าเลยสูยังแม่เนาะกูก็ใส่วันสาลูลูเทนเองมาหกไอ้ตัวนั้นน่ะแท้มา one of them ဆိုရင်ငါလဲသူတို့ထဲကတယောက်ဆိုတာကိုဖြစ်ချက်အဲ့လိုမျိုးပဲနာမည်ကြီးတဲ့နေရာတွေမှာလူတွေဒီစုနေတတ်တယ်စုနေတတ်တယ်အဲ့ဒါကဘာလဲဆိုရင်ကိုယ့်အကြောင်းကိုမသိတာဒီမှာဒီလိုမျိုးတက်လိုက်လို့အကုန်အောင်မြင်သွားမယ်ဒီဟာတွေကိုတင်လိုက်လို့အကုန်အဆင်ပြေသွားမယ်ဟုတ်ဟုတ်ဒီလိုမျိုးလုပ်လိုက်ရင်သူ့လိုပဲပတ်စံအရန်ရသွားမယ်ချမ်းသာသွားမယ်။ဘာဖြစ်သွားမယ်။ညာဖြစ်သွားမယ်။ညံမဲ့ကြီးသွားမယ်။စသဖြင့်အဲ့လိုမျိုးသွားပြီးစုနေတတ်တယ်။ဥမာပေါ့နော်အခုဟိုဘယ်လိုပြောမလဲ။အခု iPhone ထွက်လို့ iPhone ကိုတိုးဝယ်တယ်လို့ပေါ့။အကုန်လုံးဒီချိန်မှာ iPhone iPhone ပြီးရင် Samsung Samsung ပြီးရင် Huawei ဒီဟာစသဖြင့်ပေါ့နော်။အဲ့လိုမျိုးတွေရှိတယ်။အဲ့တော့အဲ့ဒီဥစ္စာတွေအားလုံးဒီတကယ်တမ်းမှာသူများဒီ line ဆိုဒီ line လိုက်လုပ်တယ်။အဲ့တော့ဒီ line လိုက်လုပ်တော့ပြီးတော့မှလုံရင်းလုံရင်းနဲ့ဘာဖြစ်လဲဆိုရင်အဆင်မပြေတာတွေကိုတိလိုက်ဒါပေမဲ့လူတွေရှိမှချပြလို့များငါကျမအရန်အဆင်ပြေနေပါရင်ကျွန်တော်အရန်အဆင်ပြေနေပါရင်ကျမမှန်တယ်ကျွန်တော်မှန်တယ်ဆိုတာမျိုးပဲလာကြတာဥပမာစိမ့်ဆိုခုနကคลายန့်တယောက်ကိုရေးစရာတောင်ပြောပြတယ်စိမ့်မှာ case တွေအများကြီးရှိရယ် relationship နဲ့ပတ်သက်ပြီး case ပေါင်းများစွာရှိရယ် life coaching နဲ့ပတ်သက်ပြီး case ပေါင်းများစွာရှိရယ် and then တူးချင်းစီရယ် life coaching ဖြစ်တဲ့အတွက်သူတို့ရဲ့ business တွေ career တွေအဲ့လိုမျိုးတွေအများကြီးရှိရယ်ဒါပေမဲ့လေစိမ့်စီကိုလာရင်လေဘသူကမှလေ relationship လင်မယားကိစ္စပဲဖြစ်ဖြစ်အပေါ်အောက်ကိစ္စပဲဖြစ်ဖြစ်ယုံကိစ္စပဲဖြစ်ဖြစ် coaching လာယူမယ် consultation လာယူမယ် healing လာယူမယ်ဆိုရင်လေလူတွေလေဘတော့မှလေမစိမ့်စီကိုကျမရောက်လာတာလေဒီကိစ္စမှာကျမအယံမှားသွားလို့သိလားဒါမှမဟုတ်မစိမ့်စီကိုကျွန်တော်ရောက်လာတာကျွန်တော်ဒီကိစ္စမှာကျွန်တော်အယံမှားသွားလို့သိလားလို့တရားမှမပြောဘာလဲဆိုရင်အားလုံးဒီဒီလိုမျိုးအစင်မပြေတာဖြစ်သွားတယ်ဒါပေမဲ့ကျမမှန်တယ်အရင်ကြီးကစိတ်ဆိုလဲအဲ့လိုပဲစိတ်ကတော့မှမမောက်ဘူးဒါကတော့မှမမောက်ဘူးဘယ်အိမ်တော်ရင်းမှလဲငါမြင်မှန်တယ်အဲသာသမီနဲ့ဆိုရင်လဲမှန်တယ်အဲစသဖြင့်ပေါ့နော်ရှိရယ်လူက ego ရှိရယ်လူကအတ္တရှိရယ်လေအတ္တရှိရတဲ့အထက်ကနေအမြဲတမ်းသူပြူတစ်ပြူတစ်နဲ့ထွက်လာတယ်အော်ကိုကိုကိုစဉ်းစားကြည့်ပါလားဥပမာကိုကဘေးရင်တစ်ခုပေါ့နော်အဲ့လိုမျိုးကိုချင်းလာတာမဟုတ်ကိုဘေးရင်နေထရော့တွေမေးမှုမှာပါနော်အချစ်ရေးအစင်မပြေလို့အိမ်တော်ရေးအစင်မပြေလို့စသဖြင့်မေးဘယ်တော့မှဒီအိမ်တော်ရေးတစ်ခုမှာအဲဆရာမရေကျွန်မအိမ်တော်ရေးလေးကြည့်ပေးပါကျွန်မအရန်တော်ရယ်စမ်းနေကျွန်မအရန်အစင်ပြေစမ်းနေအိမ်တော်ဘက်ကအစင်မပြေဘူးပဲပြောတာလीကျွန်တော်တိတ်ကောင်းရယ်စမ်းနေအိမ်တော်ရေးကဘာဖြစ်တယ်ပဲပြောတာဘသူကတယောက်ယောက်စီမှာသွားပြီးတော့တိုင်နေတယ်ပြောင်းစီကအကြံလိုချင်နေဆိုရင်စိမ့်လက်တခါမှမပြောဘူးအဲ့လိုမျိုးပေါ့နော်ကျမမှားသွားလို့လာဆွေးနွေးတာပါကျမမှန်မှားသွားလို့ကျွန်တော်မှားသွားလို့မစိမ့်နဲ့ coaching လုပ်ချင်တာပါလို့တခုမှမပြောဘူးလူတိုင်းဒီမှန်နေဟိုပါပေါ့နော်ကိုကလွှဲရင်အကုန်မှားတယ်ကိုပဲမှန်တယ်ကိုကလွှဲရင်အကုန်မှားတယ်ဆိုတဲ့ဟာမျိုးပဲလာတာပေါ့နော်အဲ့တော့အဲ့ဒီဟာဒီဘာလဲဆိုရင်ကိုညာနေရပေါ့အဲ့တော့ကိုညာနေရအဲ့တော့ကိုကတခါလေးကြာရင်လေခုနလိုနာမည်ကြီးရဲ့ဟာကြီးသွားဖြည့်ပြလေအရင်ဟိုဟာဖြစ်တယ်ဟာဒီမှာဟိုဟာပေါ့နော်ဟိုအစင်ပြေတဲ့ဟာမျိုးတွေကိုဝုန်းဝုန်းဝုန်းနဲ့လိုက်တက်လိုက်မယ်အဲရှိမှလည်း maybe ဟိုဥဆောင်စံပြတွေရှိလိမ့်မယ်အဒီအလုံးလုံးပြီးအောင်မြင်နေတဲ့သူတွေအရင်အောင်မြင်နေတဲ့ fashion designer တွေအရင်အောင်မြင်နေတဲ့ makeup artist တွေအရင်အောင်မြင်နေသော coach တွေအရင်အောင်မြင်နေသော business woman man တွေအရင်အောင်မြင်နေသောဘာညာတွေရှိလိမ့်မယ်အဲ့တော့ဘာမဲမသိညာမဲမသိအမှဟိုဟာဖြစ်တယ်အရင်အောင်မြင်နေတော့ထားပါတော့ energy လောကကသူများပေါ့အောင်မြင်နေလို့သတ်မှတ်ထားတော့ပေါ့နော်အောင်မြင်နေမအောင်မြင်ဘူးဆိုတော့ပြောင်းလဲပြောင်းကသတ်မှတ်တာမျိုးချင်းမတူဘူးဟိုအနေထားတစ်ခုရနေတဲ့ဟာမျိုးအရင်မှန်နေတဲ့ဟုတ်တယ်
แม่เนี่ยสรุปลูกนี่เจ้าไม่ပြောเลยอ่ะนี่ลูกเนี่ยดีโลเว้ยหายกูแลดีโลเว้ยตุ๊มยาแลดีโลเว้ยไส้อ่ะไส้อ่ะตะเส้นเนี่ยพี่ตัวรอเซนขึ้นเนี่ยหนูပြောราหมองไส้แลกูๆๆอเมยแลแม่เนี่ยลูกหัวป่อเนาะหูถิ่งแก่เลยป่อเนาะถิ่งแก่เลยไอ้หลูမျိုးป่อเนาะ self reflection မလုံမချင်းป่ออตวินကိုခွာမချမချင်းป่อไอ้หลูမျိုးပဲถิ่งแก่เลยถิ่งแก่တဲ့အခါကျတော့ไอ้หลูမျိုးတွေตွားတယ်ตွားပြီးว่าရင်တကယ်တည်းမှာအလုံးမဖြစ်ဘူးဆိုတာလုံးကြည့်ရင်သိတယ်အလုံးမဖြစ်ဘူးဆိုတာလုံးကြည့်ရင်သိတယ်ဒီပဲမှာပါလဲဆို publish မှာကြတော့အရန်အစဉ်ပြေပုံမျိုးလုပ်တယ်ဥမာအရန်အစဉ်ပြေသောအိမ်တောင်ကြီးအရန်အစဉ်ပြေသောစီးပွားရေးအရန်အစဉ်ပြေသော career အရန်အစဉ်ပြေတဲ့လမ်းကြောင်းပေါ်ကိုကရောက်သွားပြီဆိုတဲ့ဟာမျိုးကိုအရန်အရင်ဆုံးအဲ့လိုမျိုးဟန်ဆောင်မှုဆိုတာကိုယ့်ကိုယ်ကိုအရင်ဟန်ဆောင်လိုက်ရတာလीကိုယ့်ရဲ့ inner self ကိုအမှန်တော့ကိုကလိန်လိုက်တာကိုယ့်ရဲ့ inner self ကို cheating လုပ်လိုက်တာပို့ဝင်လည်းလည်းပြောပြပါမယ်တကယ်ပေါ့နော်လူတွေအရန်ကြိုက်နေတဲ့ trend တွေလူတွေအောင်မြင်လို့ကိုအောင်မြင်မယ်ဆိုပြီးလိုက်လုပ်ပြီးတော့အရန်ပြိုလဲနေတော့သူများစိမ့်စီမှာ so many clients လူရှိမှကြီးလိုက်ရင်တော့ဝါမိုက်တယ်တော်တယ်ဘယ်တော့မှဟိုမှာမဖြစ်ဘူးဒါပေမဲ့အများကြီး inner self တွေပြိုလဲနေရဒီလမ်းကြောင်းမှာကျမဘလို့လုံးလုံးမအောင်မြင်တော့ဘူးကျွန်တော်ဘလို့လုံးလုံးမအောင်မြင်တော့ဘူးဘာဖြစ်လို့လဲစသဖြင့်အဲ့ဒီဥစ္စာတွေဖြစ်နေတဲ့တကယ်ကို inner self တွေပြိုလဲနေရည်ဒီအများကြီးဘာဖြစ်လို့လဲကိုယ့်ရဲ့ power ကိုမဟုတ်တဲ့နေရာမှာသွားတုံးတာလीတခြားလူကဒီလိုဖြစ်တာနဲ့ကိုယ်ဖြစ်မယ်ထင်ပြီးတော့ကိုယ့်ရဲ့အချိန်တွေကိုကိုယ့်ရဲ့ energy ကိုကိုယ့်ရဲ့တခြားလုံရမယ့်ဟာတွေအားလုံးကိုအဲ့လိုနေရာမှာသွားတုံးတဲ့အခါမှာလဲမှာကိုပြိုလဲတာကိုပဲသိတယ်။ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့ဒီနေရာမှာအရင်အရေးကြီးတာက reflection ပါ။အဲ့တော့ self reflection ကိုဘယ်လိုလုပ်ရလဲ။သူကလေဟိုစိတ်တုံခွာတယ်လို့တလွှာချင်းခွာတယ်။တခါလေကြရင်စိမ့်ပြောတယ်ပေါ့နော်စိမ့်ပြောတယ်။ခါလေကြရင် client နေသည်အိမ်တော်ရေးတွေမှာအရန်ကိုဟို frustration တွေဖြစ်ပြီးတော့ဘယ်လိုပြောမလဲလုံးဝကိုဆက်ဆက်ထိမခံမဲခုပဲကွဲတော့မလို့နောက်နေပဲတခုခုဖြစ်တော့မလို့ခုပဲဘဝကိုဆုံးခံပြီးတော့အာ suicide လုပ်တော့မလို့လို့စသဖြင့်ပေါ့နော်အဲ့လိုမျိုးကြီးဖြစ်နေတဲ့သူတွေဒီအိမ်တော်ရင်းမှာစိမ့်လို့နဲ့အလုပ်တွေလုပ်ရင်းနဲ့ဘယ်ချိန်တွေပို့အဆင်ပြေလာလဲဆိုတာဥပမာတစ်ခုပဲပြောဘယ်ချိန်ပို့အဆင်ပြေလာလဲဆိုရင်အဲ့ဒီ coaching session တွေမှာဒီလိုကွဲလောက်တဲ့အခြေအနေအထိဖြစ်သွားတာဒီသူဟာလဲအတူပူပေါင်းဆောင်ရွက်သူပါဆိုပြီးတော့သူတိတောင်တိမနေအတူပူပေါင်းဆောင်ရွက်သူဆိုတာဒါမဲ့အပြောဆိုတွေအပြုအမူတွေအနေအထားတွေအားလုံးဒီမှန်တယ်ပထမတစ်ယောက်ကစပြီးလွဲတာဖြစ်ပေမဲ့ကိုယ့်ရဲ့ပါတနာကစပြီးတော့အဲအိမ်တော်ရေးမှာမဖြစ်တဲ့ကိစ္စကိုလောက်တာဖြစ်ပေမဲ့ဒီလောက်ထိဖြစ်သွားတာဒီကိုကိုတိုင်အတူပူပေါင်းဆောင်ရွက်သူတွေမှာကိုခရီးတာတွေမှာပါတယ်လို့ကိုကိုကို awareness ရွာတဲ့အချိန်မှာအဲ့ဒီအိမ်တော်ရေးတွေဒီအကုန်လုံးပြောင်းပြန်ဖြစ်ပြီးတော့honeymoon period တွေပြန်ရောက်သွားတာ relationship တွေအရင်အဆင်ပြေသွားတာစသဖြင့်ပေါ့နော်အဲ့လိုမျိုးဖြစ်သွားတာဘာဖြစ်လို့လဲဆိုခုနလိုပဲလူတွေကဘယ်တော့မှမမဘူးဘယ်တော့မှမမဘူးကိုကအမြဲတမ်းမှန်နေဆိုပြီးတော့ပဲလာတာဘယ်သူကဟာ तू ကအဆင်မပြေလို့ तू ကကျမောက်အနိုင်ကျင်းလို့ तू ကဖောက်ပြန်လို့ तू ကဘာဖြစ်လို့အဲ့လိုမျိုးပဲလာတာပေါ့နော်အဲ့တော့အဲ့ဒီ power တွေကိုဘာလဲဆိုတခြားနေရာတွေမှာအမြန်သွားတုံးကြတယ်အဲ့ဒီလမ်းကြောင်းတွေမှာအောင်မြင်မယ်လို့ထင်ကြတယ်ကိုယ့်ရဲ့ဘဝရည်မှန်ချက်ကိုလည်းဥပမာပေါ့နော်ဒီလိုပုံစံမျိုးဆိုတဲ့အဥ္စာမျိုးတွေပြောလာကြမယ်ဆိုရင်ကိုယ့်ရဲ့ power တွေကိုဘာဖြစ်လို့မဟုတ်တဲ့နေရာတွေမှာသွားတုံးပါလဲအဲ့တော့အရင်ဆုံးကိုကိုကိုစက်သွန်ခွာတယ်လို့မျိုးခွာကြည့်ပါစက်သွန်ခွာတယ်လို့မျိုးခွာကြည့်လိုက်တဲ့အခါကျရင်ကိုရဲ့ power ကိုသိလာလိမ့်မယ်စိမ့်ဒီဒီနေ့ဒီအချိန်ထိစိမ့်ဘာပြီးရင်ဘာပညာတင်မယ်ဘာနဲ့လုပ်မယ်ဘသူနဲ့ဆက်သွယ်မယ်ဘသူကို mentor ထားမယ်ဆိုတာဒီတယောက်မှရှာခဲ့တာမဟုတ်ဘူးဆိုလိုချင်တာကဒီလူကဒီမှာတက်လို့အတွက်ဒီလူမျိုးလိုက်တက်တာမဟုတ်ဘူးနောက်ပြီးစိမ့်ရဲ့ spiritual mentor auntie ဆိုတာလေဟဲ့ DND ကရန်စင်ပြေနေသူစီသွားလိုက်ဆိုပြီးလာတာမဟုတ်ဘူးစိမ့်ရဲ့နက်ခတ်ဗေဒဆရာကြီးဆိုတာလေအဲ့လိုမျိုးပုံစံလာတာမဟုတ်ဘူးစိမ့်ဆိုလိုချင်တာစိမ့်ဘသူကိုမှလိုက်မရှာခဲ့ဘူးဘသူကိုမှလိုက်မရှာခဲ့ဘူး။ဘာလဲဆိုရင်စိမ့်ပါတာစိမ့်ကိုကအာယုံကိုကကိုနေနေရင်းနဲ့ကိုအချိန်ကြတဲ့အခါမှာကိုရဲ့ inner work တွေလုပ်ရင်းနဲ့ဘာဖြစ်လဲဆိုရင်ကိုကိုကူညီစောင့်ရှောက်မဲ့ကိုနဲ့ပဋ္ဌာန်းဆက်ပါတဲ့ mentor တွေဒီကိုစီကိုအလိုလိုရောက်လာတာ။ဘသူကိုမှလိုက်မရှာခဲ့ဘူး။ဆိုလိုချင်တာကစိမ့်ကဘသူတက်လို့လိုက်တက်တယ်ဆိုတာတို့ဘသူလေလာလို့အဲ့နေရာကိုသွားမယ်ဟာဒီမှာပဋ္ဌာန်းဆက်ပြောပြတာအယမ်းမှန်တယ်ဆိုတော့သွားမယ်လို့ဆိုတာမျိုးတွေမရှိခဲ့ဘူးအဲ့တော့စိမ့်ဘဝမှာချစ်ခင်လေးစားတန်မိုးထားရတဲ့လမ်းပြခဲ့တဲ့မန်တာတွေဒီသူ့အလိုလိုရောက်လာတခါလေကြာရင်မေးတယ်ဘလို့တွေ့ရမသိဘူးသူ့အလိုလိုချိတ်ဆက်ပြီးအကြောင်းတရားတစ်ခုနဲ့အမြဲတမ်းချိတ်ဆက်ပေးလိုက်တယ်
อจังที่อาจจะคุณเนี่ยบอกเนาะอันลุงยูรีเชียฮะที่มาดูเรื่องเนี่ยแม่จีนี่ดูที่นี่เอาตัวแม่ดูที่มาแต่แม่ที่มาว่าพี่ลายเนาะเช่นแม่แม่เนี่ยพี่แม่แต่บ้านข้าแบบว่าเรียบยังวิวตะกูเชียนพี่บินเนี่ยแต่ไม่รู้ทำไมพ่อพี่ပြောရရင်တမျိုးလေးပဲနဲ့တမျိုးထောင်ပြီးပေါ့ဒီစူပါမန်လို့ပြန်တော့မလို့လူတွေလူတွေကထင်ကြတယ်ပေါ့နော်လူတွေကနောက်တစ်ခုကကြတော့ဒီနေရာတစ်ခုမှာအောင်မြင်နေပြီဆိုရင်အဆင်ပြေနေပြီဆိုရင်ခုနလိုမျိုးဘတော်မှအတိတ်ရဲ့ပါရမီကိုဘတော်မှမတွေ့ဘူးအဲ့ဒါမလို့တချို့တွေဆိုရင်လည်းဘာဖြစ်တတ်လဲဆိုရင်ဥပမာဒီရာထူးတစ်ခုကိုရဖို့ဟိုဘယ်လိုပြောရမလဲငါ10နှစ်လောက်ကြိုးစားရတယ်ငါ9နှစ်လောက်ကြိုးစားတယ်သူကဘာဖြစ်လို့6လတည်းနဲ့ရတာလဲအတိတ်ကံကအများကြီးအရေးပါတယ်အတူတူဒီဟာတွေသင်ပြီးဒါလုံးနေရချင်းတူရင်တောင်ပတ်စံပူရတာတို့တခြားနေရာတို့ဒီအတိတ်ကံအများကြီးရှိတယ်။အစိမ့်တော့ကအတိတ်ကံကိုထည့်တွက်ရမယ်။ဒါပေမဲ့စိမ့်အများနဲ့ပြောလို့ပါပဲ။စိမ့်ကအတိတ်ကံကိုပုံချခိုင်းတာမဟုတ်ဘူး။ခက်ကန်ကန်ရဲ့အကျိုးပဲငါဘာမှစူးစမ်းစရာမလိုတော့ဘူးလို့ပြောနေတာမဟုတ်ဘူး။အတိတ်မှာမကောင်းခဲ့တဲ့ဟာတွေကိုဒီဘဝကောင်းတဲ့ဟာနဲ့အကြောင်းတရားဖြေရမယ်။အတိတ်မှာကောင်းခဲ့တဲ့ဟာတွေကိုလည်းပိုပြီးကောင်းအောင်ဆွဲခေါ်ရမယ်။ဘာလဲဆိုအတိတ်မှာကောင်းခဲ့တဲ့ဟာတွေဆိုတာအတိတ်ရဲ့အကြောင်းတရားကြောင့်ကိုယ်လာပေးတဲ့ပါဝါလေ။အတိတ်ရဲ့အကြောင်းတရားကြောင့်ကိုယ်လာပေးတဲ့ပါဝါ။ဥပမာစိမ့်ဆိုရင်ဒီ energy healing လို့ဟာမျိုးတွေဆိုရင်အမှန်တိုင်းပြောရရင်ဘယ်နှဘဝလောက်ခဲ့တာမှမသိဘူး။ဘယ်နှဘဝနော်။ဘယ်နှဘဝလောက်ခဲ့တာမှမသိဘူး။တခါတလေကြရင်ကြတော့ဟိုဘယ်လိုပြောရမလဲ။ပညာရဲ့ဘောင်းဆောင်တောင်လုတ်ခဲ့မိတဲ့ဘဝကြီးရှိသေးတယ်။အဲ့ဒါတွေကိုကိုတရားထိုင်ရင်းနဲ့တွေ့ရဲဆိုလို့ချင်တာဒီ channel တွေဒီအများကြီးရှိတယ်။အဲ့တော့ဘာဖြစ်လဲဆိုရင်ဒီဘယ်လိုပြောရမလဲ။ Maybe ရုပ်တရက်ကြည့်လိုက်ရင်တော့ဟာမြန်လိုက်တာ energy walk ထဲကလူတွေတိပါတယ်။ဒီလိုမျိုးဟိုဘယ်လိုပြောမလဲ။ဒီ10မိနစ်အတွင်းမှာဟိုဘယ်လိုမျိုးဟိုဖျားနေတဲ့ဟာချက်ချင်းပြောက်သွားတာလဲ။တခါလေကြာရင်ကိုတော့မသိဘူး။ကိုတောင်ပေါ့နော်။မိကဲဆိုလုတ်လိုက်ပြီးမသိလို့ဖြစ်တယ်။နောက်တစ်ခုကကြာတော့ဘာလဲဆိုရင်အခု many healing လုပ်တယ်။many healing လုပ်တဲ့အချိန်မှာဒီ3ရက်အတွင်းမှာဘလာပြောတဲ့အမောင့်တွေအကုန်လုံးကိုပေါင်းလိုက်ရင်အနည်းဆုံးသိန်း 2,300 ထက်ရှိတယ်။လုတ်ခဲ့တာပြီးခဲ့တဲ့3ရက်ကလုတ်ခဲ့တာအခုမှတပတ်တောင်မပြည့်သေးဘူးတချို့ဟာတွေကတပတ်တောင်မပြည့်သေးဘူးဆိုတဲ့အချိန်တွေမှာပေါ့နော်အဲ့လိုမျိုးတွေဟိုဟာဖြစ်ခဲ့တာပေါ့နော်အရန်ကိုဘာဖြစ်လို့လဲဆိုစိမ့်တီအစားတွေကပြောစိမ့်တီတခုခုကံတရားတခုတော့ရှိလိမ့်မယ်အထူးသဖြင့် abundance မှာကံတရားတခုခုတော့ရှိလိမ့်မယ် and then relationship မှာa relationship မှာအဲ့ဒီဆိုလိုချင်တာအတိတ်ကံတစ်ခုစိမ့်မှာရှိလိမ့်မယ်အဲ့ဒါမလို့အဲ့လို case တွေဆိုရင်လုံလိုက်တဲ့အခါကျရင်ဘာဖြစ်လဲဆိုရင်အဆင်ပြေသွားရင်ဘာလို့လဲစိမ့်ဒီဘာဖြစ်လို့ဒီ many healing ကိုလုံလိုက်လဲဆိုကိုယ့်ရဲ့ power ကြီးကိုယ့်ရဲ့ဒီ energy healing ကိုဘာလို့လုံလဲဆိုကိုယ့် power အဲ့ဒီနေရာမှာရှိနေတာတည်နေတည်တဲ့အခါမှာဘာဖြစ်လဲဆိုရင်တင်ပေးမဲ့အဆက်ဆက်အဆက်ဆက်စရာတွေနဲ့ချိတ်ဆက်မိွားတယ်ကိုယ့်ကိုစောင့်ရှောက်နေရဲ့နောက်က spiritual ဘိုင်းနေနောက်တစ်ခါကျကိုယ့်ကိုဒီဟိုကောင်းကင်နတ်ခတ်တွေကိုပြောပြမဲ့ဆရာသမားတွေဒီအလိုလိုကိုယ့်ကိုပံ့ပိုးနေပြီးတော့ဆိုလိုချင်တာစိမ့်မာကလေဟိုတန်ဆုံတီးဝိုင်းတစ်ခုရနေတယ်လို့ပဲပေါ့နော်ကို့မှာအမြဲတမ်းဒီဟာတွေကိုလာပြီးတော့ data ကို fit လုပ်ပေးမဲ့လူမျိုးတွေကရှိနေတယ်တင်ပေးမဲ့သူတွေကရှိနေတယ်စသဖြင့်ပေါ့ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ power ရှိတဲ့နေရာမှာအလုံးလုံးတဲ့အတွက်ဒီဘဝရဲ့ power တွေမဟုတ်ဘဲနဲ့ဘဝတွေရဲ့ power ကဒီနေရာမှာလာပြီးတော့ဟိုအကျိုးပေးတဲ့အခါမှာဘာဖြစ်လဲဆိုတော့ဒီထက်ပို့ပြီးတော့လမ်းကြောင်းတွေကပွင့်လာတယ်အဲ့လိုပဲပေါ့ဥပမာ makeup artist လုပ်ချင်တယ် makeup artist လုပ်တဲ့နေရာမှာ power ရှိတယ်ဆိုရင်လေကိုဒီနေရာမှာစူးစိုက်ပြီးလုံလိုက်တာမျိုးကိုလုပ်တဲ့သူများကမုန်းဖုတ်လို့အောင်မြင်လို့မုန်းသွားဖုတ်နေတာမျိုးမဖြစ်တဲ့ဘူးပေါ့နော်အဲ့ဒါဆိုရင်ကိုဒီထက်ပို့ပြီးတော့ makeup ကို creation လုပ်တဲ့နေရာမှာ maybe ကဘာကျော်တောင်ဖြစ်ချင်ဖြစ်နိုင်တယ်ပြောလို့မရဘူးပေါ့နော်အဲ့တော့အတိတ်ကဘာလဲဆိုရင်ကိုရဲ့ဒီ power ဒီဟိုဘယ်နေရာမှာရှိလဲဆိုတော့ဟိုမနေ့ရက်မိနေရဲ့ငွေ2သိန်းလာဆက်တယ်ဟုတ်တယ်အမန်ကြီးကတော်တော်အဆင်ပြေကြတယ်အများကြီးပဲဘူသိန်းထောင်ချီရတဲ့သူတွေတောင်ရှိရအကျိုးတွေလည်းပြန်ရကြရပြောဘာပြောဝမ်းသာပါတယ်ဒီဥစ္စာကိုလုံးဝမဲ့လုပ်ခဲ့လीနော်ဒီပတ်စံညာစိမ့်ရနေရမဟုတ်တော့သိန်းထောင်ချီပါရကိုရနေရမဟုတ်ကိုဟီးလင်းလုပ်ပေးလိုက်လို့သူတို့ရလာတဲ့ပတ်စံတွေအရန်ဝမ်းသာတယ်ဆိုတဲ့အခါကျတော့အဲ့တော့ကိုယ့်ရဲ့ power ဒီဘယ်နေရာမှာရှိလဲသိရမယ်စိမ့်ဒီစိမ့်ရဲ့အစင်မပြေတဲ့ငါဒီနေရာမှာပါဝါငါဒီမှာမရှိဘူးဆိုတဲ့နေရာတွေကိုကိုဒီအဲ့ဒီမှာဘာလို့လဲဆိုတော့တက်တီလို့တယ် carriage စိတ်တခါဖို့စည်းမှုပါတယ်ကိုနဲ့အစင်မပြေတဲ့အရာကိုစွန့်လွတ်ရဲဖို့ကိုနဲ့အစင်ပြေတဲ့အရာကိုရှာရဲဖို့ဒီတက်တီလို့တယ်အဲ့တော့စိတ်အလုံးထွက်တဲ့အချိန်မှာအမှန်တိုင်းပြောရရင်တော့စိတ်ကိုအဓိက support လုပ်ခဲ့တာစိတ်ကိုအားပေးထောက်ခံခဲ့တာအဖေလည်းမဟုတ်အမေလည်းမဟုတ်သားလည်းမဟုတ်အမျိုးသားလည်းမဟုတ်ဘယ်သူမှမဟုတ်အဓိကကဘာလဲဆိုရင်
งาดีเนียมาหกดอกงาเปียงมาเพียงแม่สุยอ่ะเท่อ่ะโน้ตส่วนนี้เนี่ยพาวเวอร์เนี่ยนอกจากนี้แปมโบนี่เนี่ยตัดดีเว้ยดูเรียกเป็นเราเปียวเปียวเส้นเปียมาบ้างอุมาท้าบ้างแต่ไม่ดีเนียมาเส้นเปียเลยแม่เว้ยเปียวเปียวนอกจากบาลเลยสุย carriage อันนี้ carriage จะคู่ลู่เลยป่ะเนาะไอ้เราโอ้เส้นหัวเปียวบาลเลยที่แลนช่องเนี่ยเส้นเดียเส้นเปียเลยแม่สุราเส้นเนี่ยที่ spiritual matter anti บาลเนี่ยเปียวเขยรับป่ะแต่ไม่แม่เป็นลู่เว้ยเปียวเปียวเลยเป็นลู่เว้ยเส้นเปียแม่ลู่เปียวเปียวบาเพียงเลยสุยกูว่ามันช่วยเยอะบุกูว่ามันเลวเยอะบุส่วนใหญ่พับเฉลี่ยส่วนใหญ่ carriage จะคูลเลยเออแล้วมีพยานอะไรจ้ะแล้วถ้ามีใจการลงรูปพยานี่อ่ะมองถ้ากูว่ากูบอกว่ากูพยานี่อ่ะที่ขับป่าวเขากูยังป่าวเป็นน้ำมาชีเลยชายาไม่สูเลยหามอยู่พยานี่อ่ะแล้วเด็กขาดเลยใจรู้ว่าบาลเลยส่วนกูเทน่าเอาไว้อเมริกาเนี่ยพี่เห็นพับเฉลี่ยส่วนเป็นน้ากันรู้ดีเอสการ์ดีกูโอ้กูลงหูลักแขนเนี่ยแล้วมีส่วนใหญ่เลยกูยังป่าวที่เป็นน้ำมาไม่ตีรอมาหูเอาน้ำมือกูว่ากูต้องทำ self reflectionself reflection လို့ပါဘာဖြစ်လို့လဲဆို self reflection မလုပ်ဘဲနဲ့ပေါ့နော်ဟာဒါတွေလုပ်လို့အောင်မြင်မယ်လို့ထင်ပြီးအဲ့ဒါတွေသွားလုပ်နေရတဲ့ဆိုင်ကိုယ့်ကိုအိတ်နေတာမှအေးအေးဝနေရလို့စိတ်ရတော့ထင်တာပဲဘာဖြစ်လို့လဲဆိုတော့စိတ်ဆိုရင်တော့စိတ်မဝင်စားတဲ့ဟာတွေရှောက်ပြီးတော့လုပ်ပြီးတော့အဲ့လိုလူတွေရှိမှဟန်ဆောင်ပြီးတော့ချီတင်းနေလုပ်ပြီးအရန်နေအောင်မြင်ပြနေရမယ်ဆိုရင်တော့ energy တော်တော်ကုန်တယ်လို့ထင်တာပဲပင်မန်းနေပေါ့နော်ဘာလို့လဲဆိုလူကသူများကိုလိန်ရတာမပင်မန်းကိုယ့်ကိုယ်ကိုလိန်ရတာအရန်ပင်မန်းနေပေါ့နော်ဘာလို့လဲဆိုတော့ကိုယ့်ရဲ့ inner self နဲ့ကိုယ်နဲ့ရန်ဖြစ်တဲ့အခါဆိုကိုယ့်ရဲ့ inner self နဲ့ကိုယ်နဲ့ပြဿနာတက်တဲ့အခါမှာကိုကပို့ပြီးတော့ပင်မန်းမှာအဲ့ဒါမို့လို့ကိုယ့်ကိုယ်ကိုစက်တော်လူမျိုးခွာကြည့်ဖို့လိုတယ်စက်တော်လူမျိုးခွာကြည့်ဖို့လိုတယ်ကိုယ်ဒီဘယ်နေရာတွေမှာကောင်းနေရလဲဘယ်နေရာတွေမှာအဆင်မပြေဘူးလေကိုယ့်ရဲ့တကယ် reality ဆိုရယ် real ကဘာလဲဆိုတဲ့ဟာမျိုးကိုစက်တော်လိုမျိုးခွာကြည့်ဖို့လိုတယ်အဲ့ဒါမို့လို့ဒီအလုပ်တွေ degree ပေါ့နော် coach တွေပါတယ်ကဒီအလုပ်လုပ်တယ်ဆိုတာဘာလဲဆိုရင်အဲ့လိုစက်တော်လိုမျိုးခွာပေးတာအမှန်ကတော့ဘသူ့ဥမာစိတ်ရလीဘယ် client ရဲ့ဥမာဟိုဟာလို့ဒီဟာလို့ဟိုလူနဲ့ယူနော်ဒီလူနဲ့မယူနဲ့ကွဲလိုက်နော်ပေါင်းလိုက်နော်ဒါမလုပ်နဲ့လीဒါလို့ဟိုဟာလို့ဒီဟာလို့တခုမှမပြောဘူးအတိတ်ကနံပါတ်1reality နံပါတ်2 reality နံပါတ်3 reality ပဲအမှန်အတိုင်းပဲအရှိတရားအတိုင်းကိုကြည့်ဖို့လိုတယ်အဲ့တော့ reflection ဆိုတာဘာလဲဆိုမှန်နေကြည့်တယ်လို့ပဲဆိုင်ကအမြဲတမ်း reflection ကိုသင်တန်းနေမှာသင်နိုင်လေအဲ့ဒီဥပမာကိုပေးတယ်မှန်နေကြည့်တယ်လို့ပဲဥပမာမှန်နေကြည့်တဲ့အခါမှာဟိုပေါ့နော်ကိုကအရက်ငားပြီပဲရှိတဲ့ဟာကိုဟဲ့ငါအရန်ပေါ့နော်ထားပါ Jennifer Lopez လောက်ရက်ရှည်နေပြီလို့သိလားသူ့လိုမျိုးတိတ်လှနေပြီလို့ကိုကသပင်ဒီလောက်ရှိတဲ့ဟာကိုသပင်အရှည်ကြီးပဲလို့ဘယ်သူမှမှန်နေမှာမမြင်ဘူးမှန်နေမှာဆိုင်ရဲ့သပင်ဒီလောက်ဆိုဒီတော့ပဲမြင်မယ်ဆိုင်ရဲ့အသားကြီးကဒီလောက်ဆိုဒီလောက်ပဲမြင်မယ်ဆိုင်ရဲ့အရက်က၅ပေပဲရှိရယ်ဆို၅ပေပဲမြင်မယ်အဲ့တော့မှန်ထဲမှာချိန်ပြီးတော့အဲ၅အရက်ရှိသွားပြီလူကဘလို့ဖြစ်သွားပြီလို့ဘသူမှမတွေးဘူးအဲ့ပုံပဲကိုယ့်ရဲ့ inner self ကိုကိုပြန်ကြည့်ရင်လည်းမှန်လို့ကြည့်ပါမှန်လို့ကြည့်တာဖြစ်တဲ့အတွက်ဘာဖြစ်လဲဆိုရင်စိတ်ဆိုရင်ဒီထိတ်မှာသပင်ဖြူလေးနေနေပေါက်နေပြီပေါက်နေရဖြစ်တဲ့အော်သပင်ဖြူနေပြီဆိုတော့အေးဖြူနေပြီပေါ့နော်မဖြူဘူးတွေပါညင်းလို့မရဘူးလေခုနဟာတွေကဘာလဲဆို cheating လုပ်နေကိုကိုကိုလိန်နေကိုကိုကိုညာနေ Okay ဟိုဘယ်လိုပြောမလဲကိုမှခုနလိုမျိုးအတ္တနည်းနည်းကြည့်ရတကူကောင်းနည်းနည်းဆန်နေဆိုလဲ it's okay တကူကောင်းဆန်နေပေါ့ဘာဖြစ်လို့လဲဆိုကိုယ့်ရဲ့နေရာလည်းပြောပြီးသားပါဟိုသူ့တော်စင်သူ့တော်ကောင်းလုတ်เสียမလို့ပါဘူးဘာဖြစ်လို့လဲဆိုလူမှအကုန်လုံးကလူတိုင်းမှာအကုန်လုံးဒီ dark side ရှိပြီလားလူတိုင်းအကုန်လုံးဒီ dark side ရှိပြီသားပါအဲ့တော့စိတ်မှလည်းစိတ်ရဲ့ dark side တွေရှိရခါလေးကျရင်ဘာဖြစ်လဲဆိုရင်အဲ့ dark side လေးကမကောင်းတဲ့စိတ်ကလေးကခေါင်းပြူပြူပြီးထွက်လာတယ်အဲ့ဒါကိုဘာလဲဆိုဒီဘက်က awareness နဲ့ကိုယ့်ရဲ့ဉာဏ်နဲ့ပဲချုံးအုပ်ထားတာမျိုးရှိတယ်ဉာဏ်သာမရှိရင်လူတိုင်းဒီမနာလို့ဖြစ်တတ်တယ်လူတိုင်း greedy ဖြစ်တယ်လောဘကြီးတတ်တယ်လူတိုင်းဒေါသကြီးတတ်တယ်လူတိုင်းစိတ်ပူတတ်တယ်လူတိုင်းဘယ်လိုပြောရမလဲမကောင်းတဲ့ဟာတွေအကုန်ဖြစ်တတ်တယ်မကောင်းတာလည်းလုပ်တတ်တယ်အမှန်တော့ဘာလဲဆိုရင်ဒါကကောင်းတယ်မကောင်းဘူးကုသိုလ်အကုသိုလ်ဒီလိုလုပ်တာအဆင်မပြေဘူးဆိုရယ် awareness ကချွန်းအုပ်ထားလို့ဒါမလုပ်တာပေါ့ဒါပေမဲ့ anyway လူတိုင်းမှာ dark side ရှိရယ်မဖော်တာပဲရှိအဲ့ဒီအတွက်အဲ့ဒီ dark side တွေကိုတော့ကိုယ့်အကူရောအမှန်အတိုင်းတော့သုံးသပ်ဖို့လိုတယ်ငါတို့ကဘာမှ dark side မရှိပါဘူးငါတို့ကသူတော်စင်သူတော်မြတ်တွေပါမသိရင်မနှက်ဖြံမဲဟိုဘယ်လိုပြောရမလဲနှစ်ဖြီတက်တော့မလို့လို့ပေါ့နော်အဲအဲ့လိုမျိုးပေါ့နော်ရဲအောင်အဲ့လိုမျိုးတွေမလုပ်ပါနဲ့နောက်တစ်ခုကကြတော့တချို့တွေဆိုရင်အခုကအရင်ခေတ်စားသောစကားလုံးဒီ unconditional love ပေါ့မေတ္တာတရားပေါ့နော်ဒီမေတ္တာတရားအဲ့လိုမျိုးရှိရောမှာမှန်ပါတယ် unconditional love unconditional love ဒီလိုတယ် spiritual work တွေမှာလူဘဝမှာနေဖို့မှာလိုတယ်ဒါပေမဲ့တခါတလေကြရင်အဲ့ unconditional love တွေ on နေပြီးတော့တကယ်ကိုကိုဒီအယုတ်အလတ်အမျက်မယွေးကိုစီမှာပတ်သက်တဲ့လူတွေကိုမြတ်မြတ်တတ်တတ်တကယ်ကို unconditional love ဘာအချင်းဒီပေါ်မှာဘာအကျိုးမှမမျော်ကိုပဲနဲ့တကယ်ချစ်တာဟုတ်ရဲ့လားဆိုတာဒီကိုလေကိုကပြန်ပြီးတော့သုံးသက်ဖို့လွယ်ဒါတချို့ဥပမာတွေပဲပြောပြနေဒီလိုမျိုးနာမည်ကြီးတဲ့နေရာဒီလိုမျိုးသွားတဲ့အခါမှာသွားစုပြီးတော့ငါတကယ်ကိုဒီအလုပ်တွေကိုလုပ်ချင်တာကိုဟုတ်ရဲ့လားဆိုတာမျိုးကိုသွားပြီးတော့လုပ်နေရမျိုးရှူတာပေါ့နော်ဟုတ်စဉ်းစားကြည့်ရမယ်ပေါ့လေအဲ့တော့အဲ့ဒီ reflection လုပ်တဲ့အခါမှာမှန်နေမှကြည့်တယ်လို့ပဲအမှန်အတိုင်းကိုထဲကြည့်မှရမယ်
อะไรมูลดีไซน์เนี่ย energy work มาแบบเพี้ยๆที่ยังเช่นเพี้ยๆหู training เนี่ยแบบเพี้ยๆเล่าลาเล่าเด็กขาจ่ายไซน์เนี่ยปัตตาเดลูดีตีบ่ายไซน์อ่ะตู้มา motivation มาเป็นพามาไปเสียเลยไม่ใช่พับเช่นโน้เลยสูดีโลเทจีไลเดะขามาพิจารณาเรื่องสาเหตุกูเบน่ากันนี่โอ้เป็นกูยี่เรื่องลูกนี่เนี่ยเช็ดเบนี่อาเวชีสิ่งที่ลูกเรียกกูยี่เนี่ยกูยี่เรื่องลูกนี่เนี่ยเช็ดเบนี่อาเวชีแต่ข้าเลยใจกูว่ากูไม่เท่าเองทว่าเราเอาลูกไปอาเวชีทว่าเราเอาลูกไปอ่ะอุปมาหูไทม์ไลน์ลูกหามีบ่กูว่ากูเลยเป็นอย่างนี้ทรมาวินี่ไม่ตีทำไมกูมาทรมาชินี่ไม่ตีได้ดูสิอุมาเซ็งอุบมาเมียก็ไทม์ไลน์วิ่งเงี้ยคล้ายยังอุบาเปียวเลยสุจะมารู้บ่าลูกบ้านเนี่ยดูเลยสุรอลูกหูเจ้าพ่อเอกเทมาลูกเจ้าตรงนี้จะเทไปรอตั้งแต่นี้ตลอดเลยลูกเซ็งเอ็กซิสต์ไลฟ์มาเปียวบุเลยแล้วเลี้ยงอะไรเลี้ยงนี่มันตีถ้าเป็นแม่เบเนียก็เลี้ยบีไอเจ้าตรงนี้อะเบเนียก็วิ่งลาบีบ้าพี่นี่มันมันตีบุลูกแล้วมันตีไหนบุลูกแล้วไทม์ไลน์เนี่ยวิ่งเนี่ยขามาถ้าขาเลี้ยงใจเนาะเจ้าตรงจี้เราถอดตัวเลยไหมลูกถ้าเป็นแม่ถ้าขาเลี้ยงใจเจ้าตรงนี้เนี่ยติดตีเลยเจ้าสุดเขยเราไปเสียถ้าเป็นแม่พนังสูงเลยเจ้าเข้มยูเลยพี่แต่เด้สุดอันนี้เนี่ยไทม์ไลน์เนี่ยวิ่งเนี่ยดูดีกูเซ็งเบเกอร์อุปมาแล้วเราพับเช่นไรสุดเซ็งเบเกอร์อุปมาแล้วอันนี้เนี่ยบอกเนาะแต่ขาเลี้ยงใจกูเย็บพาวาร์ดีปุ่มปุ่มเล่นเล่นเปล่าบ้างไหมไอ้ทรอมาดีเช่นเลยพาวาอุ้มตีหน่ายพับเช่นโน้เลยสุดที่ทรอมาดีทริกเกอร์ดีกูกูเปลี่ยนสวยท่าเลยฮาร์ดีอารมณ์ดีกูเย็บปาวากูกูหากูดำมาตีอ่ะกงลงตัวสวยชาทามาคุณน่ารู้ไหมเดี๋ยวช่วยอยากกูตีเจ้าจงไอจีเดี๋ยวช่วยอยากกูมาตีตีตีลีลีมาพนังสูงนี่เจ้าเคยแล้วแสดงเช้าเย็นจ้าเรากวาดากวาดาเพี้ยนนี่แสดงเช้าลูกเสียมาปีละกูไปตีเถ้าเป็นแม่ไอ้ที่เนี่ยกับเพี้ยนเลยสุดละชาลูมันรวยแล้วแบบเช่นเลยสุดยังรู้ใจดี healing ลูกผู้รู้เลยเซ็งกูไรเดามาhealing ขนาดขนาดลบเคเรจริงมีอะไรเชื่อคู่เลย soft healing นี่ลบเด็ดพับเช่นโน้เลยสุดหรอมาดูอู้มาลุยลุดยังเหยียบว่ากับ timeline ตะคู่ว่ามีอะไรตะคู่เว้ยสุดยังไอ้นี่เทมาเจ้าตรงนี้กูเทะกู suffering เนี่ยกูเทะละมันกูมีเนี่ยกูเทะละไอ้เจ้าตรงนี้อารมณ์กูพาเลยสุดท้องไรเดสุดยังมีอะไรอ่ะแต่ตัวเรียกขาใจที่แบบมากูรู้เช่นเนี่ยปุ่มกางหมดเนี่ย relationship ปุ่มกางหมดเนี่ยกูพิจเช่นเนี่ย confidence ดิปุ่มก้าวหมอเนี่ย abundance many ดีอารมณ์ดีเช่นเนี่ยอารมณ์ลุ่มป่วยเนี่ยบ้ามาทุกเดือน manifest เสียมาลุ่มบ้าเช่นโน้เลยจะ trauma ตัวไปอยู่ healing เราไหลลุ่มแล้วจะ trauma เนี่ยรู้ได้ดีเสียด้วยจงเนี่ยแต่ยามา 99.99 กงชีบ้าเช่นโน้เลยจะอารมณ์ดีอรหัตปุยเอาเนี่ยยะฮันนามาหอบปุเอริอัตเวชีแล้วแต่คราวนี้จะ meditation อัตเตอร์ trauma อัตเตอร์ meditation อัตเตอร์กูบอกว่าต้องเปลี่ยนเนี่ยบอกว่าอัตเตอร์ไป maybe awareness กันเอามาไล่ด่างาทติกายาเมลุตีได้เฉยมาอากงลงตัวเราอีงาทติกายาเมลุตีได้เฉยมาพิอปีไว้สูบีไว้ออบีไว้อากงลงลงเฉยไหนเลิกปีตัวบีสูรตีไล่ได้เฉยกูก็พิสูจน์ไปมาหมดงาทางอัตติกายาเมลุตีได้เฉยดีอัตเตอร์มาเจ๋งเองบ้ามาเรื่องอะไรจะเปลี่ยนรู้ไม่ยากแล้วเราไม่รู้อัตติแท้ใจอติบ่เนาะกูติเนี่ยอ่ะบ่เซ็งทีนี่เปียวเนี่ยอติตริกะไขเนี่ยหมอ self reflection สอติเนี่ยถ้างาใจตาล่ะถ้างาไม่ใจตาล่ะถ้ายังงาลุ่ขึ้นน่ะล่ะไม่ลุ่ขึ้นน่ะล่ะงามาบลูอาตาฉะดิชื่อเนี่ยแหละงามาบลู dark side ดิชื่อเนี่ยแหละงาบลูไม่กล้าเนี่ยอิจฉิเนี่ยแหละสู้ได้หากูคุณน่ะหนูเนี่ยจนอเมเร่หม่ำมาเลยจม่าอเมเร่หม่ำบาเลยไม่หุบเพเนี่ยติณีเดอติเลตะคู่ชื่อเมสู้ยิงคนอารมณ์อยู่เฉยๆจงว่าแน่ๆๆตัวเลยไหมโน้มสูงยิ่งเฮ้งาอะไรกงไล่ด่าเฮ้ทีนี้มาเยี่ยมเชลัยอ่ะตีร่วมไปไปลงนี่อ่ะแม่เลยไม่ตีบูลุตรีก็ไล่ไหมเฮ้งาตรีก็มาท้าว่าเราเฮ้ว่าบอกไม่ใช่งาเปลี่ยวท่าเลยตีเอาเปลี่ยวขับเปลี่ยวท่าเลยแต่มาตียาเลยน่าท่าเลยงาตรีก็มาตรีก็มาลุตรีก็ไล่ได้เฉยมากงปีไว้ตรีก็ไล่ได้เฉยมาพิสูจน์ไปมาบ้ามาไม่ชีรออากงปีไว้อากงปีตัวได้เฉยมาบ้ามาลงลุไม่ยารอไอ้ที่เฉยมาบอกเนาะเออบ้าเลยส่วน self reflection อ่ะบ้าลุลงใครนะจุตีนี่เอาลูกใครนะตีนี่เฉยมาคนน่าแท้ใจบริเวณเนี่ยอุ่นไหนเนี่ยซึ่งโน้ดีกูยังไงนะมาหกเดือนเอ็ดเวยังไงนะยังไงนะมาดีมาหกเดือนเอ็ดเวแต่ช่วงนี้เปลี่ยวเลยทารีหัวบ่เนาะทารีอารมณ์ลงไหลเดียกาจะพับพี่ตัวมาเลยไอ้ตะคู่รออามาแค่เนี่ยพี่จ่อรอดูแลพี่จ่อรอดูแลซาฟารีนี่ตีมันลงตัวคนน่าลุ้มอยู่บ่เนาะไอ้ยังอัปเปอร์ไลฟ์มาเปลี่ยวตัวเซฟเบติงานี่อ่ะตั้งหาไหลจ้างงานที่เวไอ้มาลงนี่ไอ้งาบัวยี่อ่ะหูงาบัวยี่อ่ะเป็นลูกพี่อ่ะไหมพับพี่เดียร์เนี่ยพี่เดียร์งาเวไอ้มาอุสังวิลงนี่ไอ้ส่วนกูตั้งหาได้หามอยู่ดิกูเกิลดี้พี่เดียร์หามอยู่ดิมันลงตัวบ่เออไอ้ทรอมาเลยดิยังหูพับพี่เลยส่วนหูเป็นลูกพี่เลยลูกผู้ลูกเลยหูนี่อ่ะส่วนคลายันเดียวบ่เนาะถ้าที่คลายันงาเราเซ็งอ่ะหูตู้เย่ไพรเวซีอ่ะ
client ကိုတော့ပြောမှာမဟုတ်ဘူးဒါပေမဲ့ case ကိုစဉ်းပြောပြမယ်သူ့ကိုလည်းတော့ပြောလိုက်တယ်အဲ့ case ကပညာယူစရာအရန်ကောင်းတယ်တကယ်လို့များစိတ်ငါသင်တန်းတွေတကယ်လို့သင်မယ် live session တွေတက်မယ်လုပ်မယ်ဆိုရင်အဲ့ case လေးကိုပြောပြလို့ရလားဆိုပြောတယ်စိတ်ညီစိတ်ပြောတဲ့ case တိုင်းကိုဒါမှမဟုတ်စိတ်ရဲ့ဒီဟို feedback တင်တဲ့ဟာတိုင်းကိုစိတ်ညီconsent อยู่เลย consent อยู่เลยสว่าเมซีคว้าแก้วงงานนี่จ้ะจนเราคว้าได้อโจเตียริอภิเตียโน้แลบาระเค้าเนี่ยน้าแลบาระရှင်สุริเล่มัดทูอ่ะเลยคลี้มวยโลใบคว้าเนี่ยญาติจ้าเล่มัดทูอ่ะกายกันชะเล่มัดทูอ่ะอุมาเมซีถုံซีเยดันนี่โน้แลบาระบาระดิทูอ่ะทูอ่ะไอ้หลูမျိုးပဲ consent อยู่เลยตีนลุยล่ะสว่าผิดล่ะอเมเยได้เมเมပြီးတော့ပြတော့มาလဲဘသူဆိုတာမျိုးခွင့်မပြုအဲ့လိုမျိုး privacy ကိုဘယ်တော့မှလာပေါ်လीမရှိဆိုတဲ့အခါကျတော့ဆိုလိုချင်တာ client ရဲ့ case တွေကိုဘတော်မှမပြောပြဒါက energy healer တယောက် coach တယောက်ရဲ့ရှိကိုရှိရမယ်စိတ်ထားပေါ့နော်ဟိုလူတခါလေကြာတချို့ကကြာတော့ဘယ်လိုပြောမလဲအဲ့လိုမျိုးဘသူမှန်းလာမသိရပြောတတ်တာမျိုးတွေရှိတယ်အဲ့တော့ထားပါတော့အဲ့ case တစ်ခုကို client ကပြောပြလိုက်ပါဆိုလို့ပြောပြပါမယ်အဲ့ဒီ case ဒီ client ဒီအရန်စိတ်ထားကောင်းတော့ client မှာတကယ်လေးစိတ်ထားကောင်းတယ်အပြင်မှန်းကကျင်တယ် तू ကတိတ်သဘောကောင်းတာပဲသဘောကောင်းလုံးလို့ boundary setting ထားဖို့လွန်ခဲ့တဲ့နှစ်တေတုန်းကစိတ်နဲ့ခိုးချင်းယူခဲ့တဲ့ client အဲ့တော့အဲ့ဒီမှာအတော့စိတ်ကပထမထင်တာတော့အော်သူကအာနာတက်တယ်ဘာညာပေါ့နော်အဲ့လိုမျိုးတွေကဖြစ်တယ်ပေါ့နော်ဖြစ်ပေမဲ့ timeline နဲ့ဝင်တဲ့အခါမှာတနေရာမှာရက်သွားတယ်တနေရာမှာရက်သွားတဲ့အချိန်မှာ तू ကအိမ်မှာ तू နဲ့အတူနေတဲ့မိသားစုတွေကလူကြီးတစ်ယောက်ကဆုံးတယ်အဲ့ဒီအချိန်ကိုရောက်သွားတယ်လူကြီးတစ်ယောက်ကဆုံးတဲ့အချိန်မှာမျက်နှာချက်ချင်းပြတ်ထွက်သွားတယ်ဘာဖြစ်တာလဲပေါ့နော်အရင်နှစ်တွေကိုပြန်သွားလို့မရတော့ဘူးတဲ့အဲ့နေရာလေးမှာတက်နေရဲသူတို့အိမ်ကအုတ်ထင်းလူတယောက်ဆုံးတဲ့နေရာမှာတက်နေရဲတဲ့အကျန်တာတွေကညာလို့ရမယ် energy ကညာလို့မရဘူး timeline ထဲမှာဘယ်သူမှညာလို့မရဘူးပုံမှန်လည်းလင်းပြောစိုင်းဘယ်သူတွေပါဖြစ်နေတာလဲ0အသက်မွေးတဲ့အမေပိုက်ထက်ထွက်တဲ့အခုအသက်20 30 40 50ဒီစိမ့်လည်းမသိဘူးဒါပေမဲ့ energy ကညာလို့မရ okay အဲ့ဒါဆိုကြည့်လိုက်ပါအဲ့နေရာမှာဘာဖြစ်နေရလဲဆိုတော့သူကဖျားတရားလည်းအရန်လောက်တယ်ကုသိုလ်အကုသိုလ်ကိုလည်းသိတယ်ဒါကကောင်းတယ်ဒါကမကောင်းဘူးဆိုတဲ့ဟာမျိုးတွေကိုလည်းရှိတယ်အဲ့တော့ဘာဖြစ်နေလဲဆိုအတူနေတဲ့အုတ်ထင်းသူကသူ့ဘောမကောင်းရှင်းရှင်းပြောရရင်နှိမ့်ဆက်တယ်အနိုင်ကျင့်တယ်အနိုင်ကျင့်တဲ့အခါမှာဘာဖြစ်လဲဆိုရင်တစိတ်ကလူကြီးဝေဒနာခံစားနေရတယ်ဆုံးတော့မယ်ဆိုတာကိုတချမ်းကစိတ်မကောင်းပေမဲ့နောက်တချမ်းသည်ပျော်တယ် timeline ထဲမှာနောက်တချမ်းသည်ပျော်တယ်စိတ်ပျော်တယ်လူတိုင်းမှာ dark side ရှယ်ဆိုတော့အဲ့တော့ရှင်းစားကြည့်လေကိုဆိုလဲကို့ချိန်လုံးအနိုင်ကျင့်နေမဲ့လူတယောက်ဟုတ်တယ်ဟုတ်ကို့တစ်ချိန်လုံးဖိထားမယ်လူကို့တစ်ချိန်လုံးနှိမ့်ဆက်နေမယ်လူတယောက်ကမရှိတော့ဘူးဆိုရင်လူလိုပဲတွေးတော့လူအဲဒါ self reflection လုပ်နေတာတခါတည်းလာမလောင်းနေဟဲ့မဟုတ်ပါဘူးကျမတို့ကအဲ့လိုမဟုတ်ပါဘူးတိတ်မပြောပါဘူးလို့ပါဘူးသိလားကျမတို့ကကုသိုလ်ရရှိရမေတ္တာထားနိုင်တာဒါပေမဲ့ awareness နဲ့ချိုးမအုပ်ခင်မှာစိတ်ထဲမှာနည်းနည်းလေးပါဖြစ်လဲသူမရှိတော့ဖို့ကိုနည်းနည်းလေးမျှော်လင့်ကြတယ်နည်းနည်းလေးအဲ့တော့ဘာဖြစ်လဲဆိုတော့ तू อ่ะไอ้เฉยมาအရန်သူ့ကိုသူစိတ်ထိခိုက်သွားတယ်။ငါကအချက်မကောင်းတဲ့လူလား။ဘာဖြစ်လို့ငါရဲ့အုတ်ထင်းသူတယောက်ငါ့ကိုဒီလိုလုပ်ပေးတဲ့သူတယောက်ဟိုကဖြစ်မှာ哦။ဆုံးလိုက်လေ။ဘာဖြစ်လို့ငါပြောတာလဲ။ဘာဖြစ်လို့ငါပြောရတာလဲ။စသဖြင့်ไอ้เฉยมาသူ့ကိုသူဘာစလုပ်လိုက်လဲဆိုရင်အဲ့ဒီအချိန်ရဆိုင် trauma တစ်ခုဝင်သွားတယ်။သူ့ရဲ့ dark side ကို तू อ่ะလက်မခံဘူး။အော်ရှိတတ်တယ်ဆိုတဲ့ဟာကိုလက်မခံဘူး။မခံမဲနဲ့ဘာဖြစ်လဲဆိုရင် trauma တစ်ခုဝင်သွားပြီးတော့ငါကအချက်မကောင်းဘူးအမှန်တော့ guilty ဖြစ်သွားတာကိုကိုကိုအချက်မကောင်းတဲ့မိန်းမကြီးအချက်မကောင်းတဲ့ယောက်ျားကြီးအကုသို့အရင်ဖြစ်နေပြီခဏနေငရဲကြီးတော့မယ်သိလားဘာဖြစ်လို့လဲဆိုစိတ်ကတသက်လုံးငရဲတွေပါနေတယ်ပဲအချောက်ခံနေရတာလေရှိရမငိုးငရဲမှန်းဘာမှမသိခင်ချိန်ကဟိုကလုံးငရဲကြီးမယ်ဒီကလုံးခွေးကင်မယ်ဟိုကလုံးဘာဖြစ်မယ်ဘယ်သူကလာဆွဲမယ်ဘာဒီမှန်းလည်းမသိအဲ့လိုမျိုးကြီးပြောတော့အဲ့ဒီဥစ္စာတွေနဲ့ဒီငရဲဖြစ်မယ်လို့ဘာလို့ဖြစ်ခဲ့တဲ့အခါကြတော့အဲ့လိုမျိုးကြတော့ဟာလာငရဲကြီးတော့မယ်ဆိုတဲ့ဟာမျိုးဖြစ်တယ်ဖြစ်တဲ့အခါမှာဘာဖြစ်လဲဆိုတော့ timeline နဲ့ကြတော့ညာလို့မရအောင်ဟုတ်လားလို့ပျော်လားလို့စိတ်ကမေးတာပေါ့နော် timeline နဲ့ဝင်ပြီးပျော်တယ်တဲ့အဲ့ဒီရွယ်တော့သူလည်းရှိရပျော်တယ်အင်းပေါ်လို့ပျော်မှာပေါ့ဘာဖြစ်လို့ပျော်တာလဲအဲ့လိုမေးလိုက်တယ်ဒီလူမရှိတော့မှာဘာဖြစ်လို့ပျော်တာလဲဆိုတော့ကျမောက်ရန်နိုင်ကျင်တယ်တဲ့ကျမောက်ရန်နိုင်ကျင်တယ်ပေါ့နော်အဲ့လိုမျိုးပြော okay အဲ့ဒါဆိုရင်အခုရောဆိုတော့အခုကြတော့တဲ့အဲ့လိုစိတ်ကြီးရတဲ့အဲ့လိုမျိုးပေါ့နော်ဒါရှိတတ်တယ်ဒီလိုမျိုးပြောလိုက်တဲ့အခါကျတော့အဲ့ဒီအချိန်တုန်းကအဲ့ဒီအရွယ်ကကောင်မလေးပေါ့နော်အဲ့ကောင်မလေးကလက်ခံသွားတယ်အဲ့တော့ဘာလို့ပြန်လုံးရမလဲဘာလို့ပြန်လုံးချင်လဲလို့ပဲသူ့ကိုမေးလိုက်တယ်ကိုကဘသူ့ကိုမှသွားဟိုဟာလုံးနေဒီဟာလုံးနေဝင်ရောက်ဆွတ်ဖက်တာကိုအလုံးမဟုတ်ဘူးလေအဲ့တော့မေးလိုက်တဲ့အခါကျတော့ဘာပြောလဲဆိုတော့နဲ့ဘာပဲပြောပြောတဲ့ဟိုကျေးဇူးတရားရှိခဲ့တဲ့အခါကျတော့တောင်းပန်ချင်တယ်တဲ့ okay အဲ့ဒါဆိုတောင်းပန်လိုက်
ไทม์ไลน์เนี่ยมาไปตามไปไล่แล้วไทม์ไลน์เนี่ยมาตามไปไล่ได้พี่จะอย่าพาลงไล่เลยสุโอเคทีนี้แน่ๆเลยเปาะตัวเราน้าเลยดิถ้าใบแม้นอกแต่เส้นเปียงไล่ดิสิ้นซาจีอ๋อสิ้นซาจีอ๋อดีลูนี่ไม่ก้าวผิดเนี่ยเฉยมากูว่าลงว่าเล่นไม่ฉี่เว้ยเนี่ยผิดทางเกยล่ะถ้าไม่หมดดีลูนี่ไม่ก้าวกูตะคู่ถัดลงไล่ล่ะสุเฮ้ยไม่ลงป่าวตู่บะโลปิ้วสู่เกยล่ะตู่บะโลลงไปเกยล่ะบะโลเว้ยผิดๆใส่แท้มากะไอ้หลูเปาะได้ใส่เลยอ่ะปิ้วติปิ้วติถั่วลาไปมั้ยบะโลฉี่อ่ะซาเตียอ่ะซาลงไปเกยล่ะบะโลปิ้วสู่เกยล่ะบะโลซี้แค่นี่ปะเกยล่ะสุคนละรอบอ่ะ guilty ผิดเนี่ย low vibe กะนี่เบลโหยောက်ออกมาเลยสุ gratitude สู่เนี่ย high vibe ကိုยောက်ออกมาฉะชิ้นป่ะเนาะ high vibe ကိုยောက်ออกมาไอ้หลูမျိုးยောက်ออกมาไอ้เฉยมาချက်ချင်းဒီ timeline နဲ့อ่ะအဲ့ဒီအရွယ်ကောင်းမလေးတွေမျက်နှာချက်ချင်းပြောင်းသွားခုနကတော့ကြာတော့လीငါငရဲကြီးတော့မဲငါမဖြစ်တဲ့နာအေးငါဒီဟာတွေကိုတိနေရဲ့ဇန်တယ်ငါတော့ဒုက္ခပဲဆိုတဲ့ငါဘာဖြစ်လို့သူများနေမကောင်းဖြစ်တာဆုံးတော့မှာကိုဆုံးသွားတာကိုပျော်နေရလဲဆိုတဲ့ဟာမျိုးနဲ့အဲ့ဒီနေရာမှာအဲ့ဒီစိတ်တွေယူပြီးတော့တောက်လျှောက်လာခဲ့တာတောက်လျှောက်လာခဲ့တာပေါ့နော်ဒါပေမဲ့ဘာဖြစ်လဲဆိုတော့ခုနလိုမျိုးဟုတ်တယ်သူအရန်ပြုစုခဲ့တယ်သူလှုပ်ပေးခဲ့တယ်ဆိုတဲ့အချိန်မှာ energetically အကုန်ပြောင်းသွားအဲ့လားမို့လို့အပြစ်မှာလုံးလို့မရဘူးဒီဥစ္စာတွေကအပြင်မှာသွားပြီးဟဲ့ဒီလိုမျိုးပဲဖြစ်တတ်မှာဗောငါလည်းဖြစ်တတ်ပါတယ်လေဆိုတချို့တွေက healing လုပ်တယ်ဆိုတော့စကားပြောရင်လည်းအဆင်ပြေသွားတယ်ထင်နေရခိတ္တခဏပဲရမယ်ဘာမှစကားပြောရင်လည်းအဆင်မပြေဘူးစိမ့်ဆိုလဲခဏတော့စိတ်သက်သာရမယ်ဗောနော်ဘာလို့လဲဆိုကိုယ်ခံစားချက်တွေရှောက်ခီသူများကိုပြောလိုက်ရလို့ပြီးတော့ကိုယ့်ထဲမှာကြံတာကကြံတာပဲလေမကြံနေလို့ဒီဟာကြီးကရှိနေတာဗောအဲ့တော့အဆင်ပြေသွားမှာပါဘာမှလည်းမရအောင်အဲ့တော့အထဲမှာတခါတည်းအဲ့ဒီတော့ကောင်မလေးကို healing ပေးအခုဖြစ်နေတဲ့တယောက်ကိုလည်း healing ပေးအမှန်တော့တယောက်ထဲတော့ဆိုလို့ကျန် timeline ဆိုတော့နောက်ကိုပြန်ကြည့်ရတဲ့အခါကျနည်းနည်းငယ်တဲ့အရွယ်ရောက်သွားတာပေါ့နော်အဲ့လိုမျိုး healing ပေးပြီးတခါတည်းပြန်ခေါ်လာခဲ့ရတယ်စသဖြင့်ပေါ့အဲ့တော့အဲ့လိုမျိုးလေးရှိတယ်အဲ့တော့အခုကျမှသူဘာဖြစ်လဲဆိုတော့အယမ်းကိုပေါ့သွားပြီးအယမ်းကိုအစဉ်ပြေဝိုင်းအမှန်တော့ဘာဖြစ်လဲဆိုအဲ့ဒါကိုသူများကိုလိန်ထားတာပေါ့ကိုလိန်ထားတာဒီအမျိုးဒီအုတ်ထင်းသူတယောက်မိမကောင်းတဲ့အချိန်မှာသူပျော်သွားပါတယ်ဆိုတဲ့စိတ်ကိုသူလက်မခံနိုင်ကိုလက်မခံနိုင်လက်မခံနိုင်တဲ့အချိန်မှာဘာဖြစ်သွားလဲဆိုရင်ငါကအဲ့လိုမဟုတ်ဘူးဆိုတဲ့ဟာမျိုး version ပြောင်းပလိုက်တာစိတ်တည်းကအရန်ထူဆန်းတာငါအဲ့လိုမဟုတ်ဘူးဆိုတဲ့ဟာ version ပြောင်းထလိုက်တာပြောင်းလိုက်တဲ့အချိန်မှာဘာဖြစ်လဲဆိုရင်ခုနလိုမျိုးဖြစ်တာပေါ့အဲ့တော့တခုခုကိုအမြဲတမ်းကြောက်နေတယ်လို့ကြောက်မှာမဟုတ်ဥပမာထားပါတော့ဟိုထားပါတော့ပေါ့နော်ဒါဟိုသူ့စိတ်ထဲမှာဘာတွေဖြစ်လာလဲဆိုတော့အတူပါပို့တဲ့အခါမှာလည်းကြောက်တယ်ဒါတော့ကြောက်မှာပဲဟိုဒီအမျိုးဒီအုတ်ထင်းသူကဥမာတခုခုငါလုံနေရယူတိမလားဥမာမချွတ်မလွတ်နဲ့ဒီလိုမျိုးတွေလာပြီးတော့လုံမလားစသဖြင့်အဲ့ဒါမို့လို့ तू နောက်ဆက်တွဲအကုန်ဘာတွေလုတ်ခဲ့လဲဆိုတော့ timeline ထဲမှာမေးတဲ့အခါမှာ तू ပတ်စံတဲ့သူပေါ့နော်ဟိုအကုန်လုံးဒီအထုတ်လိုက်ဒီကုသိုလ်တွေလုတ်ပြီးတော့ဒီအုတ်ထင်းသူအတွက်တစ်မျိုးလုံးကိုစားအမျိုးတွေအားလုံးကိုခေါ်ပြီးတော့အမှန်တော့ तू ပတ်စံတယ်အမျိုးတွေပတ်စံလုံးဝမပါဘူးတီးတဲ့ဒီအုတ်ထင်းသူအတွက်တလားပြည့်ကုသိုလ်တွေဥစ္စာတွေအကုန်လုံးကိုသွားပြီးတော့လုတ်ခဲ့လုံးလိုက်တော့ရုပ်တရက်ကြည့်ရင်တော့အပြင်ကကြည့်ရင်တော့ဒါဟီလာလည်းမဟုတ်ခိုးရှလည်းမဟုတ်ဘူးပေါ့နော်ဆိုရင်တော့ဒါဒီကုသိုလ်လုပ်တယ်ပေါ့ကုသိုလ်လုပ်တယ်ပေါ့ဟိုစိမ့်ဆိုလည်းဆက်ဆံခြင်းဆိုရင်တော့အရင်ကြီးကမြို့ကို experience plus အစိမ့်ပြောတယ်လို့ပဲစိမ့်ဒီဘဝပေါင်းများဆိုတာဘယ်နှဘဝဒါကြီးလုပ်ခဲ့လဲမသိအဲ့တော့ကိုကတိနေရုပ်တရက်ကြည့်ကုသိုလ်လုပ်တယ်ပေါ့အမှန်ကုသိုလ်လုပ်တာမဟုတ်ဘူးဒီအုတ်ထင်းသူတေကန်နီပျော်သွားတယ်ဆိုတဲ့စိတ်ကိုသူ့ကိုယ်သူလက်မခံနိုင်ဘူးဘာသွားလုပ်တာလဲဆိုအမှန်တော့သွားပြီးတော့ရှင်းရှင်းပြောရင်ဟိုလူလိုဆိုရင်တော့လက်သွားထိုးတာပေါ့နော်ဟိုဆွဆွလို့ချင်းတာကိုယ်စိတ်ကိုလက်ထိုးတာပေါ့ဩကိစ္စမရှိပါဘူးငါအခုကုသိုလ်တွေလုပ်ပေးလိုက်ပြီအမြတ်ရေးပေးလိုက်တဲ့အခါကျရင်အစဉ်ပြေသွားမယ်လို့အပြင်ပန်းထင်ခဲ့တာဒါပေမဲ့အထဲမှာခုနလိုပဲတေးသေးလေးဘာသေးသေးလေးလဲဆိုတော့ဖနောင်ဆူတဲ့တေးသေးလေးဖြစ်နေဘလို့မှနေလို့မပြော energy ကညာလို့မရပြီးတော့ timeline ထဲမှာစင်းကို energy healing မှာစင်းကိုညာလို့မရအောင် I know တိတယ်အကုန်တိတယ်မတိနိုင်တဲ့ဟာမျိုးတွေတောင်အကုန်တိတယ်ဆိုတာပေါ့နော်ဒါ case တစ်ခုပေါ့အဲ့တော့အခုကြမှာသူကအရန်ကိုပေါ်ပါပြီးတော့လွတ်မြောက်ပြီးတော့အရင်တော့ကဟိုသူများတေတာကိုပျော်တဲ့သူများတေတာကိုပျော်တဲ့လူမျိုးဟိုဘာဖြစ်လို့လဲဆိုတော့ဟိုကိုကအရန်ကောင်းတဲ့လူဖြစ်ချင်တာတကယ်လည်းကောင်းတယ်အဲ့လိုမျိုးပျော်တဲ့လူမျိုးကသူများပျော်မိလို့ကိုယ့်ရဲ့ insecurity မလုံခြုံမှုကိုဖုံးကျယ်လို့အလူတွေလောက်ထားတာဒါကိုယ့်ရဲ့ inner self ကတည်တယ်အဲ့လိုမျိုးကနေပြီးတော့အခုကြမှာသူဒီဒီလူကိုအသက်ရှင်စေနေမကောင်းစေတော့ကလေသူ့လောက်ပေးခဲ့ပါလားဆိုတော့အရာတခုကဘာဖြစ်စေသွားတာလဲဆိုတော့သူ့ရဲ့ဥစ္စာပဲအခုရဲ့အရန်ပေါ့ပြီးအရန်ဟိုနေလို့ကောင်းအရန်ဟိုအစဉ်ပြေအဲ့လိုမျိုးတွေဖြစ်သွားတာပေါ့နော်အရင်တော့ကခုနလိုပဲကြောက်တုံးတေးသေးလေးကသူ့ကိုအမြဲတမ်းဘာလုပ်နေရလဲဆိုရင်လာလာပြီးတော့စူးနေတာဘာလဲဆိုတော့self reflection မရှိရလीအဲ့တော့ self reflection ဒီတစ်ခါတလေကြာရင်ကိုယ့်အကူလုံလို့ရတယ်
จะขาดอะไรจ่ายกว่ากูลงรูมีอ่ะบาลูเลยส่วนรูพี่แกจ้วยกูหากูดีปะโถมาจะนอนมาว่าเลยจะมามาว่าเลยรู้ไหมพี่โอกูอ่ะกูลงรูเซมาพี่รูที่อุทัยดูจ้วยแม่เนาะใส่พี่เจนรูรูตัวลูกอ่ะทำไมแม่เอ้อ่ะสูเชมาหกเอ้อ่ะปะโถมาพี่ไม่ใช่ปะโถมาไม่ใช่เอ้ยรูตัวลูกปีด่าเราไม่เปลี่ยนตีรูฮิลิเนี่ยยาวแล้วอ่ะเพราะไทม์ไลน์เนี่ยโอ้ยทำไมใช่ตัวโลสแลนนี่ตะคุมามาติสิ่งอ่ะไทม์ไลน์เนี่ยวันนี้ตะชุดโลเอเย่เนาะเอเย่สกาบย่อเลยตะคาลิจ้าเอเนาะไทม์ไลน์เนี่ยตะบอตะบ่าวอะไรดิวเชื่อมแบบนี้ตะคาลิขอว่าขอว่าไม่ติดเชื่อพอพี่โลเลยสุดแล้วสิ่งอ่ะลูมิวเนเน่เลยหัวพิชเชนเลยบอกเนาะกูเย่ฮีลิ่งพาวะกูกูเย่ตากูเย่พาวะสัวกูต้องเต้นเลยลิฮู้เดียวกูเย่ฮีลิ่งพาวะเลยกูว่าชงเลยชงเนี่ยจะพาเลยสิ่งขอว่าพามาไม่ติดเชื่อมาพี่โลเนี่ยวันปลุปลุปลุชัวไม่ทำไม่เต็มไปเลยအဲ့လိုမျိုးပေါ့အဲ့တော့အဲ့ case တခုအဲ့တော့ဒီ trauma တွေဒါ healing မလုပ်ထားရင်ကိုယ့်ရဲ့ power ကြီးကအကုန်လုံးကဘယ်ရပဲဆွဲချထားရလဲဆိုအဲ့ဒီကိုအပြစ်မကင်းတဲ့စိတ်တွေသူများဆုံးတာကိုပျော်တဲ့စိတ်တွေအဲ့ဒါပဲဆွဲချပြီးတော့ဘဝမှာတခုခုမအောင်မြင်နိုင်ဘာထင်လဲဆိုတော့အော်ငါသူများတေတာကိုပျော်ခဲ့တဲ့အကုသို့တခုရှိနေလို့ဒီလိုလားဖြစ်တာငါဒါငရဲရနေရငါဟိုဟာဖြစ်နေရငါဒါငါ့ကိုပေါ့နော်ငါပျော်ခဲ့တာကိုဒီအုတ်ထင်းတူဟာများတိဝါလားမသိငါ့ကိုလာပြီးတော့နှောက်နေရစသဖြင့်အဲ့လိုမျိုးတွေဖြစ်တတ်တယ်psychology ရကိုကိုကိုလှည့်စားတဲ့ illusion တွေဖြစ်တတ်တယ်။အဲ့ဒီဥစ္စာတွေဒီအရန်ကိုအရေးကြီးတယ်။အဲ့တော့ကိုယ့်ရဲ့ power ဒီကိုယ်မှာအဲ့လို trigger တွေရှိနေမယ်။ကိုယ်မှာခုနလိုကြောက်တုံးနေရအကြီးဖြစ်မလား။ alert size ဖြစ်မလား။ဒါမှမဟုတ်ကြောက်ခဲလေးတွေအဲ့လိုမျိုးပေါ့နော်။ဟိုစူးနေတဲ့ဟာမျိုးလေးတွေဖြစ်မလားဆိုတဲ့ဟာမျိုးကိုလည်းမသိနိုင်ဘူး။အဲ့ဒီအတွက်အဲ့ဒီအချိန်တုန်းကဥစ္စာတွေအားလုံးကိုသွားပြီးတော့အဲ့ဒီ trauma တွေကို healing မလုပ်ဖဲနဲ့လေ power ကိုမသိနိုင်ပါဝါဒီဆိုလို့ကျင်တာအတွင်းအတက်မလားပါဝါကိုတိနေရင်တောင်လုံနေရင်တောင်ပါဝါဖူးဖြစ်မလားဘာဖြစ်လို့လဲဆိုတော့ဟီးလင်းမဖြစ်လို့ဘာဖြစ်လို့လဲလူဒီသူတော်စင်အရန်ဖြစ်ချင်တယ်အဲ့ဒီဥစ္စာမျိုးတွေရှိတယ်အဲ့တော့မလို့စိတ်တို့တွေဒီလိုအပ်ရင်လိုအပ်တဲ့လမ်းကြောင်းမျိုးလိုရတယ်အဲ့တော့တကွကိုတယောက်တည်းဆိုဘယ်လိုပြောမလဲဖြေတတ်တယ်ဆိုရင်အလှလှုပ်ပြီးကြတဲ့ကအကုန်လုံးကိစ္စပြီးနေစိတ်တွေအရန်ပျော်ပြီးလွတ်မြောက်နေရမှာပေါ့ဘဝမှာအစင်နေပြေနေရမှာပေါ့ဒါပေမဲ့ခုနလိုပဲလူတွေရှေ့မှာပြေတယ်ဆိုပေမဲ့ကိုပြိုလဲနေရကိုပဲတည်ပါတယ်လို့ကိုကတခြားလူကိုညာလို့ရမယ်ကိုလိပ်ပြကိုညာလို့မရအောင် inner self ကိုတစ်စက်မှညာလို့မရဘူးနောက်ပြီးအဲ့ဒီ healing တွေမှာလုံးဝညာလို့မရဘူးပေါ့နော်အဲ့တော့အဲ့တခုလေးရှိတယ်အဲ့တော့ကိုရဲ့ power ကိုသိချင်တဲ့အချိန်ကြရင်အခုစိတ်ရပြောပြရတော့ဟဲ့ငါရဲ့ power ဘာမှလည်းမသိငါ self reflection လုပ်ကြည့်အောင်မှာပဲဘယ်နေရာမှာများအာတန်တာလည်းမသိဘူးလို့ရှာမယ်ဆိုရင် trauma တွေနဲ့ရှာမယ်ဆိုရင်အများတဲ့ trauma တွေကထွက်လာတဲ့အဖြစ်ပဲဖြစ်တယ်တကယ် real solution မဟုတ်ဘူးဘယ်ကထွက်လာတဲ့ solution တွေလဲဆိုအဲ့ trauma တွေကထွက်လာတဲ့အဲ့ဒီစိတ်ဒဏ်ရာတွေကထွက်လာတဲ့ကိုဖြစ်နေတဲ့အရာတွေတဲကထွက်လာတဲ့သွားပြီးတော့အစင်မပြေတဲ့ဥစ္စာတွေအားလုံးကိုအဲ့ဒီကထွက်လာတဲ့အဖြေတွေပဲဖြစ်တယ်အဲ့ဒါမို့လို့စိတ်တို့ဒီ power ကိုသိချင်တယ်ဆိုရင်ဟိုဒီကိုယ့်ရဲ့ဟို trauma တွေကိုပေါ့နော် healing မလုပ်လို့မရအဲ့တော့ဒီဥစ္စာတွေအဲ့လိုမျိုးလုံလိုက်တော့မှကိုယ့်ရဲ့အတွင်းအားတွေကတက်လာအတွင်းအားတွေတက်လာတော့မှဘဝမှာစိတ်ပြောတဲ့ source of creation ကကိုပဲလေကိုကကိုဘဝရဲ့ creator ပဲဟိုဘဝကကိုနောက်ကလိုက်နေတာကိုကဘဝနောက်ကိုလိုက်နေအောင်လူတွေကထင်တာဘဝပေးတဲ့အတိုင်းပဲငါတို့လိုက်လို့ရမယ်ဆိုပြီးတော့လိုက်လို့ရမယ်ဆိုပြီးတော့ဟိုသွားချင်တယ်လို့ထင်နေရဒါပေမဲ့မဟုတ်ဘူးဘဝနောက်လိုက်နေအောင်မဟုတ်ဘဝကကိုနောက်ကလိုက်နေကိုဖြစ်ချင်တဲ့အတိုင်းလိုက်နေအေးဒါပေမဲ့ကိုဖြစ်ချင်တဲ့အတိုင်းလိုက်ဖို့ကို့မှာ power လိုတယ်ဘယ်နေရာ power ရှိလဲဆိုတာသိဖို့လိုတယ်အဲ့အားဒီအားလုံးကိုပို့ပြီးတော့အတွင်းအားထက်သန်မှုတွေကိုယ့်ကိုကိုယ့်ရဲ့ channel ထဲမှာမြောင်းထဲမှာအမိုက်လိုပိတ်နေတဲ့အထုပ်တွေအကုန်လုံးရှင်းမှုလို့တချို့အမိုက်ထုပ်တွေဒီအနက်တေချာထွက်တယ်တချို့အမိုက်ထုပ်တွေကအဝေးကနေလေနဲ့ပဲရတာမသိဘူးဒါပေမဲ့အဲ့ဒီအဝေးကလေနဲ့ရတဲ့ဥစ္စာဒီအကြီးကြီးအပုတ်နဲ့အကြီးအနီးကပ်သွားရင်ဖြစ်နေတာမျိုးတွေရှိတတ်တယ်တချို့ဟာဒီတိတိတသာရှိတယ်တချို့ဟာဒီစိတ်လို့တရားဓမ္မစကားနဲ့ဆိုအနုတ္တယကိလေသာလို့ခေါ်တယ်အနုတ္တယဆိုတာဘာလဲဆိုပါပါလေးဝင်နေရခုနကိစ္စဆိုတာကအနုတ္တယကိလေသာအနုတ္တယကိလေသာဘာဖြစ်လို့လဲဆိုတော့ဒီအနုတ္တယကိလေသာတို့ဘာလို့ဆိုတာဟိုဟာဆိုရင်တရားဉာဏ်နေမှာဆိုရင် तू ဟိုအနာဂံပေါ့စိတ်လိမ့်လာမှုတာပေါ့နော်အနာဂံ level လောက်မှာအနာဂံဆိုရဟန္တာအောက်ကဉာဏ်ပေါ့အနာဂံ level လောက်ကျမှအဲ့အနုတ္တယကိလေသာတွေကိုစပြီးဖြတ်နိုင်တာသောတာပန်သက္ကတာထဲအနုတ္တယကိလေသာမဖြတ်နိုင်ဘူးသူတို့မှာအကြီးကြီးရှိသေးရဲ့ရှိသေးတယ်ပေါ့နော်အဲ့တော့အဲ့အနုတ္တယကိပါပါလေးဝင်တာမသိဘူးကိုစီကိုပါပါလေးလှိမ့်လှိမ့်ပြီးတော့ဝင်တာဒါမဲ့ကိုကမသိတဲ့အခါကျရင်ဘာဖြစ်လဲဆိုတော့အဲ့အနုတ္တယကိလေသာရဲ့မှာတွားပြီးတော့ဆွဲပြီးအဲ့ဒီဟာတွေနဲ့လုံနေတဲ့အခါကျရင်ကိုရဲ့ powerful ဖြစ်ရမယ်အတွင်းအားတွေအားလုံးဒီအကုန်ညော့တယ်ဘာဖြစ်လို့လဲဆိုတော့ကိုလုံတမျှဟာတွေအားလုံးကိုသူဒီကြောက်ခဲတေးသေးလေးဒါပေမဲ့ခုနလိုမျိုးဖနောင်ဆူးတဲ့ဟာမျိုးတွေဖြစ်နေတာကြီးရယ်ပဲပေါ့နော်ဖြစ်နေတာကြီးရယ်ပဲအဲ့တော့အဲ့လိုမျိုးကိုယ့်ရဲ့ဒီ self reflection လုပ်တဲ့အခါမှာ
อแม่อาจารย์ตีบูรูเลยอแม่อาจารย์ตีบูรูเลยน้าปีโก้ก็รู้เยอะมากเลยแต่ยังเทศใช่เนาะเนเน่ช็อกชีพับเชลโลเลสูรลูดีอัตตาชีลูดีโก้โก้เมียก้าวเมทเนี่ยอุบะมาดีคลายเนี่ยส่วนใหญ่เนี่ยเนี่ยป้องยาสวาจานี่บีเนี่ยป้องยาสวาจานไอ้เคสกูใช่ไม่ตีบับเชลโลไม่ตีอ่ะทุกไทม์ไลน์เนี่ยวันนี้ฮีลิ่งเราเนี่ยมาหมดอ่ะใช่สิโอลาเนี่ยเคสก้าเลยอุบะมาซีวายเคสานเนี่ยลายลาเมตชาเคสานเนี่ยลายลาเมพัสเนี่ยทรานส์ฟอร์เมชันเนี่ยลายลาเมไอ้ตัวดีพีเคสานมาพี่เลยทำไมดีเนี่ยมาตีไม่ตีทำไมแม่ไอ้ที่ทรามาตะคู่กูเนี่ยฮีลิ่งเลยวันไทม์ไลน์เนี่ยเลยวันไลน์เดียกาจาบับเชลโลเลยส่วนใหญ่ตีตัวอะไรบ่เนาะตีตัวอะไรขาจาเราปูปีรออเซนพีว่าเลยบางโลเลยสุดก็ว่ากูลงเทียนบางมันไม่ใช่บางก็รู้ว่าคนนั้นเลยตัวเราเซนพีเซนเนี่ยกูเว้นแม่เนี่ยสุดเลยฮะดิบลูเว้นพีพีชีแล้วมีกูมาดักไซต์ชีเราแล้วมาแข่งในเนี่ยดูไอชีไอ้ลุงมีพีเดียด้วยกูว่าเลยอารมณ์อะฮะ positive energy เนี่ยนิยามเลย energy บลูหัวพี่ยามเลยสุดโอ้ so called positive ที่พี่เชนนิยามอยู่เลยชี so called บ่เนาะ positive energy ชีเลยลูกอธิษฐานเอาเนี่ยนิยามอันนั้นอันนั้นมาพูดเลยเนี่ยอันยาวเลยแล้วก็ยังอินาซอฟกูรอเล่นรู้ไม่ยาวทำไมน่าเลยบางทีเราเลยตัวจะต้องคว้าตัวไปตัดลงอาเจนตัดลงอาเจนตัดลงอาเจนคว้าเลยขามาไอ้ที่เดียร์เดียวเนี่ยแข็งซ่าเลยแล้วฮีลิ่งดีเด็ดตัวพี่เราเชื่อสายเลยไอ้ไทม์ไลน์นี่ว่าเลยมาทำไมแม่โอ้บอกเนาะลูดอดอมยามยามดีโอ้บลูบิโอมาเลยเด็ดเชื่อสายมูเนี่ยวินลีจ่าเลยดราม่าใจใจท่าซีเล่ดีเลยเว้ยเด็ดเชื่อสายมูกูพี่อะไรลูดีลูซูเลยหาวเล็กแขมโอเชียนแค่เลยบลูเว้นเล็กแขมมาเลยเบียวตุ้มยาวเว้นเล็กแขมนะกูเล็กมาแขมกูเนี่ยอันนี้ก็ปัตตานีเลยส่วนเล็กมาแขมไหนอารามอยู่ที่เชียบ่เนาะเออไอ้ที่อุตส่าห์ลีดีก็ถ้าก็หูพาวากูบลูพี่ว่ามาเลยเปียกสีเลยหายปาวากูโชจ้าสีเลยหายผิดไปเออไอ้จะลงมาเจ้าขวานทุบผิดพอดีดิยังหูยี่จีบาร์เลยเออมูลสิ่งนู้นเลยจะฮีลิ่งรู้เลยรู้ป่ะรู้สัวอะไรมีอยู่เปลี่ยนเนี่ยแมนเทอร์ที่ยังรู้เลยสัวอะไรอะไรมีอยู่เปลี่ยนเนี่ยเออคนนั้นรู้ป่ะอะไรส่วนงั้นป่าววันที่ยังแมนเทอร์ไม่รู้ใช่ไหมสัวสิ่งนู้นจะข้ามมาเป็นแมนเทอร์มาไม่ใช่แมนเทอร์เนี่ยกูเนี่ยรู้ใช่เสียมูหายพี่ลาบเออรู้ที่ยังป่าวว่าไหมสัวเอ็นอาซับกูรู้ลูกดาพี่เด็ดด้วยเอ็นอาซับที่สปิริตูเรารู้ดีกูรู้กับว่าไหมคนนั้นรู้กูยังป่าววันที่เจเนี่ยกูยังแมนเทอร์เนี่ยใช่เสียเจเนี่ยสาดพี่สปิริตูเรารู้ดีรู้ว่าเออที่ช่วงนี้เราสปิริตูเราสปิริตูเราบาดายเนี่ยต่อยไม่ได้ใช่ไม่รู้บาดายอะแต่สปิริตูเราแต่ป่ะโอ้สปิริตูเราเดี๋ยวมาบาดายป่าเลยถ้าเป็นแม่สปิริตูเราอารมณ์ดีบาดายอยู่ชิ้นย้อนยามอยู่มหาภูแล้วสปริงจูเรดีประตูมาสู่ลงดูยาเรดีเอเนจีวอล์กดีสปอร์ตยาเรดีกองลงว่าดูดีจีเอ๋ไอ้ใจมากูเย่อินจูเชียงกลางลาละกูเย่เอาสายปูแต่ลาละโอ้กูว่าตีอะมากูเป็นยามาอัตแต่เลยกูเป็นยามาอันเนี่ยเลยกูว่าผ่านแล้วกูลงว่ามาเลยกูว่าประตูเนี่ยใช้เสียมาเลยสุดเลยฮารีแลนเจ้าหนี้สีลามาวะดีที่วะแล้วเซ็งอะน้องส่งไปหนีเนี่ยพาพี่เฉลยส่วนแต่ข้าทะเลใจป่าวดีอัตแต่จ้าสีแต่เด็เสียงไอ้ตัวจังป่าวาดีแต่จะชีดได้เดออุ้มาคู่เชยมากระนั้นตะคู่เนี่ยเปลี่ยวเลยอาการใจเสียงป่าวาดีไม่มีแต่ยาเราเพี้ยไหมทำไมเสียงป่าวากาแต่ยาแต่เสียแต่ยาแต่เสียแต่ยาเราไหมทำไมหมดแต่ยางาเสียแต่ยาเราไหมทำไมหมดในยาแต่ยาเราไหมอันหลุดเชยในยาอย่างพับเชลเลยสุดก็เย่ป่าวากูสันแต่เด็ดสามวิวเอ็มยันเปิดเสียงเราเลเวอร์อัพมาเปลี่ยวบุเรปว่ามาตะคู่คู่อัพโดเมสุยเอ็มยันเด้ออาเคอาเคชีอันนี้แหละอคักแค่ชื่อเปาะเนาะอันนี้แหละอคักแค่ชื่อเออแล้วบาဖြစ်လို့လဲဆိုတော့ဥပမာပေါ့ဒီတိုင်းမွေတိုင်းကစားတာနဲ့ပဲထားပါတော့တိုင်းကစားတာနဲ့ပဲထားပါတော့ဒီတိုင်းခွက်တစ်ခုကိုကစားတဲ့အခါမှာစိမ့်တို့တွေကနေပြီးတော့အရင်နှုံးကဒီတိုင်းခွက်တွေကိုဒီကိုနဲ့တိုက်မဲ့လူကကိုကပါဝါ90လောက်နဲ့တင်ဒီလူကိုနိုင်နေဆိုရင်ကိုရဲ့ပါဝါက100ဖြစ်ရတော့မယ်ဆိုရင်ကို100နဲ့တန်နေရန်သူလာလိမ့်မယ်ကိုတိုင်းတိုင်းဝတ်ထုတွေဆိုတခြားခိုင်းရလူဖြစ်ဖြစ်တခြားဒီကိုယ့်ထက်အတွင်းအားကြီးအရင်တော့ကြာကိုယ့်ရဲ့အတွင်းအား level ကြီးရဲ့လူနဲ့တိုက်ရဒါပေမဲ့လုံရင်လုံရင်နဲ့ကိုယ့်ရဲ့ power တွေကတက်လာတော့မယ်တက်ဖို့အချိန်တန်နေပြီတက်ခွင့်ရတော့မယ်ဆို exam တွေအကုန်စစ်တယ်လာတယ်အဲ့လို exam တွေကလည်းအမြဲတမ်းဘတော်မှာအဝေးကြီးကလူတွေနဲ့မစစ်ဘူးအနီးကလူနဲ့ပဲစစ်တယ်အနီးကလူနဲ့ပဲစစ်တယ်ဥပမာကိုယ့်ရဲ့အိမ်တောင်ဘက်ကိုယ့်ရဲ့သားသမီးစိတ်ပြည့်ရုပ်တရက်ကြီးထဖြစ်တာတို့ဘလို့မှာကျန်တဲ့လူတွေအကုန်လုံးရှော့နိုင်တယ်ဒီထက်ကလူတွေလည်းရှိမှာပါကျန်တဲ့လူတွေအကုန်လုံးရှော့နိုင်တယ်ကိုယ့်အိမ်ကလူတွေနဲ့ဆိုရှော့မရှော့နိုင်တာကိုယ့်အိမ်ကလူတွေနဲ့ဆိုပြောဖို့ပြောချင်တာကိုယ့်အိမ်ကလူတွေနဲ့ဆိုဖြစ်ကိုဖြစ်တာလူက inner circle နဲ့ပဲစမ်းသက်တတ်တယ်နောက်ပြီးကိုဘဝမှာဖြစ်ကိုဖြစ်မယ်ဆိုတဲ့အကြီးကြီးနဲ့ပဲစမ်းသက်တတ်တယ်ဘာဖြစ်လို့လဲဆိုတော့ကိုက power တစ်ခုတက်ရတော့မယ် power ဒီတိုင်းတော့မတက်ဘူး power ဒီဥပမာဂုံသူးဆောင်ပွဲပေးမယ်တိုင်းသမားအဆင့်တက်ကနေတိုင်းသမားအဆင့်နှစ်ပေးတော့မယ်ဆိုရင်ဒီတိုင်းသမားအဆင့်နှစ်နဲ့ထိုက်တန်တဲ့ရာထူးကိုပေးဖို့အတွက် power ကြီးရဲ့တစ်ခေါက်ကောင်ကိုလှုပ်မှရမယ်ဒီ power ကြီးရဲ့ကောင်
ี่ยไต่มาอย่างนี้ไอ้ตัวเบ้นับไปเส้นหนูเข็มสองตัวเบ้เส้นอปานาชานีรูมานิฟอสเทชันออกมาเส้นเต็มบุเร่21 days ตัวบารูมาไอ้คลาสที่มาเต็มบุเร่เส้นหนูอ่ะเข็มสองร้านเนี่ยตู้เลยแล้วเส้นหนูเข็มสี่สองเลยขาจ่ายเนี่ย level one และ level two ดี level two อ่ะขัดเลย level two เนี่ย level three ดี level three อ่ะขัดเลย level three เนี่ย level four ดี level four อ่ะขัดเลยไอ้หนูเว้ยเส้นหนูบอกว่ามาเพื่ออยู่เลยขามาเลยยูยูเพื่อแท้ master อ่ะขัดเลยmaster แท้ phd อ่ะขัดเลยโซโลเชนน่ะก็ปูปี้เมี้ยนๆโลเชนเองปูปี้ก็โหปาวเวอร์ชิๆโลเชนเองบาลูกก็มาเลยส่วนปูปี้ก็ขัดแต่เกมนี่ปูปี้ก็ขัดแต่สาดิปูปี้ก็ขัดแต่สามีบวยดิก็ลามาเว้ยไอ้น่ะก็บาเลยส่วนอตวยอาโตราอำนก็อตวยอาโตတော့มาส่วนดีลาแม่แดนนี่โหแข่นไหลล่ะส่วนห่าမျိုးดิอะเย็นลาเลยเว้ยเออตะเกลุเนี่ยกูบอกว่ามาตะคุกๆอะแทอะแคริชื่อตะคุกๆตึกใสเนี่ยตะคุกๆยุติยะทาผิดเลยส่วนအမှန်တိုင်းပြောရရင်ဒီပြဿနာကိုတော့ငါမရှင်းနိုင်ဘူးလို့မထင်ပါနဲ့အမှန်တော့လောကကြီးဒီသူ့အချိန်နဲ့သူရှင်းနိုင်တဲ့ပြဿနာကိုပဲပေးထားတယ်သူ့အချိန်နဲ့သူဥပမာစိမ့်ဒီအခုရင်ဆိုင်နေရတဲ့အခက်အခဲတစ်ခုကိုလွန်ခဲ့တဲ့10နှစ်ကပါဝါနဲ့လွန်ခဲ့တဲ့10နှစ်က awareness နဲ့ဆိုရင်စိတ်မရှင်းတတ်ဘူးဒါပေမဲ့မရှင်းတတ်ဘူးဆိုတာရှင်းတော့ရှင်းတတ်မှာပေါ့နော်ဒါပေမဲ့ရက်ွက်ထဲမှာရင်ဖြစ်တယ်လို့ပဲရှင်းတတ်မှာပေါ့ပြက်ွက်ထဲမှာရှင်ဖြစ်တယ်လို့လည်းပြေဆို low vibe တွေနဲ့လေအာဒေါသကြီးထွက်မဲ့ပူလောင်မဲ့ဘာဖြစ်မဲ့ညာဖြစ်မဲ့ပဲရှင်းတတ်မှာပေါ့ဒါပေမဲ့အခုအချိန်မှာဖြစ်စစ်တဲ့စာမေးပွဲတွေဒီကို့အတွင်းအားနဲ့ညီလို့အဲ့စာမေးပွဲကလာနေတာအမှန်တော့လောကကြီးဒီကိုဖြစ်ရှင်းနိုင်တဲ့ပုံစံတွေကိုပဲပေးပြီးသားလွန်ခဲ့တဲ့10နှစ်မှာစိမ့်မှာဒီလိုမျိုးပုံစံတွေမရှိဘူးဒါပေမဲ့ဒီနောက်တစ်နှစ်မှာအခု10နှစ်မှာဒီလိုပုံစံတွေရှိတယ်ခုနလိုမျိုးဆိုရင်ပေါ့နော်စိတ်ရမှန် life flow ခံနေမှာဘာဖြစ်လဲဆိုသူ့ချိန်တဲ့သူသူ့ချိန်တဲ့သူရှင်းနိုင်တဲ့ power တစ်ခုရှိရဲ့အတွက်အဲ့ power နဲ့ညီမျှတဲ့အခက်အခဲတွေအဲ့ power နဲ့ညီမျှတဲ့ပြဿနာတွေကအကုန်လုံးလာမှာပဲအကုန်လုံးလာမှာပဲခုနကဆိုရင်ဒါပုံမှန်လည်းပြောတာစိတ်ဒီစနေနေ့ည energy workload တယ်အခုတော်တော်ရှင်းရတယ်ပေါ့စနေနေ့ည energy workload တယ်9နာရီ10နာရီလောက်မှာစိတ်ရဲ့ client တယောက်ရဲ့မွေးကင်းစကလေးလေးနည်းနည်းပြဿနာတက်လို့စေးရုံချက်ချင်းပြစိတ်ကိုအသေးအံလို့အသေးအံပေါ့နော်အရန်အောင်မှာဖြစ်တယ်။ဒါစကားကြည့်လိုက်တာလည်းအရန်စိတ်ပူနေမယ်မှန်းသိတယ်။ဒါပေမဲ့စိတ် energy work load လည်းဘလို့မှထွက်လို့မရအောင်ဒီထဲရနေပေါ့။ဘလို့မှထွက်လို့မရအောင်ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့နေ့ကမနေ့9နာရီတည်းက client ဆားရတဲ့အတွက်17နာရီခွဲအထိမှာစကားတွေပါပြီးပြောပြီးတဲ့အချိန်မှာအမှန်တော့စိတ်အရန် down နေပြီ။ power လည်း down နေပြီ energy လည်း down နေပြီ။အရန် down နေပြီ။အရန်ကိုဟိုနားချင်နေပြီ။အရန်ကိုဟိုမှာဖြစ်ချင်နေပြီ။ဒါပေမဲ့ဖြတ်ဆိုပြီးတော့ကိုယ်ကကလေးမိခင်လည်းဖြစ်နေ။ကလေးမိခင်လည်းဖြစ်တော့ဒီရက်သားလေးတစ်ခုခုဖြစ်တာကိုအမေဘလို့ပူနေမလဲကိုသိတယ်။သိတဲ့အခါမှာဘာလုပ်လဲဆိုရင်ဘာလုပ်ရလဲဆိုရင်ဟိုပါပေါ့နော်စိတ်တစ်ခါမှဟို healing ဘိုင်းကိုလည်းလုပ်ရတယ်။နောက်တစ်ခါကျတော့အဲ့ဒီညာကြီးမိမှာကိုတစ်ခါမှမလုပ်ဘူးလေအလုပ်တစ်ခုကိုလုပ်ရတယ်။ကလေးလေးကိုကြည့်လိုက်တယ်ကြည့်လိုက်ပြီးတော့ဘာဖြစ်လဲဆိုဘာလုပ်ရလဲဆိုစိမ့်မှာည12နာရီထိုးနေပြီတကယ်ကိုပါဝါပေါ့နော်ဘာလုပ်ရလဲဆိုရင်ဒီဟိုဟာပေါ့နော် healing လက်ပေးလိုက်တယ် healing လက်ပေးလိုက်တယ်ပြီးတော့ဘာလုပ်လဲဆိုရင်ကိုယ်စိတ်ထဲမှာ intuition ရတာနဲ့ဟိုဒီခလေးရဲ့သက်ဆိုင်ရဲ့ဘဝဘဝဘဝတွေရဲ့ပဋ္ဌာန်းဆက်တွေကိုချက်ချင်းကိုကုတူတွေကိုအမျှပြီးချက်ချင်းတောင်းမယ်ချက်ချင်းလို့ဒီခလေးကိုဟိုဟာပေါ့နော်ဒီလိုမျိုးပေါ့နော်ဒီအသက်ရှင်ဝင်ပေးလိုက်ပါဒီခလေးရဲ့ကုတူတခုပေးလိုက်ပါဒီဘုရားမှာပေးလိုက်ပါဆိုပြီးချက်ချင်းဒါကိုရရတဲ့ intuition နဲ့လုပ်တာဆိုလိုချင်တာအကြောင်းတရားဆိုတာတခုလည်းဖြည့်လို့မရအကြောင်းတရားဒီဟိုရှေ့ရဲ့အကြောင်းတရားအကုန်ဖြည့်ရတယ်ဖခင်တေချာထိုင်ရှိခိုးအဲ့ချင်းကြမှာအမျှပေးအတူပဋ္ဌာန်းစက်တွေကိုထိုင်တောင်းမယ်အခလေးစားတောင်းမယ်အဲ့လိုမျိုးတွေလုပ်ပြီးွားတော့အတင်းပေါ့တော့ဟိုဘေးရကြည့်ရင်တော့အယမ်းလွယ်တယ်လို့ထင်တယ်ဒါပေမဲ့ဒီဥစ္စာတွေရဲ့ဒါလည်းအတိတ်ကံလေးပေါ့နော်ပါလာတဲ့ဥစ္စာတွေဘာမှလည်းမမြင်ရတဲ့ ancient being တွေနဲ့ connect လုပ်ဖို့ဆိုတာအရင်မြန်နေအရင်လွယ်နေရတော့မဟုတ်ဘူးဟဲ့မစိမ့်ကလွယ်လိုက်တာတော့မတင်တွဲရချင်ထားပြီးဘယ်မစိမ့်လည်းဒီလိုဖြစ်တယ်ဆိုပြီးတော့ဟိုဟာဖြစ်ကြအောင်မယ်ဒါပေမဲ့စိမ့်ကဒီလုပ်တွေကိုဘွာပေါင်းများစွာလုပ်ခဲ့တာဒီအချိန်မှာလည်းစိမ့်မှာတင်ပေးမယ်နောက်ခံ background က mentoring ရှိရယ်ရှိရောစိတ်က intuition လာတော့ငါဒါအမျှအရင်ပေးမှရမယ်ဆိုတဲ့ဟာကိုကကိုယ့်ရဲ့အတွေ့အကြုံအရာကိုယ့်ရဲ့ intuition အရာကိုကိုနောက်မှာစောင့်ရှောက်နေတဲ့ဝိဇ္ဇာရဲ့ guidance အရာကိုကသိနေတယ်ဒီဘက်က energy healing ရဲ့ဆရာသခင်တွေကလည်း healing ကိုဘယ်လိုလုပ်ဆိုတာကိုပြောနေပြောနေတဲ့အချိန်မှာဘာဖြစ်လဲဆိုကိုဒီအရင်ဆုံးအမျှပေးတောင်းမယ်ဒီကလေးကိုဟိုဟာဖြစ်ဖို့အတွက်တောင်းမယ်ပြီးအမျှတွေဘာတွေပြင်မြစ်တာတွေဘာတွေပို့တင်လို့လည်းဆင်ပြေကြပါစေဘာဖြစ်လဲကလေးနာမှာပေါ့နော်ဟိုအနုတ္တရလေးလာပြီးတော့ကံ့ညိမနေပါနဲ့ဆိုပြီးတော့စိတ်လို့ etheric body ရှိရမလား energy work ထဲကလူရှိရခန္ဓာကိုယ်ထဲမှာအကြအလက်ရှိရလေအဲ့ထဲကိုစိတ်ဝင်နေလို့ရတယ်အဲ့လိုမျိုးလေးတွေပေါ့နော်အဲ့ဒါတွေကိုအရင်ဆုံးလို့အမှန်တမ်းပြန်စိတ်ကြီးတိတ်ကြောက်တတ်တဲ့ထဲမှာပါတယ်စိတ်ရဲ့ညင်းနေတဲ့လူတွေသိပါတယ်တရားထိုင်လို့ဟိုမြင်ဒီမြင်တောင်အမှန်တော့စိတ်ကအရင်ကြောက်တတ်တဲ့အရင်တုန်းကဘာဖြစ်လို့လဲဆိုအဲ့ချိန်တော့အဲ့ power မရှိဘူးလေအခုကတော့တိတ်မကြောက်ပါဘူးအမှန်တမ်းပြောရင်ဒီလိုပဲအော်မြင်တော့လည်းမြင်တယ်ပေါ့အဲ့ဒါကိုပြောတာလွန်ခဲ့တဲ့2016တုန်းကဆိုရင်စိတ်အဲ့လို power မရှိတော့
อาจารย์จะเด็ดๆคู่จะรออ๋อโหเมียนอเลยเมียนเนี่ยเมียนอาอารมณ์อ่ะชุ่มเนี่ยแม้ energy ไปส่วนเมียนเมียนเนี่ยรู้มั้ยหัวเมียนเลยเมียนเนี่ยรู้มั้ยญา12นาทีตะล้อก็หลอหมองเม้นี่ไอ้เฉยมาสิ้นซาจีเลยไอ้มาพยองไหนตะไหนเนี่ยพยาชิมาถ่ายไปอะญาฤไปตองแมนี่บาฤญาฤหลบปอเนาะไอ้เฉยเนี่ย sense ตะคู่นี่แหละย่าเนี่ยตะโช sense เนี่ยกูผูกกันเนี่ยဖြတ်กันเนี่ยปลาหลออารมณ์มั้ยไอ้นี่บาฤเป้ยอะกုံลงญาฤไปเปลี่ยนไปประทานนี่บาฤเนี่ยซี้ฉะซี้ฉะไปแล้วกูอ่ะกูหลบอ่ะปอเนาะไปแล้ว healing ไปสโลจินน่ะอาจารย์2คู่ผีไล่ย่าไอ้ญาအဲ့ဒီညတွေအားလုံးမှာစိမ့်စီအလုံးစုံအဲ့ရမနက်9နာရီကနေဟာည7ခွဲမနက်9နာရီကနေည7ခွဲနောက်နေ့လဲအဲ့လိုပဲ client တယောက်ကဟိုးအဝေးအနောက်ကဘာမှာနေတာအဲ့လိုပဲဟိုစိမ့်ရ September နောက်ဆုံးဥပမာချိန်ရမယ် client အားစံဖြစ်လာလို့အဲ့ timeline တခုချက်ချင်းချိန်ရတယ်အဲ့ချိန်မှာလဲ7နာရီဒီမှာ7နာရီခွဲနေဒီနေ့တော့ငါနားမယ်လို့လုပ်နေနားလို့မရပေးမနာဘူးလောကကြီးကပေးမနာဘူးကိုဘာဖြစ်လို့လဲဆိုတော့ power app နေရာလीတည်လာနေလုံးနိုင်တယ်နေလုံးနိုင်တယ်နေလုံးနိုင်တယ်ဆိုပါဝါအပ်နေအမဲအပြင်ကလူအနေနဲ့တကယ်ကိုအယမ်းကိုဂျုံဂျုံကြနေပြီဘာဖြစ်လို့လဲအလုတ်အယမ်းများတယ်လေတချို့တွေကတော့ဟိုဟာဖြစ်တယ်ထင်မယ်ဒါပေမဲ့စိမ့်မှာအယမ်းအလုတ်များတခါလေကျရင်လူမှုရေးတွေပိုင်းပြက်ကွက်တာအားတောင်တာတယ်တခါလေကျရင်စိမ့်ဖယ်အချိန်အားလဲလို့မေးရင်မဖြေတတ်ဘူးဘာဖြစ်လို့လဲဆိုဘယ်အချိန်အားမှန်းလဲမသိအဲ့ schedule တွေကတင်းမှာပဲရှိရယ်စိမ့်နဲ့ထင်းနဲ့လုံနေတာပဲရှိရယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတွေရှိရှိရခါကြဘာဖြစ်လဲဆိုတော့အဲ့လိုမျိုးတွေအရန်လုံးရတယ်17ခွဲ12မနေ့ကျရင်လည်းအတန်းအစောတွေရှိရနေဆိုရင်ဟို6နာရီလောက်တွေထားအဲ့လိုမျိုးပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့နားစင်လာစားဒါပေမဲ့လေ4ရက်ရှိပြီလုံးဝပြေးမနောင်စိတ်ကိုဒီအခုနားခိုင်းတာဒီတနေ့ကနေကြာမှတေချာနားခိုင်းတာမနေ့ကဆိုလည်းမနေ့ energy walk ည energy walk အဲမနေ့ကတော့အလဲမှာ client မချင်ဘူးအဲ့လိုမျိုးတွေရှိရရှိရအခါကျတော့ဘာဖြစ်လဲဆိုတော့ဒီလိုဟာတွေဒီငါအရန်ခက်ခဲလိုက်တာငါပင်ပန်းလိုက်တာအငါတယောက်ပဲရှိရတာလားဆိုလို့ချင်တာဒီလောခိုင်မှာဒါကြီးလုံနိုင်တာငါတယောက်ပဲရှိရတာလားဟိုအမြပေးတတ်တဲ့လူကငါပဲလားပထမဆုံးကိုတောင်းပန်တတ်တဲ့လူကကိုပဲလားဒါတော့မှကို့နောက်မှာဆရာသမားကြီးရှေဟာ healing ကကိုပဲလားဆိုတဲ့ဟိုမှာမျိုးတွေဖြစ်လာတဲ့အခါကျရင်ကိုဒီဘာဖြစ်လဲဆိုဘလို့မှအမှန်တော့ဘာလဲဆိုရင်ခုနလိုပဲ level 2တိုင်းသမားအဆင့် level 2 3တိုင်းသမားအဆင့်လိုပဲအဲ့လိုမျိုးတွေဖြစ်တဲ့အတွက်အမှန်တော့ပင်မနဲ့လုတ်ပဲလုတ်ကိုလုံရမယ်ပင်မနဲ့လုတ်ပဲအဲ့လိုမျိုးတွေဖြစ်နေရအဲ့တော့ဘဝဒီတကယ်လဲအဆင့်ပြေသွားတယ်ไอ้คลีเนี่ยป่ะเนาะอเส้นผีไว้มะแน่จ้ะတော့ตะเด็งกองจ้ะมะแน่จ้ะตะเด็งกองจ้ะอ่ะป่ะเนาะคลีสิ้นซ้าจิดิอเมเตี่ยวอนีเนี่ยยะต้าเล้ไว้ชื่อคลีเนี่ยอำเภออันใดပြောอ่ะเองโยคะชาโลไม่อยากบาผิดนี่มันไม่ดีซี้ยုံมาโหอ่ะผิดเลยอ่ะだใบแม้กูดีแบกก็นี่ลงไล่ได้อาคามาอไตตาตะคูที่ซี้รอสะกู่อ่ะป่ะซี้ไม่กู่รอเผยอ่ะมั้ยซี้ก็တော့ตู้อ่ะเนี่ยตู้อนาเนี่ยซี้ตุ่ยตัวบาผิดมันแน่ตีตัวสัตว์ทะเพคลีสินผีตัวได้สู่แล้วหาดิอเมเตี่ยวอนีเนี่ยဘလောက်တောင်ကို့မှာတာသမီရှိရစဉ်းစားကြည့်လေခုအထဲမှာဘိုက်ထဲကထွက်လာတဲ့ကလေးလေးကိုဘလောက်ပူလောင်မလဲဆိုနောက်တစ်ခါကျတော့ကိုဘလောက်ဒီကိစ္စဒီကုသိုလ်ရလိုက်လေဒီကုသိုလ်ဒီကို့အတွက်ပါဝါဖြစ်မှာလေတခါတလေကျရင်တချို့ကုသိုလ်တွေကိုလုတ်ပါလုတ်လိုက်တဲ့အခါမှာကို့အတွက်ပါဝါဖြစ်ပါတယ်အရန်ပါဝါဖြစ်တယ်အဲ့ဒါဒီဘာနဲ့လုတ်တာလဲဆိုရင် love နဲ့လုတ်တာပါဆိုလိုချင်တာကအဲ့ချိန်မှာစိမ့်ဒီအမှန်တိုင်းပြောရင်ဖုန်းပိတ်လိုက်လည်းရပါတယ်ဘာဖြစ်လို့လဲဆိုတော့ဒါစိမ့်ရဲ့အလုတ်ချိန်လည်းမဟုတ်ဘူးနံပါတ်1စိမ့်ကငွေယူပြီးတော့တာဝန်ယူထားတဲ့ client မဟုတ်ဘူးငွေယူပြီးတာဝန်ယူထားတဲ့ client မဟုတ်ဘူးအရန်ဟိုဖြစ်နေတဲ့ချိန်မှာညဘက်ကြီးဒီ energy တစ်ခုနဲ့ဥစ္စာတစ်ခုနဲ့ကိုပေါ့เนาะအဲ့မှာခလေးရဲ့နှစ်ပူးလေးကိုထောက်ပြီးအောင်မီ၆ချက်တွေပိုင်းနဲ့ရုပ်ပြီးဝိစတူတွေနဲ့ဘဘတွေကိုလည်းအခုညီတောင်းရတယ်အကုန်လုံးရုပ်ကိုတက်တလောက်မှတ်တလောက်ပေါ့เนาะဒါပေမဲ့အဲ့အချိန်လေးစိမ့်အတွက် very first experience အရင်တော့ဆိုရင်စိမ့်က spiritual mentor and you အခုညီတောင်းရင်တောင်းနေတစ်ခါကြာရင်နေ့လယ်ဘက်ဖြစ်နေတတ်တယ်အခုက12နာရီပဲဘယ်သူစီမှလည်းဖုန်းလဲသွားဆက်လို့မရတော့ဘူးကလေးကလည်း3ရက်4ရက်ကြည့်လိုက်တော့healing ကလည်းဖြောဖြောလေးပေးရမှာ healing ကဖြောဖြောလေးလက်စာအရန်လို့လည်းဖြောဖြောလေးလုံးဝမသွားပြီးဝုန်းတိုင်းနေလူကြီးလို့လုံးလို့မရကလေးလေးကနုနုလေးဘာဖြစ်နေမှလည်းမသိဘူးအဲ့လည်းဘာဖြစ်တာလဲလို့မေးတော့ဘာဖြစ်နေမှမသိဘူးဘာဖြစ်နေမှဘယ်သူမှလည်းမသိဘူးအဖြေရှာနေတော့မှရှိသေးတယ်ဆိုတော့ဟာမျိုးပေါ့နော်ကလေးကတဖြည်းဖြည်းငြိမ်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 ပြီးတော့လုံးဝမှိန်သွားတာအဲ့တော့စိတ်ပူမှာပေါ့ဒီကလေးတစ်ခုဖြစ်သွားမှာစိတ်ပူမှာပဲလေအဲ့တော့အဲ့လိုမျိုးဖြစ်သွားတဲ့အချိန်မှာဘာဖြစ်လဲဆိုရင်တော်ပြီးတော့လုံလိုက်တဲ့အချိန်မှာကဲ12နာရီတနာရီနဲ့လုံမနေနဲ့ကြောက်ကလည်းကြောက်တယ်စီဟဲ့လုံမယ်ဟဲ့ဆိုပြီးတခါတည်းမြတ်စွာဘုရားရှိခိုးတေချာရှိခိုးစီမီးရေထွန်ပါညာနဲ့လုံလိုက်တာလုံလိုက်တဲ့အချိန်မှာမနေ့ကျတော့အဆင်ပြေတယ်နည်းနည်းလေးပြန်နိုးလာတယ်အာမိခင်တို့လည်းပြန်ဆုတ်အစတဖြင့်တိတဲ့အခါမှာကျန်တဲ့ treatment တွေကတော့ဆက်လုပ်ပေါ့ဟုတ်တယ်မသူတို့ကတို့ဒါဆေးပညာဆက်လုပ်လိမ့်မှာပေါ့အဲ့လိုမျိုးတွေဖြစ်သွားတဲ့အခါမှာအရန်ကိုလေဟိုဘာပဲပြောဘာဝအပ်ပေပေါ့နော်အမှန်ကတော့ပေါ့နော်ဒါကိုဟိုခုနလိုမျိုးပေါ့လောကကြီးကဟိုခက်ခဲတယ်ဆိုရဲဟာဆိုဘလို့ပဲဖြစ်ဖြစ်ပါကိုဖြည့်ရှင်းနိုင်တဲ့ပြဿနာကိုပဲပေးပါတယ်ကိုမဖြည့်ရှင်းနိုင်တဲ့ပြဿနာကိုလောကကြီးကမပေးပါဘူးဒါသည်တိတ်ခတ်လာတယ်ဆိုရင်အမှန်ကတော့ကိုကဒီဘလို့မျိုးဥစ္စာတွေကိုရှင်းနိုင်နေပြီမို့လို့ဒီလိုမျိုးဥစ္စာတွေကိုရှင်းနိုင်နေပြီမို့လို့
หูกูกูที่อุตส่าห์ลาปีด่าว่าซึ่งเนี่ยไอ้เหี้ยตีตรงอ่ะตัวโตจงจงใจคู่ดังลุกยูจะช่วยอยากจะใจที่เชฟไปงัวร่ากับพานยาสูรไอ้ลุงยูแม่งก็เราไม่เอียร์อ่ะปนอ่ะตีเลยไอ้เชนอ่ะไอ้คู่ไอ้ยาไอ้เชนเนี่ยบาเลยสูรกูว่าเราก้าวมาเมาเนี่ยด้วยอภิลาคอยอภิก้าวเมาเย็นนอกก็ไอ้เดียวจะก้าวเมาเย็นพี่อ่ะไอ้เดียวคู่ส่วนก้าวออกมาไอ้เนี่ยปนอ่ะไอ้ยี่มัวเลยค่ะซึ่งอ่ะไอ้ตายยังใจเก๋ไม่ไอ้เลยอาบีบาเลยบาซึ่งอยู่ลำเปียวเนี่ยบาเพลโลเลยสูรซึ่งอ่ะโอ้จะเราเซียเราเอ็กเชนนะคะแม่ในเรื่องเซียเอ็กจ่าเลยยังใจเด้เซียกระเทียมเลยยังใจเด้หุ่ยเขาเลยยังใจเด้อ่ะมูเซียเอ็กผู้เป็นเซนซ่าเนี่ยยังยังเอ็กเชนเนี่ยนี่เลยเลยนี่เลยเลยเอ็กลุยยังเอ็กเด้ดาวดาวมาคุยคลีมวยบีกันเลยอ่ะคลีมวยบีกันเลยอ่ะนี่เลยคลีโอจีนจีเนี่ยจีนป่าตัวลูกนั่นเลยมาเอ็กจ่าจระยังน้องอ่ะส่วนกูเวชีน้องอ่ะส่วนอพยูน้องอ่ะเลยนี่เลยเอ็กเด้กูเวชีน้องอ่ะเลยนี่เลยเอ็กเด้เอ็กด้วยอ่ะมาเอ็กเพนเนี่ยเลยลงลงลุยยังเลยมาเอ็กเพนเนี่ยเลยเอเนจีเนี่ยพี่ยังลงลุยยังเนี่ยส่วนกูกูลงป่ะเซียเราไม่ลงไอ้เด็กไอ้เล็กไอ้เล็กไอ้เฉยเนี่ยปอนอ่ะเราก็ยัง reflection ส่วนอะไรเอาไปว่าเลยค่ะจะมาไอ้เพื่อนเนี่ยลงลงไหนไหนวัยเช้ามันลงเนี่ยไอ้เฉยเนี่ยไอ้ดาวเลยใจเด็กไอ้ตัวกู้ตัวมาไอ้ยาเลยค่ะพิจารณาตัวต่อเชียไอ้เราพิจารณาตัวต่อเชียไอ้ตัวแบบเช่นเลยส่วนเราเสียมาผิวไอ้ลุงก้าวออกมาคุณรู้ไอ้เนี่ยอะไรปอนอ่ะทำไมมันแน่กันที่อุตส่าห์ตัวเองเวลาเนี่ยค่ะมาที่อุตส่าห์อยู่ที่เราเชียอุตส่าห์อยู่น่าจะพูดว่าจ้าเราหูบรรลุยอดเนี่ยที่เราconcept ดิตบาวะดิอ้ายไปกูตุ้ยตรงเนี่ยရှင်းပြောอ่ะแม่ห่าโอ้เซี่ยวิดีโอ3นาที4นาทีเนี่ยบลูมาပြောรู้ไม่อยากอะตันไฟล์เนี่ยပြောรู้ไม่อยากกูပြောอ่ะတော့2นาทีပြည့်တော့มั้ยဆိုလို့ခြင်းน่ะที่ power ဆိုတဲ့ဟာတစ်ခုပြောပြနေอ่ะဘောเนาะ2นาทีပြည့်တော့มั้ยဆိုဘလูมาဒါကြီးอ่ะပြောรู้ไม่อยากဖြစ်နေရဲ့အတွက်စိတ်แท้อ่ะနေပြီးတော့ intuition อ่ะနေ live session ပဲလုပ်လိုက်ဆိုတဲ့ဟာမျိုးကိုပြောလိုက်တာအဲ့တော့အိမ်မှာ12นาทีလောက်ကြာမှာ team ကိုသွားပြီးအမအိုလို့ live session လေးကို announcement လုပ်ပြီးပါလို့ပါတော့အဲ့လိုမျိုးကြီးတော့ပြောอ่ะဘောเนาะ team ကကလေးတွေလည်းချက်ဖို့ကောင်းပါတယ်ဘာဖြစ်လို့လဲဆိုစိတ်နှားမှာလည်းတော်ယုံတိုင်ယုံမနေနိုင်စိတ်อ่ะအခုဆိုရင်အခုစိတ်อ่ะအရင်စိတ်မြန်တယ်အမှန်ကတော့လုပ်ပြီးပါအခုလုပ်ပြီးပါနောက်ပြီးတော့ marketing သမားလေး marketing သမားဆိုတော့ကိုကတော်ယုံတန်ယုံကိုလည်းလက်ခံတတ်တဲ့လူမဟုတ်ဘူးဒါမလားဦးဒီနေရာဒီဇိုင်းကဘလို့ဖြစ်နေလဲဒီကစလုံးမောင်းကဘာဖြစ်တယ်ဒီအယောင်တွေသုံးလို့မရဘူးလားစသဖြင့်ရှိတယ်ဒါကိုယ့်ရဲ့အနာတင်းကရမ်းတော်တယ်သူတို့စိတ်လည်းတော်တော်ရှိတယ်ပေါ့နော်အကုန်လုံးလုံပေးတယ်အဲ့လိုမျိုးတွေလုံပေးတဲ့အတွက်လည်းဒါသူတို့ကိုလည်းကျေးဇူးတင်ရတယ်ပေါ့လေအဲ့တော့ကိုယ့်ရဲ့ဟို one of the power ထဲမှာလည်းပါတယ်ပေါ့ဒါဘေးနားမှာလူကောင်းသူကောင်းရှိရဲဆိုတာလည်းပါပါပဲလေကိုယ်တကယ်စေတနာရှိပြီးတကယ်အလုံးလုံးတဲ့လူတွေကကိုယ်ဟိုကိုယ်နောက်မှာ backing အနေနဲ့ရှိနေရဲဆိုတာလည်းပါပါပဲလို့မဟုတ်ဆိုကိုဒီလုပ်ပြီးဘလို့လို့လုပ်မလဲကိုတယောက်တည်းလည်းမလုပ်နိုင်ဘူးအဲတချို့တွေကလည်းပါဝါရှိတယ်ဆိုပြီးတော့ရှိသမျှကိစ္စအောင်တယောက်တည်းလုပ်လို့ရရထင်နေကြတယ်အဲ့ဒါလည်းအမှန်တော့တစ်မျိုးပါပဲဟိုတစ်မျိုးပဲပေါ့နော်တစ်မျိုးကိုယ့်ရဲ့အတ္တပဲပေါ့နော်ဟာငါလုပ်နိုင်တယ်ငါအားလုံးတယောက်တည်းလုပ်နိုင်တယ်လို့ထင်နေရတာလည်းကိုယ့်ရဲ့အတ္တပါပဲလူဟာသူ့ရဲ့လုပ်နိုင်တဲ့ဟို capacity ဆိုတာရှိရဲ့လုပ်နိုင်စွမ်းရှိရဲ့အဲ့လုပ်နိုင်စွမ်းကိုကြော်ပြီးတော့လုပ်ရင်ဘာဖြစ်လို့ဟိုတစ်နေ့တစ်လုံးဟိုဘယ်လိုပြောမလဲဥနေတဲ့ငန်းကိုဘာဖြစ်လို့ရိုက်တက်မှာလဲဟုတ်တယ်မလားဘာဖြစ်လို့ဟာအရန်လုပ်နိုင်တယ်လုံးဝမအိပ်ဖဲနဲ့လုပ်နိုင်တယ်အသေးလေးလုပ်နိုင်တယ်ဆိုပြီးတော့ဘာဖြစ်လို့လုပ်မှာလဲအဲ့တော့လူကအဲ့လိုမျိုးကိုမလုပ်နိုင်ဘူးလုပ်နိုင်ဘူးဆိုပြီးတော့အမှန်တိုင်းမြင်တတ်ဖို့လိုတယ်အာစိတ်တင်းကိုလည်းပြောဟာအမအဲ့ဒါကြီးလာမပြနဲ့အမအဲ့ဒါကြီးလုံလဲမလုံနိုင်ဘူးညီမတို့ဖာသာကြည်လုံလိုက်အဲ့လိုမျိုးပဲပြောတာဟဲ့မဟုတ်ဘူးငါအာဒေါက်တာစိတ်မို့လို့ငါဒီအကုန်လုံးလုံနိုင်တယ်ဆိုရင်ဟာတခုမှမလုံဘူးမလုံနိုင်တဲ့ဟာရအများကြီးရှိတယ်မလုံနိုင်တဲ့ဟာရလည်းလုတ်ကိုမလုံဘူးအဲ့နေရာမှာကိုယ့်ရဲ့ပါဝါကိုတော့မသုံးဘူးဘာဖြစ်လို့လဲဆိုတော့အားကုန်တယ်နေရင်ထိုင်ဘူးပေါ့နော်အခုတောင်မှမအိပ်ရလို့အိပ်ရှင်တယ်အားကုန်တယ်ပေါ့နော်အဲ့တော့အဲ့ဒီ power ကဒီအရင်အရေးကြီးပါတယ်စိတ်ပြောသွားတဲ့ concept ဒီစိတ်တကိုးတစ်ခုဆိုတာအထက်ပေါ်ပါတယ်အဲ့ဒီ power တစ်ခုရှိနေနေလူကလေဟိုလေလိုမျိုးလေအရှိန်အဟုန်နဲ့လွှင့်လို့ရတယ်အဲ့တော့ဒီလိုဟိုပေါ့နော်အခက်ခဲတွေကြုံနေရတယ်အမြဲတမ်းဘဝကလေဖြေလို့ရတဲ့ပုံစံကိုပဲပေးထားပါတယ်ဖြေရှင်းလို့မရတဲ့ problem ကိုဘယ်တော့မှမပေးထားဘူးလွန်ခဲ့တဲ့3နှစ်တုန်းကဟိုနေ့ကညဖြစ်တဲ့ case မျိုးစိမ့်ကိုပေးမယ်ထင်လို့လားအရန်ကိုအဲ့လိုမျိုးအားကျက်နေဟိုဟာဖြစ်တဲ့ဟာမျိုးအခုမှမလုပ်ရင်တခုခုအဲဟိုဟာဖြစ်တဲ့ဟာမျိုးပေးမယ်ထင်လို့လားလွန်ခဲ့တဲ့နှစ်ကအောင်ပေးမယ်ထင်လို့လားဒီ energy work တွေလုပ်နေဒီလောက်ရှိနေဘာဖြစ်လို့အခုမှပေးလဲဒီ level ရောက်လာလို့ပေးတာပေါ့ဒီ power ရောက်လာလို့ပေးတာပေါ့ရှိသမျှဘဝပေါင်းများစွာကလူတွေနဲ့ connect လုပ်နိုင်နေလို့ပေးတာပေါ့အရင်တော့ connect လုပ်တယ်ဆိုတော့ကိုလူနဲ့ကိုပဲလုပ်တာသူများတွေကို like လုပ်တာမဟုတ်သူများလူတွေလည်းစိတ်မဝင်စားကိုပထန်းစက်နဲ့ကိုတော့ရှုပ်နေရဆိုတော့ကိုဝစ်ကြွေးနဲ့ကိုကုစုနဲ့အကုစုနဲ့တော့ရှုပ်ချက်တွေခက်ပြီးဟိုဘဝကလှမ်းတောင်းမလိုက်ဒီဘဝကလှမ်းတောင်းမလိုက်ဒီလုပ်နေရလीအဲ့တော့ဘာဖြစ်လဲဆိုတော့ကိုကဒီပေါ့နော် reflection ရှိလာတဲ့အခါဆိုတာအမှန်တော့ spirituality တိလာတာလည်းပါတယ်ဘဝဘဝတွေရဲ့ကုစုအကုစုတွေကိုတိလာတဲ့အခါကျတော့သူများတိတ်မကောင်းတဲ့အခါကျရင်လေအော်ငါတို့လည်းဒီဘဝမှာဒီလိုမျိုးမိုက်ရိုင်းခဲ့ပါလားဒီဘဝမှာဒီလိုမျိုးယုံမာခဲ့ပါလားဒီဘဝမှာဒီလိုမျိုးလူတွေကိုဒုက္ခပေးခဲ့ပါလားဆိုတဲ့ဟာတွေကိုကိုကတိနေတဲ့အခါကျတော့အခုအချိန်မှာတိတ်ပြီးတော့ဘာမှလည်းဝင်ပြီး judge လုပ်တာတွေဝင်ပါတယ်မလုပ်တော့ဘာဖြစ်လို့လဲဆိုတော့အဲ့ဒီခါမျိုးကြီးလည်းထပ်ပြီးတော့အဲ့အကုစုတွေလည်းမဆက်ချင်တော့ဘူးပေါ့နော်အဲ့တော့အဲ့ဒီ power ကတကယ်လို့ကိုယ်မှာဘယ်နေရာ power မရှိသေးဘူးလဲဆိုရင်တော့
you must need healing มา healing โหลเนี่ย trauma ရှိနေอ่ะအဲ့တော့ไอ้ block ดิกั่วกูผีมายามาဒီဥစ္စာอ่ะပေါ့เนาะกั่วกูผีมายามาနောက်တစ်ခုอ่ะจ้ะတော့ life ดิไอ้หลูမျိုးပါပဲတကယ်လို့ပုံစံတွေ live problem တွေ live ဆိုရှင်းနိုင်နေဟာကိုပဲပေးပါတယ်ဥပမာအရင်အလွယ်ဆုံးပြောရရင် show သူငယ်တန်းကလေးကို10တန်းจ้องသားရဲ့ပုံစံတွေမပေးပါဘူးသူငယ်တန်းကလေးကို10တန်းจ้องသားလို့မျိုးစာစီစာကုန်းတွေမရေးခိုင်းပါဘူးသူငယ်တန်းကလေးကိုလည်း10တန်းจ้องသားလို့မျိုး logarithm တွေလည်းမတင်ပါဘူးအဓိကက logarithm တင်တဲ့အရွယ်ဒီ logarithm ကိုဖြည့်ရှင်းနိုင်စွမ်းရှိလို့ဒီစာစီစာကုန်းရေးတဲ့အရွယ်ဒီစာစီစာကုန်းကိုရေးနိုင်စွမ်းရှိလို့ပဲပေးတာ maybe ခက်ချင်ခက်မယ်ဒါပေမဲ့လုံနိုင်တဲ့ power ရှိလို့ကိုလောကကြီးအကုန်ပေးထားတာအဲ့နေရာအဲ့ဒီ level ကိုအတွင်းအားကရောက်သွားပြီမို့လို့ကိုပေးထားတာအဲ့တော့ဘာဖြစ်လို့ကိုယ့်ရဲ့ power ကိုမသိချင်အောင်ဆောင်ပြီးတော့အလဟတလုံးပါလဲဟုတ်တယ်ဟုတ်ကိုယ့်ရဲ့ powerဘာဖြစ်လို့မသိချင်အောင်ဆောင်ပါလဲနောက်တစ်ခုကကိုယ့်ရဲ့ power ကိုအရန်ဟိုနာမည်ကြီးတယ်ဆိုတိုင်းသွားပြီးတော့အချိန်နေဖြုံးပြီးတော့စုနေရဒီလုပ်တွေလုပ်ရင်အောင်မြင်မယ်လို့ထင်တိုင်းလုပ်နေတာမျိုးတွေဘာဖြစ်လို့လုပ်မှာလဲဥမာခုဆို online business တွေအရန်အောင်မြင်နေစိမ့်ဒီ marketing သမားဖြစ်တယ်မှန်တယ်ဒါပေမဲ့စိမ့်လုပ်လာတဲ့ပုံစံက online business marketing မျိုးကိုစိမ့်ကမကျွမ်းကျင်ဘူးစိမ့်က corporate မှာ company မှာနိုင်ငံခြား company မှာ corporate ပုံစံနဲ့ပဲပုံမှန်ပုံစံနဲ့ပဲလုပ်လာတာဖြစ်တဲ့အတွက်စိမ့်ကဒီလိုလုပ်လို့ဘယ်လိုလုပ်ဒီ online business ကတကယ်ကိုအောင်မြင်တဲ့အမျိုးသမီးတွေလို့စိမ့်အောင်မြင်မလဲအဲ့မှာ power သွားသုံးရင်ကောက်သွားကိုကောက်တာပဲဖြစ်မှာပေါ့အဲ့တော့တခါလေကြာရင်ဟိုပြောချင်တာကတော့သူများလုပ်တိုင်းတိတ်လိုက်မလုပ်ပါနဲ့အရင်ဆုံးကိုကတကယ်လိုအပ်ရဲ့လားကိုတကယ်ဖြစ်ချင်တာလားကိုအစဉ်ပြေရဲ့လားဆိုတာကိုပြန်ကြည့်ပါအောင်တော်နေကြာကြရင်ကိုကကိုမဘဝမှာပုံစံတွေဖြည့်နေရတဲ့အထဲထဲအဲတခြားဥစ္စာတွေပါဟိုအချိန်ကုန်ပါတယ်ခုနလိုပေါ့စိတ်ကတော့အိတ်တာကြိုက်တဲ့လူဆိုတော့အချိန်ကုန်ခံမဲ့စားအိတ်နေတာမှပိုကောင်းပါတယ်လို့ပဲပြောချင်ပါတယ်အဲ့တော့စိတ်ပြောတဲ့ power သည်စိတ်တကိုးဆိုတာအထက်အခုပြောနေကြတဲ့ inner power တို့စိတ်တကိုးဆိုတာတွေထက်အများကြီးကျယ်ပြန့်ပါတယ်အဲ့တော့ကိုယ့်ရဲ့ power ကိုကွက်ကိုအမှန်တော့ self reflection လုပ်ကြည့်ကြပါကိုယ့်ရဲ့တကယ် power မသုံးသင့်တဲ့နေရာတွေ power သုံးသင့်တဲ့နေရာတွေဟိုအတွင်းအားတွေဘယ်နေရာကိုမှအတွင်းအားရှိလဲဆိုတာတွေသိလာပါလိမ့်မယ်အာနောက်တစ်ခုကကြတော့ပြောချင်တာကခုနလို trauma တွေရှိနေရင်ကြီးကြီးသေးသေးကိုယ်ဒီအိတ် trauma တွေကပုံစံနေတယ်ပဲစဉ်းစားနေမှာပါကိုယ့်ရဲ့ power တွေဒီပိတ်နေမှာပါenergy walk to timeline တို့ဘာတို့ညာတို့ value တို့ ਆ လေ page messenger မှာသွားမေးပါနောက်တစ်ခုကစိတ်တောင်းပန်ချင်တာလေဒီခါလေးကြာဒီလို live တွေဘာတွေမှာလေစိတ်တို့ ਆ လေဟိုဒီခါလေးကြာရင် energy walk စုံစမ်းတာတို့ timeline စုံစမ်းတာဆို reply မလုပ်ဘူးလို့အထင်လွဲကောင်းလွဲလိမ့်မယ်ဒါပေမဲ့လေ live ကလေစိတ်ရဲ့ live တွေက comment တွေကအရင်များတာခါကြ 4.5 လို့ 9,000 ကျော်လို့အဲ့လိုမျိုးတွေဆိုတော့လေ Facebook ကအဲ့လောက်အကြာကြီးဒီခါလေးကြာရင်မပြတတ်ဘူးပေါ့နော်အဲ့ဒါမို့လို့တချို့ဟာတွေ reply မပြန်တော့ကိုတိချင်တဲ့ service တွေတိဟိုရှိတယ်ဆိုရင် messenger မှာသွားမေးတာကအမြန်ဆုံးပဲတကယ်ပြောတာပါ messenger မှာသွားမေးတာအမြန်ဆုံးပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့ခို Facebook ကအဲ့လောက် comment အများကြီးကိုမပေးဘူးဆိုရင် comment တွေဒီဟိုပျောက်သွားတယ်ပေါ့နော်ပျောက်သွားတာမျိုးရှိတယ်အဲ့တော့ဒီနေ့ live လေးကလည်းဟိုစိမ့်ဒီပေါ့နော်စာရေးတဲ့ post ဒီ video တွေကတော့မလုတ်ဖြစ်သေးဘူး video တွေကတော့လုတ်ဖို့ရှိတယ်ဒါပေမဲ့ video ကသွားရိုက်ရမှာပေါ့နော်၅ပုတ်၆ပုတ်ရိုက်ရမှာရယ်စာရေးတာထက်စာရင်လေလူတွေက live session ကိုပို့ပြီးတော့ဟိုကျန်တဲ့ဟာတွေဆိုင်စိတ်လို live တွေပါပြောတာပို့ပြီးတော့အစဉ်ပြေကြရပို့ပြီးတော့ awareness ရကြတယ်ဟိုပို့ပြီးတော့ဟို channel ပွင့်ကြတယ်ပေါ့ညံဖြစ်ကြတယ်လို့ပြောပါတယ်အဲ့ဒါမို့လို့ဒီ live ကို live ကမှန်တဲ့အချိန်ရန်ကုန်တဲ့တနားကြီးနှစ်နာရီပေါ့နော်အမှန်ဆိုရင်စိတ်ဒီနေ့ဆိုရန်ကုန်မြို့ပြင်မှာအလူတစ်ခုသွားလောက်တာဖြစ်တဲ့အတွက်ဟိုအလူတစ်ခုသွားလောက်တာဖြစ်တဲ့အတွက်ဟိုဟာဖြစ်နေတာပေါ့နော်နည်းနည်းလေးပင်ပန်းနေတာဒါပေမဲ့ဘာဖြစ်လဲဆိုတော့စိတ်ဒီ live ပြောရင်ပင်ပန်းတဲ့ရုပ်ကစားမှထွက်မှာမဟုတ်ဘာဖြစ်လို့လဲဆိုရင်ဒီနေရာမှာ power ရှိတာကိုသိရကိုသိ live session ရှင်မှာ powerful ဖြစ်တယ်ဆိုတာသိတယ်အဲ့လိုသိတယ်ဆိုတာအောက်ခြေလွတ်ပြီးတော့ခြေမိုးနေရမျိုးပြောတာမဟုတ်ဘူးငါ live ပြောလိုက်တဲ့အခါကျရင်ကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့ဉာဏ်နဲ့ကိုဘဝပေါင်းများစွာလှုပ်လာတဲ့အလုပ်တွေဒီဘဝလှုပ်လာတဲ့အလုပ်တွေအားလုံးသည်တမူကို difference ဖြစ်နေမယ်တမူကိုကွဲထွက်နေမယ်ဒီလူတွေကိုဒီလူတွေနားလဲတဲ့ example တွေနဲ့ပြောနိုင်မယ်ဆိုတာသိပါတယ်အဲ့တော့စိတ်ဒီနေ့ဆိုအမှန်တော့ live session ကို power ဆိုပြီးနာမည်ပေးလိုက်တဲ့ or self reflection ဆိုတာလေးပြောပြမယ်ခုနဘဝရဲ့ပုံစံရဲ့အကြောင်းပြောပြမယ်စိတ်မှာဒီ3ခုပဲ data ပါလာတာကျန်တဲ့ဟာတွေကဒီလိုပဲဒီရောက်တော့မှတိုင်းဝိုင်းပြီးတော့ဘလို့ဥပမာနဲ့ပေးလိုက်ရင်ဘလို့နားလဲမယ်ဆိုတာကတော့ဒါကတော့my power ပဲပေါ့ my so many life တွေပါလာတဲ့ power ပဲလို့ပါရမီပဲလို့ပြောရမှာပေါ့เนาะအဲ့တော့အဲ့ဒီဥစ္စာလေးတွေရှိပါတယ်ရှိတဲ့အခါကျတော့ဒီ life လေးရလဲပေါ့เนาะခုကြည့်နေတဲ့လူတွေကိုလည်းဒီချိန်ထိချိန်ပေးတာကိုလည်းစိတ်ထင်တဲ့2နာရီတောင်ပြည့်တော့မယ်15မိနစ်ပဲလို့တော့လဲဆိုတော့ဒီချိန်ထိချိန်ပေးတာကိုလည်းကျေးဇူးအများကြီး
จมาเลยไลฟ์กูปูเน็ตแต่เด้เฮ้ยไลฟ์กูลูนี่อ่ะปูใจจ่าเลยปอเนาะอันลูมิโอนี่ชีแล้วแม้แต่ช่วง personality เนี่ย life ลงลูไม่ยากบางทีเราเลยส่วน personality อันยูมาแต่ช่วง power เลยดี life มาชีมันเลยแต่ช่วงเนี่ยสายเราปูเก่าเลยอันนั้นเลยอันลูไปเลยฮะ life ส่วนตลอดกาลว่า life ดีเราจะอันลูมิโอนี่อ่ะอันนั้นก็กูไม่ชีเด power เลยตัวตัวนั้นเนี่ยดูเลยปอเนาะสายส่วนอันลูมิโอสายเราเลยพันธุ์สิ่งที่เรียกส่วนแม่ลูกสาวยี่นี่แม่จะดีลูกสาวเต้นมูเปียวเปียอะไรกันเชอรี่ลงอะไรกันที่กูเล็บปูอายาเลยลูรีเล็บปูสิ่งที่เรียกบอกเนาะแบบที่ลูเล็บส่วนกูที่นี่ยามา power full พิมพ์แม่ตีตีเลยส่วนตีอยู่ในตีเลยฮู้เอาเชอรี่ลูกพี่มันเจนี่ยามอยู่มาหัวมันเจ้าพูดเลยสิ่งไม่ชีแบบที่ลูกมันเจนี่มันเจนี่กูว่าที่นี่ยามที่นี่ยามไปบอกเนาะไอ้ลูกมีพี่นี่ยามพี่เด็กด้วยสิ่งนู้นเรียกสาลีกาสิ่งพิมาว่าเออกูเย่หัวบอกมาเลย sharing เลยลูกไปจ้าว่าพัฟเชลล์เลยส่วนที่ลูกมีปัญญาเนี่ยนี่บาริสว่าสิ่งพิบาริประสานปุยยาเช่น sharing ลูกป้าปัญญาปุยยาเช่น sharing ลูกป้าเนี่ยบุพเช่น sharing ลูกป้าพัฟเชลล์เลยสิ่งพิเลยส่วนสิ่งอ่ะที่ทุกที่ไหนที่ไหนมา sharing หลานลูกนี่ไล่ไปอยู่เมียวินี่แม่ไล่ไปอย่างที่แต่ในอารมณ์ดีสิถ้าเกิดลูกเขาสิ่งนี้เขาสิ่งนี้ค่อยเช็คกับเราไล่ยัง 5 days training เลยสิ่งลูกดูอย่างเป่าว่าสุริฮานี่ลูกไหนดีอันยังเทรนเนี่ยยังไม่ได้เวลูกพี่ออกมาเว้ยพี่รู้เลยสกูว่าสาเรียสาเช่นจะเดเดปาร์มิเลชีไอ้ป่าวเลชีดาริโอเลยเช็คกับพี่ออกพี่เดเดเช็คกับสัมลูเลยปกติก็ยังพี่ออกนี่อ่ะมองเดเดช้าๆน้าเลยเอาเช่นจะเดเดสาเดพิ้งชีถ้าเป็นแม่ที่รู้มีแชร์ริงลงเดจวยกูมาเลยยังบูพี่เดกูจูบิวแมนเทอรี่เนี่ยจวยน้าบีกูจูบิวดอกบูกูตะคุกคุบอ๋อเนาะเซนส์อุมาสาเก้ามาลูลูเนี่ยมาเก้าหนอบูส่วนเองเลยพยายามตีไปเลยเบียวปุ๊กคุยตีไปเลยอินจูเช่แม่เบียวตีอุ้มอาซาเราเก้ามันลุลุเนี่ยมาเก้าหนูส่วนเซนส์ตีอะแอมเย่เนี่ยคอนเนคชั่นอะไรตีเอไอ้ดูเอ็ดคาลิจ่ายบ่เนาะวันนี้ตั้งเงี้ยเช่นเดียวเราเบียวเนี่ยกองลงเงี้ยตีเนี่ยเลยลูกคุยป่าวะลูกเช่นเนี่ยเก้าบ่เนาะอุ้มกู้ยังโพสต์คู่รีแอคชั่นไปไล่จ้ากู้เจสุเต็มมาเดี๋ยวลูกลาเบียวไล่จ้ากับอาซาอ่ะแท้อ่ะ inner self ก็ไม่เปลี่ยวเช่นเดียวกันเลยตัวเมียนี่เปลี่ยวลูกช่วยยาชีเดียวกับเจสุเต็มเลยสุกงล่ะเจสุเต็มมาดิฉันเจสุเต็มมาดิฉันเจสุเต็มมาแบบเช่นยังโอโจชีวายังโอโจชีวายลูกเช่นนั้นไอ้ที่อุตส่าห์ก็อาศัยแต่เจสุเต็มเนี่ยละปอยเจสุเต็มเนี่ยละไล่ไล่เลยเจสุเต็มเนี่ยละเลยตี reaction เป็นยังเลยตีกูยังวัวบอกมาเลยตีเลยบอกเนาะ inner self ตีตีเลยตีเนี่ยไอ้อุตส่าห์ถ้าไม่เชื่อใจเด็กกูไปรู้ตีอะไรเราไม่เชื่อใจเด็กกูแล้วก็แม่แม่แก่ๆละฟอชชอลละเฟ่ยละมาเก้าเดือนกงลงตีมาตีเสียบ้ามาไม่ชิวบ่เนาะคู่ตลอดปูพี่ก็ตีหลายทำไมตีแต่ตีอยู่เนี่ยตีเลยส่วนนี้ยามาไม่ยัดท้าว่าเลยพับพี่รู้เลยส่วนทารียากู้ด้วยแหละโจมชินี้ทายกูทายอยู่พับพี่รู้อารมณ์ลูกด่าเลยลูกตัวเส้นสายนี่ป่าวจ่ายที่กูอยากจ่วยอาจ่าลูกเนี่ยกูอยากจ่วยอาดีที่เที่ยงลูกเลยกูอยากจ่วยอาจ่าลูกเนี่ยอุบามาไม่พบแต่เกิดสารีเนี่ยกูอยากจ่วยเอาจ่ามาแข่งมาเนี่ยแค่รีเชียปุ๊บสารีเชียส่วนเว้นตาอะไรบ้างอ๋องับป่าวที่เราอยากหนีเช่นไหนเนี่ยปุ๊กสาวเว้ยล็อกกายดีเลยไม่เช่นไหนเนี่ยปุ๊กสาวพัดท้องมาไม่เป็นมาตรวจแต่ปุ๊กสาวไม่เป็นบ่าวไอ้ตัวกู้ยาป่าวไปแบบวันเจ็บไปโยกันเนี่ยเพียงกับพายเกิดสารีจังกู้ยาป่าวพัดท้องมาพัดท้องมาจ้ามาแข่งมาเนี่ยป่าวกูกู้กูแอบป่ะไม่มีแค่ชีไหนเนี่ยเส้นแค่ชีน้องเด็กปูพี่ก็ไม่มีแค่เช่นแต่ชั่วจะโหบลูบยอมเลย challenge สิบอ่ะแค่แค่ส่วนเนี่ยเส้นข้อมือเลยที่เช่นเช่นอะไรไม่พาลูกเลยสุดหรอกป่าวแอบเด็ดนี่ไอ้ตัวไอ้องศาที่กู้ยาป่าวก็ตัวอ่ะไอ้นี่วิสุริฮามิวลีโอเว้ยซาปิโร่ลงไหลบ้านเนาะเอออารมณ์กูที่อุตส่าห์เลี้ยวแชร์ริ่งลงไปจ่ายในตัวเดียวเลยเจสุเต็มมาเลยที่เชิงที่จีไปจ่ายในตัวเดียวเลยเจสุเต็มมาเลยเออสิ่งเล่ามาจ่ามาจ่าป้อนเนาะไลฟ์เดียวโอ้โหลงไหนเอาจูซาฟ้าไม่คาลิจ่ายเลยตลาดเราตลาดเราเปลี่ยนตัวเราเลยชิ้นชิ้นไปบ่เนาะโอ้คลายเนี่ยมีอารมณ์แบบเช่นโลเลยสุดอ่อเอ็นอาซับที่พิวเลนี่เนี่ยตัวเองมีอาชีพแบบนี้มีอาชีพแบบหน้าบางส่งมาชีเนี่ยเอ็นอาซับพิวเลนี่เนี่ยเป็นคนที่แก่กว่า professionally กูอารมณ์เราปีไหนโซโล่เจน่าคนนี้พิวตัวเองมาแต่กับทำงานเนี่ย supply มันยาวเพียงเนี่ยปีไหนเนี่ยดูเนี่ยดูเชนเนี่ยดูกะคู่เพียงเนี่ยเพียงมาเพียงเนี่ยกองเพียงซีหรือแบบปีไหนเนี่ยดูเนี่ยดูเชนเนี่ยดูว่ามันยาวเพียงเนี่ยนั่นคือว่าจะเราหูกูไปประทันสัญญาเนี่ยนะเราไม่ติดเรียนเลยกูคว้ากูหูดราม่าโมดีเดี๋ยวช่วยลูเรียประทันสัญญาไปกูคอนเนตเราเองกูเสียคู่คู่บ่อเนาะกูเอไอ้ไอ้ลูหูเอเนจีจะคู่คู่บ่อแต่เช้าแอนซิงบีเนี่ยนับก็สร้างชาวเดียร์แบบเอเนจีจะคู่คู่ยาลุ่มยึดตายาลุ่มยาอันยาปีไรจะลุ่มเชื่อลุ่มยาคอนเนตเราเฉยเนี่ยเราไม่ติดเราโมดใครใจเนาะอันลุ่มยันยาเลยจ้วยที่ลุ่มยูไลฟ์ลับมันลุ่มเพียงเลยคนหลบป้าทำไมมาจ้ามาจ้ารออันนี้เนี่ยกูเขาเนี่ยมาคอนเซ็ปต์ชาดีวิชาไม้สายาเสียตะเคียนไม้สายาให้ไกด์แดนเสียอินจูชันลาลาเทไรอุมาเอามีช่างเชิดดูบารุรัวลูปอโนท้าส่วนสีเซมชีเวเนลัวร่าปีเกเรตตัวตันเลนลาบีส่วนเนสีเซมชีเวเนลัวร่ามิวริส่วนเนเอร่างการมันลงลูมียาวแบบที่เราได้สกู้ไข่เนี่ยส่วนเราจะนั้น
กูเล่าไงเนี่ยปุ๊บสามูลูกกูพี่ไงเนี่ยปุ๊บสามูลูกป่าวชิลูลาพี่อสูพี่อพี่เนี่ยเช็ดเด็ดอะไรเราพี่อพี่อะไรสุดท้ายลูกอะไรปอนอ่ะเราอารมณ์อยู่ในชีบาร์เนี่ยเราได้อู้เจนที่อย่างเช่นจูชีเนี่ยลูกตียาเนี่ยจ้วยจีซูอเมียจีเตมาเนี่ยเราเซ็นดีเอ็นอสอฟเนี่ยปัตตะเตอะอลุติดีอุษากูตีลาเรกูปาวาเรอัพไทม์อัพไทม์กูเนี่ยปัตตะเตะลูกเนี่ยแหละอัพมาเว้ยบาเพชโลเลยสรเอาโหเซ้งอ่ะดีโลမျိုးนอกตะเนียยောက်ตวามีส่วนเยนอกตะเนียกิส่าริปอลายนอกตะเนียอาจองเตียริโอရှင်းပြလို့ရမယ်ดิအဲ့တော့ကိုလဲဒီကိုရှေ့ကိုตวายไตวายไตมาเซ้งရဲ့ frequency ထဲมาနေတဲ့ယူเซ้งရဲ့ energy field ထဲมาနေတဲ့ယူเซ้งเนี่ยลาပြီးฉိတ်ဆက်နေဒီယူကားတော့ตั้วပြီးတော့ကိုတွေလည်းဒီကလူတွေလည်းအပ်မှာပါပဲစိတ်အများရန်ပြောပါတယ်တယောက်တည်းမဟုတ်ဘူးဆိုတာအများရန်ပြောတယ်ပြဿနာတွေတက်နေရတယ်တယောက်တည်းမဟုတ်ဘူးအခက်ခဲဖြစ်နေရတယ်တယောက်တည်းမဟုတ်ဘူးဖြည့်ရှင်းနေရတာလည်းတယောက်တည်းမဟုတ်ပါဘူးအဲ့တော့ကိုယ့်ရဲ့ energy field မှာရှိနေတဲ့ယူကတော့ကိုယ့်ရဲ့ကို frequency ညည်းရဲ့လူတွေကိုယ့်ရဲ့ပဋ္ဌာန်းဆက်တွေကကိုအရှိကိုသွားရင်ကိုတယောက်တည်းနဲ့သွားမှာမဟုတ်ဘူးအကုန်လုံးကိုဒီလိုပဲခေါ်သွားမှာဖြစ်တဲ့အတွက်အကုန်လုံးပါလာမှာပါပဲဟို you are not alone အမြဲတမ်းတယောက်တည်းမဟုတ်ပါဘူးဟိုနောက်တစ်ခုကကြတော့ကိုယ့်ရဲ့အမြဲတမ်းခေါ်တဲ့နေရာကိုပါလာမှာပါတခုတော့ရှိရဲ့ဟိုဒါကတော့ကိုယ့်ရဲ့ energy field ကလူပဲရမှာပေါ့နော်စိတ်ပြောပါတယ်စိတ်ကဟိုလူတိုင်းအတွက်ခုနှစ်ရက်သားသမီးတစ်ကဘာလုံးအတွက်လုပ်နေတာမဟုတ်ဘူးဒီလုပ်တွေဒီကိုနဲ့ဆက်ဆက်တဲ့ပထမဆက်နဲ့ပဲလုံလို့ရတာကိုနဲ့ frequency ညည်းရဲ့လူနဲ့ပဲလုံလို့ရတာပါအဲ့တော့ဟိုအားလုံးကတော့နားလည်ချင်မှနားလည်မယ်တကယ်လို့နားမလည်ဘူးဆိုရင်လည်း maybe timing အချိန်မကျသေးတာဖြစ်နိုင်တယ်နံပါတ်1ကိုနဲ့ frequency မညည်တာပဲဖြစ်နိုင်ပါတယ်အဲ့တော့တဦးတယောက်ချင်းစီကိုဒီချိန်ထိအချိန်ပေးပြီးကြည့်ပေးကြတယ်နှစ်နာရီလေးပါကြည့်ပေးကြတယ်တဦးတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်အားလုံးပဲအတွင်းအားတွေတိုးကြပါစေအတွင်းအားတွေတိုးကြပါစေအတွင်းအားတိုးလာဖို့လာပြီးတော့ဆန်းနဲ့ဘေးနာဘေးပြောကအကုန်လုံးကိုလည်းလက်ခံပြီးတော့ဖြည့်ရှင်းလိုက်ပါအဲ့တော့အတွင်းအားတွေပို့ပြီးတော့တိုးလာပါလိမ့်မယ်ဆိုတဲ့အတွက်စိတ်တို့တွေအတွင်းအားတိုးမှာကိုကြိုက်တဲ့ life ကိုကိုယ့်ကိုလွတ်လွတ်မြောက်မြောက်အေးအေးချမ်းချမ်း create လုပ်လို့ရမှာဖြစ်ပါတယ်ပြီးတော့တကယ်လို့သာ trauma တွေရှိနေ trigger တွေရှိနေ healing လုပ်ဖို့မမေ့ပါနဲ့မရပါဘူးခုန case ကိုစိတ်ပြောပြီးပါတယောက်ချင်းဒါလေးလှုပ်လိုက်ရင်ကိုကစိတ်ဖြည့်တယ်လို့ပဲဖြစ်သွားတာပါတကယ်တဲ့ inner self မှာအကုန်လုံးဒီဖနှောင်ဆူးတယ်လို့အကုန်လုံးကြံခဲ့ပါတယ်အဲ့တော့energy walk က chat box မှာမေးပြော energy walk ကနှစ်လပဲကြံမယ်ဒီ2022အတွက်စိတ်လို့ဘယ်ဘယ်လကြံမလဲ October November မှာအဲ့တော့ဘာလို့မလဲဆိုရင်ပထမဆုံးအပတ်က safety run ပါတယ် safety သည်အရင် affected ဖြစ်တဲ့ accident ကလွတ်သွားတဲ့လူတွေအနေနဲ့ရှိရနေတာလွတ်သွားတဲ့လူတွေအများကြီးပဲဒုတိယအပတ်ဒီ money and prosperity ဆိုတဲ့ငွေကြေးနဲ့ပတ်သက်တဲ့ healing ကိုလုပ်တယ်ဒုတိယအပတ်တတိယအပတ်ကဒီလအတွက်ကဘာလုပ်လဲဆိုတော့လူတွေနေမကောင်းတဲ့အတွက် covid ရဲ့တခြား infection တွေအကျန်းမာရေးအတွက် healing ကိုလုပ်တယ်နောက်ဆုံးအပတ်ကအမြဲတမ်း intention လုပ်ပါတယ် intention ကတော့ shut down တာပေါ့နော်ဟို shut down ဟိုကိုယ်လိုချင်တဲ့စံတော် energy နဲ့အထောက်ပံ့နေအကူအညီယူတာပေါ့အဲ့တော့စိတ်စီမှာစိတ်ကအမြဲတမ်းရည်စရာပြောပါတယ် energy work ထဲမှာဝိဇ္ဇာသိပ်ပံ့ရောနေတာ energy work ထဲကလူတွေလည်းသိရအဲ့တော့ energy healing ဘက်ကပညာရဲ့ပိုင်းဆိုင်ရာတွေလည်းပါတယ် and then ခုနလိုမျိုးကိုယ်ကို connect လာလုပ်တဲ့ဝိဇ္ဇာတွေပဋ္ဌာန်းဆက်အမြင်တွေဒီထဲကလူတွေရဲ့ guidance အကုန်လုံးပါပါတယ်အဲ့တော့အရန်ကိုပေါ့နော်ကြီးမားတဲ့ energy field တစ်ခုဒီအများတန်းရှိပါတယ်ဆိုတော့ဒီနှစ်ကတော့နှစ်လပဲရှိတော့မယ်နောက်နှစ်ကတော့ကြည့်မယ်ပေါ့နော်အဲ့တော့အားလုံးကိုတူတူတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်အတွင်းအားတွေကိုအတွင်းအားတွေကိုလေးသိလားဟို ER ဆိုပြီးတော့လေ ER ဆိုရင်အတင်းညှစ်ထုတ်နေရတာမျိုးပြောတာမဟုတ်ဘူးနော် power အဲ့ဒါကိုလည်းပြောပြအောင်မယ်အတင်းညှစ်ထုတ်နေရတာမျိုးမဟုတ်ဘဲနဲ့ကို power ရှိတဲ့နေရာကိုတကယ်ကိုလက်ကလေးနဲ့ထိလိုက်တာနဲ့စွန့်အင်တက်လာတဲ့လူမျိုးလွတ်လွတ်မြောက်မြောက်အေးအေးချမ်းချမ်းနဲ့အတွင်းအားတွေတိုးကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အဲ့တော့အားလုံးပဲ good night and namaste